Seyyah Khadu Pandi Shemya Pya Miravira E Iram Bonyam Shanaya Kho Pilo Ato Ato Kuduka Siranadi Nivanada Tukha Kati Chonyayama Mianneba I Peseyo Yau Ya Ajang Taupan Gandhi Otu Sanzimatwe Shabazidri Apamadi Natambarita သာသနာတော်နေ့2569ရာ63ဒုံခေါ်စာတက္ကရာ1300ရာ88ခုနှစ်2569ရာ63ဒုံခေါ်စာတက္ကရာ1300ရာ88ခုနှစ်သဘောလာဇံ9ရက်ဖေဖော်ဝါရီလ29ရက်ညချင်းခါဝယ်ရှန်ကုန်တိုင်းဒေသကြီးလိုင်မြို့နယ်14နှစ်ရက်ကွယ်16ချိန်မြောက်ဥစ္စာလံမိသားစုနဲ့လူရှင်များစုပေါင်းကျင့်ပါပြုလုပ်တဲ့ဓမ္မပူဇာတဲ့ပင် တော်တဲ့နာပိတကမေဇိမနေကမေဇိမဘာနာသပါဠိတော်မှာလာရှိတဲ့အင်္ဂုလီမာလာတုတ်တံတော်မြဲမြဲလေးကြားဘူးပါတယ်ဆရာတော်လည်းဟောဦးတယ်တန်တရာတကွေဝယ်ပြန်လဲဆုံတွေ့ရဝဲဆိုပြီးတော့အဲ့လိုမျိုးခေါင်းစဉ်နဲ့ဟောဦးတယ်ဘုရားတော်သူ့ချင့်ကပ်ပုံအစ်တဲ့ပေါ့ချင့်ကပ်ပုံအစ်တဲ့ဆိုတာက အဲ့ဒီယင်ကုဏီမာလာရဲ့အထုပ္ပတ္တိသူ့ရဲ့ဂါရာလေးထဲမှာပါဠိလေးတစ်ပုဒ်သွားတွေ့တယ်အရင်တော့ကတော့ဟိုပြေးဒီလွားနဲ့တော့တယ်မှာသူများကြီးလုံနေစိုးနေတာဟုတ်အဲ့လိုဟိုပြေးဒီလွားနဲ့နေနေရတော့ချမ်းချမ်းသာသာမနေရဘူးထင်ပါတယ်ကြည့်ရ သူများသားသူများသားယူသမီးယူရိသတ်ထားသူများဖေးမေရိသတ်ထားဒါတိပိတယ်မလူဆိုးဘူးဆိုတော့အဲ့လိုတတ်ပြတ်ထားတော့ကြောက်နေရုံရတယ်သူများကိုလှုပ်ထားတော့ကြောက်တော့သူသစ်ပင်ပေါ်တက်အိမ်အေးရမယ်ငင်းချင်းချင်းမရှိဘူးပေါ့ဒါမြတ်စွာဘုရားရှင်သာသနာနဲ့တွေ့ပြီးတော့ဘုန်းကြီးဖြစ်ပြီးရဟန္တာဖြစ်ပြီးတော့မှသောသူပြန်ပြောတဲ့ခါမှာဟန်ငါသည်ဒုက္ခံချမ်းချမ်းသာသာတရားမိအေးရည်ရရည်ထိုင်ရည်နေရည်လို့ အဲ့လိုပါဠိလေးတခုရှိတယ်ထီရဂါရာမေဇိမနေကဝိအင်္ဂုလိမာလာတော့အဲ့ဒီအချိန်ကမှာပဲစာရေးဆရာအမေရိကန်ရဲ့စာရေးဆရာဒါရိုက်တာအက်တာရုပ်ရှင်မင်းသားစံညွှန်းရေးတဲ့သူရိုက်တာအန်အက်တာအန်စ်ဒါရိုက်တာပေါ့သူစကားလေးတခုပြောတာသွားသတိရလို့တရားကောင်းစင်လေးပေါ့လူမိုက်နဲ့လူလိမ္မာ That good people sleep much better at night. Too gone here. Nyan and yarain, Chenanda the air. Kudu she had a turibo. Arane. So the good people sleep much better at night than the bad people. Of course, the bad people enjoy the waking much more. Through Mirame, a pari malua dilu, but we be on through. အိတ်မပြောဘူးညာလေအဲ့ဒါလေးကိုသွားပြီးတွေ့ရတယ်စကုနာအင်္ဂုလိမာလာမထီမြက်ကဟန်ငါသည်ဒီနေ့တော့သာသနာတော်ကြီးနဲ့တွေ့တရားတွေနာပြီးသူကဇာတ်လိုက်ရည်လေသွားပါလေအဲ့လိုမျိုးအိတ်ပြောတယ်အိတ်မပြောတဲ့သူတွေကအမြဲတမ်းသူတို့ရဲ့စိတ်တွေပြင်းနေဆိုလူကနှစ်ဦးပဲရှိတယ်တယောက်ကစိတ်ကူးရင်သမားပေါ့သူဆိုဆရာတော်ဆိုရင်ဆိုစစ်ဖို့ကြိုဖြစ်ချင်တယ်ဆိုပါစို့ဆရာတော် ဆက်တဲ့ဝိညာဉ်နဲ့တရားစီတက်ချင်တယ်ဇမီးပါတွေကအဖေကဖုန်းကြီးဖြစ်ချင်တယ်ဆိုဆရာရဲ့ရည်ရွယ်ချက်ဆရာရဲ့ ambition ဆရာရဲ့ aim ကစစ်ဖို့လုပ်ချက်ဆိုစစ်ဖို့တွေအားကြတူကတော့ဖုန်းကြီးပဲဆိုတော့တကယ်ဖြစ်နေတဲ့ reality ကဖုန်းကြီးဖြစ်ချင်တာကစစ် imaginary ဆို imagine sorry imagine သူ့ရဲ့ image ထဲမှာရှိတဲ့အရာတွေကဒီမှာလာလာသုံးလားဆိုတော့တဘာဝနဲ့
ပင်ကိုအရာနဲ့မကိုက်ညီဘူးဆိုအဲ့တော့ဒီတရားယုံနေတရားရှင့်နေအများစုကအဲ့ဒါပဲအဲ့ဒီ point ကိုကင်ထားတယ်အဲ့ဒီ point ကိုကင်ထားပြီးတော့မှစကားပြောတဲ့ခါမှာဆိုတော့အဲ့ဒါမှားယွင်းပြီးတော့တတ်တာအောင်ဖြစ်နေဆိုစိတ်ပညာမှာတော့ hallucination လို့ခေါ်တယ်ထင်ရုံကဖြစ်တာပေါ့အမေကိုသမီးထင်တယ်သမီးအဲ့ဒါစိတ်ပညာမှာတော့ hallucination လို့ hallucination လို့ခေါ်တယ်ပါဠိလိုဆိုတော့ဝိပန်လာတာဆိုတော့အဲ့ဒီပုံမှန်တိုင်းရှင့်နေတိုင်းမနေဘဲနဲ့ reality မှာမရှိဘဲနဲ့စိတ်ကိုယ်ရင်ဖြစ်နေပုံတို့ပြေးနေသူတွေလို့တတ်ချင်လို့လူချင်လို့ရက်ချင်လို့ဟောပွဲသွားချင်လို့ဆွဲရမျိုးတွေပြေးနေသူလို့အဲ့ဒီမှာလည်းမြတ်စွာဘုရားကအဟံထီတော်တွန်အထီတော်ငါကရက်နေတယ်မင်းကပြေးနေတယ်ဇလန်းလေးကသိပြီသားဘုရားကထားနေလိုက်ပြန်တော့ပြန်ပြောမှာပါဆရာမြတ်စွာဘုရားသူ့ရှိမှပြေးနေတယ်အိဒါပိသင်္ခါရဆိုဘုရားသူ့ရှိမှပြေးတယ်ဘုရားတော်တကယ်တော့မပြေးဘူးပေါ့သူ့ကိုပြေးပြတို့လိုက်တော့မောသွားတယ်ဆိုဆင်မြောင်ခုနှစ်စီးအားလောက်အားရှိတဲ့ပုဂ္ဂိုလ်တခါပြေးလိုက်လို့ရှိရင်ဒါဒီမရသွန်တာပြေးရင်ဒီပုဂ္ဂိုလ်ရမှာတခါပြေးရင်36မိုင်လောက်ပြေးနိုင်မှာဆိုမရသွန်အသေးစားပေါ့ဆို36 mile marathon ဆိုသူပထမပဲတခါတည်းပြေးလိုက်ရင်36မိုင်ချက်မှာရမှာသူမရသွန်မဟုတ်တော့သူကတာတို့ပြေးသမားလို့ပြေးနိုင်တာသုံးယူစင်တာဆိုတော့36 mile 30လောက်ဆိုတခါတည်းဒီကနေလှည့်ဦးလောက်ဆိုမနာပဲပြေးမှာပြေးရင်မဒီနေ့ခေတ် marathon သူကြီးရမှာပဲအင်္ဂလိပ်မှာလာတော်သေးတာပေါ့နော်လူကြီးရတယ်ကြီးကြီးရက်ကြီးရတယ်ကြီးအရှိကြီးဆရာတော့အဲ့လိုမျိုးသူပြေးနေရင်လည်းမြတ်စွာဘုရားတရားကောင်းစဉ်လေးကိုပြောနေတာပါမြတ်စွာဘုရားလည်းပြေးတယ်သူကလိုက်တယ်သူလိုက်လို့မရသူရက်လိုက်တယ်သူရက်တယ်လို့မြတ်စွာဘုရား stop ရက်ပါသူမြတ်စွာဘုရားငါရက်နေတယ်တဲ့အဲ့တော့သူသိတာကယဟန်နေရသမဏတရောစရိသစ္စာယဟန်နေရအမှန်တရားပြောတယ်ခုခင်ဗျားကယဟန်ဖြစ်ပြီးတော့ပြေးနေပါလေနဲ့ရက်တယ်ပြောတယ်အဲ့ဒါပါလေအဲ့ဒါသူจิต So when you are walking ခင်ဗျာရှောက်နေတယ် So you tell me you have stopped ခင်ဗျာရက်တယ်ပြောတယ်ကျွန်တော်ကြတော့ခင်ဗျာ but when I have stopped ကျွန်တော်ရက်နေခင်ဗျာကျွန်တော်ကြတော့ပြေးတယ်ပြောတယ်ဒီစကားနှစ်ခုကိုကြည့်ဆရာတော်ကဒီတရားကောင်းစဉ်ကိုရက်သူနှင့်ပြေးသူများပြေးနေသူများလို့တရားကောင်းစဉ်ပြေးလိုက်ပါဘာတယ်လဲဟုတ်ပြီကုသိုလ်တရားတွေများသွားရင်အဲ့ဒီလူတန်တရားရက်သွားတယ်အကုသိုလ်တရားကုသိုလ်တရားသာသနာနဲ့မတွေ့မချင်းပြေးနေတော့ပဲဘလောက်ပြေးမလဲ I don't know ဘုရားဆိုကိုလိုဘုရားဆိုပြေးခဲ့တယ်ခင်ဗျာဘလို့တဲဆိုမကပွင့်နေဘုရားဒီဒီပင်ကတော့လေးသိင်ချေပဲတွေ့ကြည့်လိုက်လေဒီပင်ကရာနဲ့မြတ်စွာဘုရားဂေါရမမြတ်စွာဘုရားကျမ်းမှာပွင့်နေဘုရားမြောကိုကတွေ့ပါဘူးကီဝလမ်းဆိုင်ပါဘူး We don't care ခင်ဗျာဘလို့တဲဆိုမကပွင့်နေဘူးလေမြတ်စွာဘုရားတို့ရှောင်ရှားဝဲပဲဒီကျန်ကျန်တော့တရားဝဲမှာဒီကနေ့ဥဆက်လန်းတရားဝဲမှာခေါ်ရင်တော့ကြိုက်တာပေါ့အခုကိုယ်လာပင်ကြီးညိုပါလေဆိုတော့ကိုအောင်ကားရည်နဲ့လာလှူနဝကမိုက်လှူအေးသူတော်ကောင်းတာရောသူတော်ကောင်းဆိုကြိုက်တာပေါ့တာရောနှလုံးပြောပြောတော့သူတော်ကောင်းတို့ကြိုက်တယ်လေဘွန်တော်တပ်ပရိသတ်ဝသူတော်ကောင်းတို့ဘွန်တော်ခင်းငါဝါလို့တဲစုမကပွင့်တော်မူသောစူစူမြတ်စွာစောသက်တာတို့ကိုရှောင်ရှားဝေဝိုက်အိုးလူမိုက်အပေါင်းတို့ဆိုရင် include me ကျွန်တော်လည်းပါတယ်အဲ့ဒီဘုရားကြီးရှောင်ခဲ့တာမိုက်တာပေါ့ဒီရဲ့မိုက်เสียလူသေးလားကျမရှာလို့ဒီအဲ့ဒီတွေးကိုဘယ်ရရလဲဆိုတော့ရန်ကုန်တမရရုပ်ရှင်မှာအကြာကြီးပြသွားနှစ်နှစ်ချီပြသွားအကိုလေးနဲ့တော်တော်ကြည့်ဒီပြချက်ဒီလုံးလက်တပြပြဒါသမားအိမ်ရောက်တော့ဆရာတော်အချင်းကအယူထားတဲ့ကိုကိုတခါဒီလက်ထဲကိုတခါတခုနေကြီးနဲ့အိုကြီးနဲ့စီးအမေသားကိုဝတ်စီးပေးစမ်းမှာတုတ်တချောင်းနဲ့ရက်ဝတ်ထဲကကောင်းနေတယ်ကိုကိုကြောက်တယ်လေကိုကခေါင်းဆောင်လို့ရှင်သူကဒုံနဲ့ဓာတ်နဲ့တော့မဟုတ်ဘူးသူကဟဲ့မင်းတို့ငါ့ကိုမင်းတို့တို့ခုတ်ငါထိုးမင်းတို့သိကလေးရဲ့အဲ့လိုငကိုရဲ့အဲ့လိုမျိုးအဲ့လိုကစားလိုက်လူကြီးလောက်မှကြိုက်တဲ့လူမျိုးအချင်းอ่ะဟောဩကရာပြီမပြင်မလို့တရှင်လေးပဲခေါင်းဆောင်ကမခန့်မလုံးနိုင်ဘူးနောက်လည်းတော့မလုံးဘူးအဲ့လိုဆိုတော့အဲ့လိုကြီးလို့ဆိုတော့ဖေကဥသက်မြင့်အရာဒီလက်ဘယ်ဘက်လဲနဲ့လက်တပြေဒါသမားလေဒီပချံဒီပချံအတက်ဥသက်မြင့်စကားလေးတစ်ခုပြောလိုက်မင်းသားဘာလုံးတာလဲဟာသူမဒီပချံလုံးနေတာလက်တဖက်တဲ့နဲ့ပေါ့မိမိတတတတတလိုက်တာလေမာသူအများကြီးသေသွားတယ်သူတို့ကပြင်ကိုရှောင်ပြရတယ်ပေါ့ကွာငါရက်ွက်ထရလူတွေငါမထီအောင်မပြင်တိအောင်ပြင်ထီသွားမှာလေသူကဘေးကိုချော်ပြစ်ဟာမဒုတ်တွေအများကြီးပုံလေအဲ့ဒီမှာလေအဖေဥသက်မြင့်ကသူညကြသူတရားစကားပါပြောတဲ့ခါမှာဥသက်မြင့်ကကျွန်တော်သားဗျာတော့မှဒီဗီချန်လုတ်ပြီးလူတွေအများကြီးရဲ့သူတိုင်းနေလုတ်တယ်သူပြောတယ်သူလမ်းမှာပေါ့နော်ဇလန်းအနားထောင်နေတာအများကြီးရှောင်နိုင်ခဲ့တယ်တဲ့အဲ့ဓာရီထုတ်တယ်ကိုခင်ဗျားတို့လည်းအဲ့လိုပဲဗျာခင်ဗျားတို့ကကြတော့ဗျာညတရားစကားမှာခလေးလေးဆိုနားထောင်
ခင်ဗျားတို့ကကြတော့ဒေဗစ်ချန်နာမိုးဖေးရတာမသိပါဘူးဒေဗစ်ချန်နာမိုးခင်ဗျားတို့တော့ဖျားရည်အများကြီးရှောင်ခဲ့တဲ့သူတွေပဲတဲ့ခင်ဗျားတို့ကျွန်တော်တို့ကအဲ့ဒါလေးကိုစကေဂျူတက်ကတော့ကြားလာခဲ့ဩဒီနေ့ကျမှအနေပြီးတော့မှဘွန်တော်တပ်ပရိသဘောင်းတော်တပ်ပရိသဘွန်တော်တာရောနှလုံးပျော်ပြောင်းဩတော်ကောင်းတို့တိတ်ကြိုက်တာပေါ့ဘွန်တော်တပ်ပရိသနှွယ်ဝင်သူတော်စင်ပေါင်းတို့ဘွန်တော်ဆလေးကြီးမြောက်လှိုင်မြို့နဲ့နှစ်ရက်ွယ်ဥဇာလံမိသားစုနဲ့အလူရှင်မြတ်ဤဓမ္မပူဇော်တဲ့ဝင်စင်ကျပရာတို့တရားတော်နာကြွလာကြတော့သူတော်ကောင်းပေါင်းတို့သဘောတွေကြဘွန်တော်ခင်းငါဝါလူသေစုမကပွင့်တော်မူကြကုန်တော်စူးစူးမြတ်စွာစောတတ်တာတို့ကိုရှောင်ရှင်းဝေးဝိုက်အိုလူမိုက်ပေါင်းတို့ဆိုကြိုက်လားဒါမှန်တော့မှန်လားဆရာရိုက်မှန်တယ်ဒါမကြိုက်ဘူးမှန်တော့မှန်တယ်မကြိုက်မှန်တော့မှန်တယ်မကြိုက်ဘူးမှန်နေတော့တိတ်မှန်တော့မကြိုက်တော့တိတ်မှန်တော့မကြိုက်တော့မှန်တော့မှန်တယ်တိတ်မှန်တော့မကြိုက်အခုမိုက်အခုပြောပြီလေဖရားတွေကိုပြေးလာတာဒီနေ့ဒီပြေးတော့ဘယ်တော့ဒီပြေးအောင်မလဲဘယ်တော့ဒီပြေးအောင်မလဲဆရာတို့ကတော့မောသွားပြီဆရာမောင်စုရှင်တိတ်ပန်ဆိုင်ဆရာဦးမျိုးတန်ဆုံးသွားရှာပါပြီအင်္ဂလိပ်လိုလည်းဖတ်ဖို့တယ်မြန်မာလိုလည်းဖတ်တယ်အဲ့ဒီရဲ့သူ့အိမ်ကိုလည်းရောက်အောင်သွားတယ် Ernest Hemingway so key was American ဟိုဘက် Florida ပြေးတယ်အိမ်ကိုလည်းရောက်အောင်သွားလိုက်ဩဒီနေရာမှာငါတိတ်ကြိုက် so key was ပင်လယ်ပြင်နဲ့ဥတံကတိတ်ကြိုက်ဆော်ပါပါလေးပဲဆော်လေးကမြို့သားဆာဖီစုရရှမ်မော်စုရှင်ဘာသာပြန်ဖန်ပြီးအောင်ဖတ်တာပေါ့ပင်လယ်ပြင်နဲ့ဥတံအဲ့ဒါမှပင်လယ်ပြင်နဲ့ဥတံကမှဘုန်းကြီးကအဖိုးကြီးကငါ့ကိုမိတာငါကြီးရယ်မမောသေးဘူးလားငါတော့မောပြီတဲ့ခင်ဗျားတို့လည်းမေးခြင်းနဲ့ဥဆာလန်လူတွေရဲ့မွေးလိုက်သေးလိုက်အလုပ်တွေလုပ်လိုက်ရမမောသေးဘူးလားဗျာဆရာတို့မောသွားပြီကိုအောင်ဆရာတို့မောသွားပြီလက်ကိုချေအောင်မျှောက်လိုက်ပါမောတော့ဒုတိယကြိမ် second life democracy စနစ်တွေနဲ့ကောင်းမယ် good government clean government good people clean to people so everything is okay တဲ့မချိုက်တော့တော်တော့ပါမောသေးဘူးလားမောသေးပါဘူးဟာမျှော်လင့်ချက်တွေလေ so အရင်တော့စာရီဘာသာပြန်နေအင်္ဂလိပ်လူတွေပါ great expectation မျှော်တက်လင်းနဲ့ဟာအဲ့ဒါတွေစာရီလည်းအများကြီးပါဘူးအဲ့လေဘယ်စီရောက်ကောင်မသိဘူးအင်းဒီစောက်တွေလည်းမြောင်းကြီးဖတ်ခဲ့ဘာသာပြန်ဆိုလည်းမဖတ်ဘူးတဲ့စောက်မရှိတော့အောင်ဘာသာပြန်ဖတ်လိုက်အင်းဒီလိုဖတ်လိုက်ဟောတော့ဖတ်စရာစောက်ပြီးတရုတ်တန်းကားတွေဖတ်တရုတ်တန်းကားတွေတရုတ်စောက်တွေကိုကိုနဂရိုင်းတာ49ခုနှစ်ရက်ဖတ်ပြီးတရက်ခဏနေ9အဲ့လိုမျိုးတွေပေါ့အဲ့ဒါတွေကိုပြန်စောအဲ့ဒီတော့ကတရားတွေလုံးတယ်ကိုရမ်းတော်တော်ဖြစ်လောက်တယ်လို့ဖြစ်လောက်တယ်စောက်တွေထောင်နဲ့ချီဖတ်ခဲ့တဲ့စောက်တွေအဲ့လေဘာမှမရှိဘူးလို့တစ်ခါကျတယ်လေအဲ့လိုအတန်ဝေကမနေ့ကဟိုတနေ့ကဝင်ရတဲ့ဘွယ်စားလိုက်ပြီစိတ်ထဲမကောင်းပါလေဟောတော်မြက်မြက်နုံနုံစားငန်းငန်းတက်စားလိုက်တယ်ပေါ့ဘက်ကလည်းစားတယ်တရားဟုတ်လို့စိုက်မချက်ချင်းခိုင်းဆိုရင်ဆရာတော့နည်းနည်းလေးကြီးများခြင်းနဲ့စီချက်ကဘလို့အဲ့လိုအစားဆိုရွေးတယ်ပေါ့ဗျမဟင်းလေးကငန်းလားပေါ်လားအဲ့လိုလေးနည်းနည်းလေးစားတာလို့ပြင်းကောင်းကောင်းလေးစားရတယ်အချင်းလေးညက်ဒီတခါတော့အဲ့ဒီဝင်ငါလေးကိုချက်တဲ့တမီးရမြမြန်ဖုံးပြလိုက်တယ်ဘုတော့ဒါလေးဘက်လေးလမ်းပြီးတော့စားလေးကြည့်မထိုင်တော့အတရှိမမနဲ့ကကောင်းကောင်းကြိုက်ကောင်းသေးချာကြိုက်ကြိုက်ကြိုက်လိုက်တဲ့ဝင်ကားပဲဒီနားလေးရောဒီဟာလေးတွေနဲ့ငါနှစ်သက်ပြီးတော့တခါလေးဒေါသထွက်တဲ့ဝင်ကားတွေပြလို့ငါဒါလေးစားလိုက်ပြီးတော့ဒီနားရောက်သွားအဲ့ကောင်ကစသူငါ record ပြန်လို့မရတော့ဘူးဘလောက်ကောင်းနေဆိုတော့ဒီရှာလေးအောက်ရောက်သွားတဲ့ခါမှာဒီရောက်သွားတဲ့ခါမှာဘာမှမရှိတော့ပါလား why ကောင်းနေဆိုတော့ဘယ်ရောက်ပြောတာလဲအရသာဆိုတာမင်းဘာကိုနှစ်သက်လဲဘာကိုတက်မလဲလို့ဒါအဲ့လိုပြောအော်လေဒီနားရခါတိုင်းတော့လေဒီလိုပဲဆုံးဖုံးဝေးပြီးသွားတယ်ဒီတခါတော့ဆုံးဖုံးဝေးတော့ကိုယ်လည်းနည်းနည်းလေးပေါ့မကျင်တတ်တာမဟုတ်ဘူးပေါ့ဒါဒီလောက်တိတိလေးဟိုတော့မှဒါကောင်းလာတယ်ဆိုပြီးတော့အဲ့ဒီမုံကလေးဒီကြီးရဲ့ရောက်သွားတယ်အယောင်ဆုံးကအဲ့တော့ဂရင်မှီလိုက်တဲ့အချိန်မှာပဲအတီလေးတခုရောက်လာတော့ရှားရောက်သွားပြီဒီနားရောက်သွားပြီးတော့ဘာမှမရှိတော့ဘူးဒါကဘုသူ့ဝင်ကဒါကညောင်မြတ်တို့ဒါကတင်နေဆရီလေဘရီကပျောက်သွားမှာကအခုချက်လာအမေအေးခံနေချက်လာတာငါသမီးအဲ့ဒီကပျောက်သွားရောဒီကောင်ပြန်ခွန်ရင်အန်တာပေါ့အဲ့တော့ပြန်ထုတ်ရင်အန်တာဖြစ်သွားပြီ open it ဆက်ဆိုဒါကသူကပြန်ခေါ်လိုက်ရင်အန်တာအဲ့ဒါမဟုတ်ဘူးအေးကန်သမီးလေးငါသမီးလေးမင်းအိတ်ဟင်းပြန်ယူသွားဆိုသူမယူတော့ဘူးတန်းငါတော့တချိတ်မမနဲ့ non stop မဆင်ရင်တော့ခိုင်းဆိုရင်မုံကလေးပုံပင်းနေမှာတတိလေးပဲမြစ်တရဲပို့ဒီတစ်ခါတော့ဘိုက်ကလည်းဆာနေပြီးတော့ပရိုဆိုဖုံးပေးလိုက်ဒီကော10မိနစ်တောင်မကြာဘူးအာမမိုးသေးဘူးလားဆိုအဲ့ဒါပါစရတာတွေလည်းများခဲ့ပါပြီသွားတာတွေလည်းများခဲ့ပါဆရာခီးတိတ်သွားကြတယ်ဒီတစ်ခါတိတ်မသွားကြတော့ခ
ခီးသွားခဲ့တဲ့မိုင်ပေါင်းတွေနိုင်ငံခီးတွေတဲ့နိုင်ငံ40ကျော်လောက်မိုင်တွေအသိသွားကျင်တာခီးသွားသွားခဲ့တာတွေဟောငါပြေးနေတဲ့သူပဲရက်သူဖြစ်ချင်လာတောင်းရက်သူနဲ့ပြေးနေသူများလို့တရားကောင်းစံလေးကိုလွှတ်လိုက်ပါတယ်ဆိုတော့ပုရုဇဉ်တွေကပြေးနေအောင်အရိယာဖြစ်သွားရင်9ဘဝသရဂံတစ်ချိန်လာမယ်အနာဂံ never return here အနာဂံဆိုရင်လုံးဝမလာတခုပဲကျင်တာသောတာပတ္တပြိဋိနိမဆံရန်တာဆိုတော့၄ခုပေါ့၄ယောက်ကတော့ရက်တယ်ပေါ့ဆရိယ၄ယောက်ဒီသောတာပန်ဒီ9ဘဝ10ဘဝမှာအထမဘဝနာရီယံဒီ10ဘဝမပြေးတော့ဘူးပုရုဇဉ်ကတော့တမရမာတိပြတာတထေးရဲ့နေတရောင်းသားဒီပြေးနေသူများလို့ဆိုပါတယ်ကြိုက်တာကြီးပေါ့တကောပြေးနေသူများရက်သူနဲ့တောင်းရက်သူကိုအေခုတ်တုံးလိုက်တယ်ပြေးတဲ့သူတွေကများလို့သူ့ကို singular နဲ့ plural ဆိုတော့ရက်သူကိုတော့အေခုတ်တုံးလိုက်တယ်ပြေးနေသူများလို့ဘုဟုတုံးလိုက်တယ်တရားကောင်းစုံတေချာတွေးပါတယ်ကြာတေချာတွေးပြီးတော့အဲ့လိုမျိုးပြေးပါတယ်ဆိုတော့အဲ့လိုမျိုးပေါ့တရားကောင်းစုံလေးကိုစဉ်းစားနေလို့ရှိသေးတယ်ဖြတ်ဆိုမြို့နေရပုံကိုရောက်လာတယ်ကိစ္စတစ်ခုပေါ့သံဃာကိစ္စတရားကောင်းစုံလေးပျောက်တယ်ကျွန်တော်ပြောနောက်တစ်ခါတော့ဆရာတော်ကိုပိုင်ချိန်များလို့ရုံးကျင်ရတနာကြီးလို့ပြောထားတယ်အဲ့ချိန်ကမှလာပါသူတို့တောင်းမှန်ပါတယ်အုတ်ချွေးဘူးလေကျွန်တော်ကတောင်းမှန်ဆိုတာဒီမြန်စားနေတောက်လို့မဟုတ်ဘူးတရားကွန်ပျူတာမှထိုင်ပြီးတော့တရားကတော့တည်သွားပြီခေါင်းစဉ်ကိုဘယ်လိုတွေးရမလဲလို့ပေးရမလို့တွေးတဲ့ချိန်မှာသူတို့ရောက်ချတာဟုတ်အချိုကြီးဖွဲ့စည်းတယ်ဆိုခေါင်းစဉ်ကပျောက်သွားပြန်ပြီးလမ်းလေးလျှောက်ပြီးပြန်စဉ်းစားထားစဉ်းစားကတရားမောင်းအောင်လဲရောက်လာတဲ့ခါကျတော့သူကနေတပည့်တော်ဗျာဆရာတော်ကားလေးကိုတပည့်တော်ကဆရာတော်တပည့်တော်ကားကိုစီးစီခြင်းနဲ့ဆိုတော့ခေါင်းနဲ့ဖြတ်ဆိုအထိုင်းရက်ကားရက်နေတာလေမောင်းနေတာလေရက်သူနဲ့ရက်နေစီကုန်တတ်တာလေဆိုရက်ချင်တယ်ကျွန်တော်တို့ကတော့ I want to stop so youကွာဆောကွာကိုစဉ်းစားတော့တောင်းတရားကောင်းစဉ်ဘာတယ်လဲရက်သူနဲ့ပြင်းနေသူများရမယ်နော်အဲ့တော့ရှင်းရှင်းလေးပဲဇလန်းလည်းသိချို့တော်များလည်းသိပြီးသားအဲ့တော့ဒီမှာဘာပြောချင်တာလဲဆိုတော့အင်္ဂုလိမာလာကိုမွေးတဲ့အချိန်မှာသဗ္ဗန္နိအာဟုရဏိပိစလိန်တုလက်နဲ့ဒီအကုတ်အရောင်ထွက်တယ်ဆိုဒီနေ့ကောကိုစဉ်းစားမယ်လက်နဲ့အဲ့ဒီလက်နဲ့တွေအယောင်ထွက်တာဖြစ်ခြင်းကြောင့်ကောသလမင်းကြီးရဲ့ဆရာဖြစ်တဲ့ပုံနာကြီးကဆရာမြတ်စွာအရှင်မင်းကြီးညတော့ချမ်းချမ်းသာသာအေးရလားလို့မေးတယ်ရှင်ဘုရင်တွေတွေ့ရင်အဲ့ဒါပဲဆိုအဲ့ဒီမှာ soundly မေးရတာညတော့ချမ်းချမ်းသာသာအေးရလားလို့ဘုရင်နေတဲ့မေးကောဆိုတော့ဇနီးမိဖုရားတွေရှိတယ်ကောစဉ်းစားနော်ဇနီးမိဖုရားတွေရှိတယ်အာနာရှိတယ်ပါဝါရှိတယ်အာအကုန်ပြည့်စုံတဲ့ပုဂ္ဂိုလ်ဖြစ်ရင်ညကအဲ့ရင်ချမ်းချမ်းသာသာအဲ့ရပါလားဆိုမေးခွန်းမေးခြင်းသည်အဲ့ဒီဘယင်ညချမ်းသာမရဘူး Sun President So I can sleep so sound sleep ညပူရတာများတော့ဘယင်ဒီပြောင်းတွေ့တွေ့ချင်းဘယင်ရဲ့ဆရာပုံနာတွေကယမနာတွေပုံနာကြီးတွေပုံနာတော့မေးတဲ့စကားဗာစကားတယ်လေရှင်မင်းကြီးညကချမ်းချမ်းသာသာအေးရပါလားပြနေကွယ်အောင်စရာကောင်းတယ်တိုင်းမျိုးအုပ်ချုပ်မင်းလုပ်တဲ့ဘရင်ကိုချမ်းချမ်းသာသာအေးရပါလားဆိုတဲ့ပါဠိတော်မေးခွန်းတွေကိုတတိထားအဲ့ဒါဘာဖြစ်ချင်လဲကွက်ကိုစဉ်းစားပြီးတော့ဘာလို့ချင်လဲချမ်းချမ်းသာသာအေးချင်လားအာနာတွေပါဝါတွေလိုချင်လားကွက်ကိုစဉ်းစားဘရင်ကကောသလာမယ်အဲ့လိုမေးတာဖဲအေးရမလဲအိမ်ပြောဘူးဟောတွေ့လားဘာတယ်လဲအိမ်ပြောဘူးတဲ့ why ဘာလို့အိမ်ပြောတာလဲနန်းတော်ရဲ့လက်နဲ့တည်းအကုန်လုံးအယောင်တွေထွက်တယ်တဲ့အော်တိပီတွေအယောင်လက်နဲ့ထွက်ရင်ငါတော်လာမယ်ကောင်ပေါ်လာပြီဆိုတော့ဘရင်တွေချောက်တယ်ချိလာလေကြောက်တယ်ချိလာလေကြောက်တော့မြင်းသွားလေရန်သူများလေပဲဆော့ကမ္ဘာ heavyweight champion မိုက်တက်ဆန်ကို interview လုပ်တယ်သူ holy fee ကိုနိုင်ပြီးသွားတဲ့ခါမှာအရင်တော့ကတဲ့သူကသူ့အပေါ်မှာတယောက်ပဲရှိတယ်တဲ့အဲ့ဒီတယောက်ကိုကျွန်တော်ကဥတည်ပြီးကျင့်တာကျွန်တော်ရန်သူတယောက်တည်းပဲရှိတယ်အဲ့ဒီကျွန်တော်ရပြိုင်ပဲအဲ့ဒီလိုနိုင်ရင်ကျွန်တော်ကမ္ဘာမှာ heavy champion ဖြစ်မယ်ကျွန်တော်နိုင်သွားပြီတဲ့တကမ္ဘာလုံးကကျွန်တော်စိန်ခေါ်ဖြစ်သွားတော့ကျွန်တော်အကုန်လုံးရဲ့ရန်သူဖြစ်သွားပြီတဲ့ပြီးသွားပြီအဲ့ဒါပဲဆရာတော်အောင်လာကိုထိုးမယ်ဆိုရင်ဆရာတော်ရန်သူကအောင်လာလေသူ့ဆရာတော်နိုင်ပြီးသွားရင်နောက်ဆရာဒါပေမဲ့အမေရိကလာမယ်မလေးရလာမယ်သူရန်သူတွေများသွားပြီလေသူကကုနာတော်တယောက်ကဒုတိယ second place မှာရှိတာဖြစ်ခြင်းကြောင့်သူက first place ကိုပဲကိုကယူရမယ်ကိုကိုရန် first place လေးရောက်တဲ့ခါကျတော့ channel တွေအကုန်လုံး wind တိုက်တော့တိတ်ကောင်းတာပဲဒီစကားလေးကထိတ်ရောက်သွားတဲ့ခါမှာအားလုံးကရန်သူဖြစ်သွားတယ်ကျွန်တော်ဘယ်နိုင်ငံက
ရုရှားထွက်လာမလားအင်္ဂလန်ထွက်လာမလားအမေရိကထွက်လာမသိတော့အရင်တော့သူကသူဒုတိယတယောက်ပဲရှိစပင်းလေပင်းဆိုတနေငံလုံးရဲ့တားတွေရှိတယ်ချမ်းမြေ့ဆိုတာအဲ့ရပါမလားကိုယ့်ကိုစဉ်းစားပါဘုမေးပြီရှင်မင်းကြီးအဇဒသက်အိတ်မပြောပါဘူးကောသလအိတ်မပြောပါဘူးဗိမသာရအိတ်မပြောပါဘူးဘီရင်နေအိတ်မပြောဘူးယရှင်မင်းကြီးအိတ်ပြောတာပြောဘူးတဲ့ဘာလို့လဲနန်းနှင်းနဲ့လက်နဲ့တွေအယောင်တွေထွက်တယ်တဲ့ဟောအဲ့တော့မနာပါအဲ့ဒါဗာကိစ္စလည်းပုံတော်ကြီးဆိုတော့မှန်လားပါဗျာအဲကျွန်တော်မျိုးရဲ့အိမ်မှာတားလေဒီနေ့ခလေးတယောက်မွေးပါတယ်ဗျာကျွန်တော်မျိုးရဲ့အိမ်နေတယ်မကပဲအရှင်မင်းကြီးရဲ့တာဝတ်ထိနေပြီးတော့ကြီးတော်မှာရှိတဲ့တက်ကတိုင်းတတိုင်းလုံးမှာရှိတဲ့အိမ်တွေကလက်နဲ့တွေအယောင်ထွက်ပါတယ်ဓာတ်တွေကအယောင်တွေထွက်တယ်အဲ့ဒါဆရာကဘယ်အရေးခင်းလဲဆိုတော့ကျွန်တော်သားနာမည်ကျော်တကူကြီးဖြစ်မယ်တယောက်ထဲလာအုပ်စုလိုက်လားတဲ့ကင်ပလိုက်ရမလားလို့မေးတာဖြောက်ပလဲရမလားဆိုမဖြောက်ပါနဲ့တဲ့အဲ့ဒီခလေးလေးကတယောက်တည်းလားအုပ်စုလဲတယောက်တည်းကြံပါတယောက်တည်းဆိုရှိစီဂိမ်းမဆိုင်ဘူးလဲအုပ်စုလိုက်မဟုတ် group မဟုတ် so only one this is only one he's only one not group no သူမှ come a company မရှိဘူးသူ company နေမရှိဘူးတယောက်တည်းမိုက်တယ်ဆိုရင်လွတ်လိုက်တော့နိုင်နေတယ်မတတ်နေတော့ so အဲ့ဒီမှာအဲ့ဒီခလေးလေးကိုညှင်းဆဲမှာဆိုလို့ဟိန်တကဆိုတာညှင်းဆဲတာအာဟိန်တကဆိုတော့မညှင်းဆဲဘူးဆိုတော့ကရုဏာအရာကောက်တော့ကရုဏာတနာတတ်တဲ့သူဆိုပြီးတော့ဗေဒင်းနဲ့လှုပ်လိုက်တယ်မအောင်မြင်ဘူးတော့မှတ်ခဲ့ဗါတယ်လေကြီးမဲနေတဲ့ကြီးကိုဖြူပါတယ်ဆိုပြီးတော့ရရရချီလို့မအောင်မြင်ဘူးဆိုတာအဲ့ဒီခက်ကတော့ကောသလမင်းကြီးရဲ့ဆရာဖြစ်သူတင်ဟိန္ဒကကိုအဟိန္ဒကမငင်းစေသူဟိန္ဒက violence အဟိန္ဒက non violence သူများကိုမထိခိုက်ရအောင်ဆိုပေးလိုက်တယ် then take it အဲ့ဒါရှင်ရောဝဲဗေဒင်း maybe ဒီနေ့သူသိယုံနေလို့မေးပါမေးပြီနိုင်ငံတော်ဆိုးကလည်းယုံလိုက်တာလူတွေကလည်းယုံလိုက်တာဘုန်းကြီးတွေလည်းလုံလာမေးပြီကို why why do you believe it's a burden မေးပြီလေကိုသူသားလေသူကိုယ်နဲ့ဘင်းဆရာလေသူပြောင်းလိုက်တယ်ဟိန္ဒကအဟိန္ဒကဟုတ်ပြီမငင်းစေအောင်တဲ့သူငင်းစေတယ်လေ why ဘယ်ကွက်ကိုစဉ်းစားပဲဘုရားဘာသာမြန်မာလူမျိုးပဲဖြစ်လာရင်ဩကံပေးလို့အသက်ရှင်နေတယ်လို့အဲ့ဒီကုသကံကုံရင်ကုံတယ်ဆိုတာပဲမှတ်ထားလိုက်ရင်တော်လေးငြင်းချမ်းသွားတယ်အဲ့ဒီကံလေးဆရာဗုဒ္ဓတွေကဗုဒ္ဓတွေဆေးမှာလူမိုင်းတယောက်သွားမေးသွားမေးတဲ့ခါကျတော့ဟိုးရောရဲများတယ်တမီးရဲ့ကုကောင်းလိုက်ကုဆိုးလိုက်ပေါ့နော်ဓမ္မရဲ့ကျေးဇူးကြောင့်ပထမတစ်ခါတော့သူအခန်းထဲခုတ်ဝင်ပြီးတော့တရားဟောတယ်စာမဝင်တော့ဘူးပေါ့သွားလိုက်တော့လက်တကိုပဲဆိုတော့သူစိတ်မကောင်းပါဘူးကုကြောင်းလေးလည်းသူလှူမဲ့ပါညာထားပါတော့နောက်တစ်ခါကျတော့သမီးနေအောင်လုံးအပြအမွာနေအောင်လုံးရောက်လာတဲ့အမေကြီးကတဲ့သိမ့်တရားလူချင်လို့တဲ့ဒုက္ခရောက်သွားတယ်ခုချက်ချင်းကြွလိုက်ဆေးတန်တူတညူလောက်ရော့တော့တော့ပြီးမယူလိုက်တော့မိုက်လို့ထင်ယူလိုက်တော့ကြိုက်လို့ထင်ဆိုတော်တော်ဆိုးတယ်အဲ့ဒါဆေးတန်လေးပြီးတော့ဆေးတန်တူတညူလောက်ဒုငင်ရတာခွန်တန်းကြောင်းသားတော့ပါကိုရခွန်တန်းတော့ဆေးတန်တူတညူလောက်ရော့တော့တော့ပြီးမယူလိုက်တော့မိုက်လို့ထင်ယူလိုက်တော့ကြိုက်လို့တော်တော်ခက်နေတယ်အဲ့ဒါခုချက်ချင်းထလိုက်လို့ရှိရင်ပတ်စံတသိမ့်သိမ့်တရားပြောနေပင်မန်းနဲ့မလီအမမောတယ်မလိုက်ရလို့ရှင်လေပွားရနေမကောင်းလို့နောက်ရပိုင်းဆိုတော့ပြုံးစုတည်သွားရင်လေပြဿနာတက်ဦးမယ်80ရလေရွေးရမှဲ့နေတဲ့ရွေးရလေ86စဉ်းစားကဲလေကိုမြစ်တန်းနဲ့ကိုပဲဆိုကဲအခုပဲလိုက်မယ်ဆိုကဲတပီလိုက်မယ်ဆိုကာခုနမှတရားဟောပြီးတော့ထိုင်နေလို့ရှိသေးတယ်အဲ့ဒါနဲ့ဘကုလိုက်သွားဆိုတော့ကိုတို့ကားလည်းနည်းနည်းလေးမြန်တော့ကြောက်အိမ်မောရတော့အိမ်မောဖျားလေးရှက်ခိုးတရားရဲ့ဂျေဇူးပြောတာတရားအဲ့ဒီဘမနေ့ကမှဘိုးလေးကိုရသွားမေးတဲ့မေးလိုက်တယ်အဲ့ဒါဘုရားလေးရှိခိုးတယ်သမီးနှစ်ယောက်ကတော့ပါမလာသေးဘူးတားတော်မော်လည်းတဲ့ကြားလိုက်တာစောင့်တယ်စသိမ့်မွင်းထပါတယ်သူကရေသူ့အခန်းထဲမှာပက်လက်လေးဖြစ်နေတာဒီလွန်ခဲ့တဲ့တလကအခုဟောနေတရားအခုဆေးုံမှာသွားကြည့်လိုက်ဗီဒီယိုရီဆေးုံမှာတယ်လီဗီရှင်းလေးဟိုဟိုဗါလဲဟိုတယ်လီဖုန်းလေးနဲ့ထောက်ပြီးတော့နေတိုင်းနားတယ်အဲ့လိုနားအဲ့ဒါနဲ့လှည့်ကြည့်လိုက်တော့ငုတို့ရေးထိုင်ဟာမျက်စိတွေပြသွားတယ်ဘူးမမရှိဘူးလားသူငုတို့ထိုင်နေသူထမင်းစားနေတရားပဲတော်တော်တရားဘာမှမရှိတော့ဒါကုသိုလ်ကံကြောင့်ရှင်နေဆိုတာပြောနေတာစေးဝါလည်းကုန်ပြီလေတတန်းကုန်သွားပြီ86တတန်းကုန်သွားပြီသမီးတွေရောပြုစုသမီးတွေရောပြုစုရောကောင်းတော့ပါအမွာလေးနှစ်ယောက်တယောက်ကဇီအောင်တယောက်ကစကုအဲ့ဒါနဲ့သိန်းတရားကြောင့်လာတာမဟုတ်ပါဘူးဆိုတဲ့တစ္ဆာကငါအကျဉ်းချင်းပြုပါတယ်အဲ့ဒါလည်းတန်ခါးလေးငါလက်ပြားနဲ့လည်းမထိဘူးတစ်ခါတည်းဘန့်နဲ့တစ်ခါထည့်လိုက်ငါဘာမှမထိဘူးတစ္ဆာအဲ့တစ္ဆာမှန်တယ်အခုကျတော့ဒါမဲ့ဒီတီးသွားတယ်တီးသွားလို့ဆေးဝင်ရောက်သွားတယ်ဒါတော့ယောဂါတွေကဘယ်နေရာမှာဆရာဝန်တော်မျက်စိလဲတယ်ကွာ
ဘာမှမကောင်းဘူးကွာအဲ့လိုပြောရင်ခဏခဏချော်လဲလိုက်ခဏခဏလေဖက်လိုက်ခဏခဏကြိုးလဲအပေးအခုဘာမှမခြေပြားနေဆိုင်ပြားတခုမှမကောင်းတဲ့သူကသက်ရှင်နေတယ်ဆရာတော်ကခေါင်းလေးသားလေးတပေလေးမြစ်တားလေးပို့ပြီးအိတ်ပျော်သွားတယ်အိတ်ပျော်တော့ငါပြန်တော့မယ်ပိစာဝိစာလေးဆရာတော်ပြန်လာခဲ့ဆကုသူကန်ညောင်းဩသူ့ကြည့်ပြီးတော့ကုသူကန်ညောင်းသက်ရှင်နေတက်ကုံတော့တက်တန်းကုံသွားပြီအာဟာရလည်းကုံနေပြီဆေးဝါးလည်းမမီတော့ဘူးဆိုအဲ့တော့ဆိုအသက်တန်းကုန်နေပြီရှေးသက်ပဲရှိတယ်ပြောမယ်ဆိုဒုကတော့ဆရာဝန်ကတော့ရှေးသက်ဒုထေရဝါဒအမြင်တော့ကုသိုလ်ကံအသက်ပဲရှိတယ်ကံတော့ကံကုန်နေအသက်ကုန်နေမှာကံကမင်းပဲဟောမင်းသွားကြတယ်ကုသိုလ်ကံကုန်လိုက်တာနဲ့သွားတာမရှိတော့ဘာမှမလို့ဘာဆေးဝါးမလာနဲ့တော့ဆိုကုသိုလ်ကံကောက်ကျန်းနေတယ်ဆိုကိုယ်လည်းပြောတော့ကဲဒီကြောင်းလေးကိုသူရေစက်ချခြင်းနဲ့ဆိုရင်အဲ့ဒါလေးကိုခဏတေးထားပါသူကတော့အိတ်ပြောနေသူနဖူးလေးကိုလက်လေးနဲ့ပေးလေးရုပ်ပေးတော့ကဲအမေကြီးသားသမီးသားလေးလို့သူကချစ်တယ်ဆရာတော်နဲ့စတွေ့ရခြင်းလွန်ခဲ့တဲ့ကြာခဲ့ပါပြီ10နှစ်ကျော်ဆရာတော်နိုင်ငံညာချက်ချင်းပြန်လာတဲ့6လောက်ကျိုးတယ်မထောက်နိုင်ဘူးအိမ်ရောက်သွားတရားဟောပေးတယ်ရေးဆက်သွားချပေးတယ်အဲ့လိုမျိုးဆိုတော့သူတို့အိမ်သူ့အိမ်ပေါ်မှာရှိသည်မြဘကိုးတလိုင်းကိုနဲ့တည်ရှိသည်မြအိမ်အပြည့်မှာရှိတဲ့ရွှေတွေချတဲ့နေုပ်တွေအကုန်လုံးတွေရွှေရုပ်တွေပါအကုန်6နှစ်ပြစ်ပလိုက်သူတို့အဖေရောအမေရောတမန်တေးတွေဖြစ်ပြီးတော့တရားတွေနာဘင်းရဲ့နတ်မှာအသိနတ်ဘာမရအောင်အဲ့ဒါလိုဖြစ်သွားတော့တမန်တေးတွေပေါ်တင်ပေးတယ်သာသနာစစ်ဆိုတော့ကျားဆရာတွေလည်းသူရှိပါတယ်သူတို့ကိုးဝဲတာဆရာတို့တော့ပူချစ်ပူချစ်တော့တရားဟောလို့ပူကောင်းတော့အဲဓမ္မတတိနဲ့ကုသိုလ်ကံကြောင့်သက်ရှင်နေတယ်အဲ့မှာတော့အဲ့ဒီကုသိုလ်ကံမကုံအောင်အဲ့ဒီကုသိုလ်ကံလေးကိုနားလေကြအောင်တော့လုပ်ပါဒါပါပဲဘုရားဘာသာအမြဲကျန်တဲ့နိုင်ငံရေးတွေစီးပွားရေးတွေလူမှုရေးတွေအဲ့ဒါတွေတော့ရှိစီတော့တာမင်းကားရဲ့မိတို့ပြည့်အဲ့ဆိုတော့အဲဒီကုသိုလ်ကံအကုသိုလ်ကံနဲ့ကုသိုလ်ကံကံရဲ့အတက်ကအတတန်းကုန်းနေပြီအဲဒီကုသိုလ်ကံကြောင့်ရှင်းနေတယ်တို့ဒီနေ့ရက်တည်နိုင်နေတာဆရာတော်ပါဝင်ယောဂီတို့ကုသိုလ်ကံကြောင့်လို့တစ်ချက်မှတ်ထားတယ်အဲ့ဒါတော့ကြိုက်တဲ့ပေရန်နဲ့ဆိုင်းသိပ္ပံပညာနဲ့လိုက်လို့မရတာတချို့ကိစ္စတွေမှာဆရာတော်လည်းသိပ္ပံစာတွေဖတ်လဲဖတ်တယ်စိတ်ပလဲဝင်စားတယ်ဆိုဆိုင်းဘုဒ္ဓစင်ဆိုင်းစ်ဘုဒ္ဓစင်ဆိုဆာနျူရိုဆိုင်းစ်တွေဆိုဆိုက်ကောလော်ဂျီတော်တော်များများလေ့လာကြမှာနောက်ဆုံးကျ तू ကံကိုမတွေ့တော့ဒါဘာလို့ဖြစ်ရတာလဲဆိုတော့နောက်ဆုံးထာဝရဘုရားကြောင့်ဒါဘာမှရှာလို့မတွေ့ဘူးဖစ်စစ်ကြလည်းတွေ့မယ်ကီမစထရီလည်းမရဘိုင်ယိုလည်းမတွေ့ဘူးမရရင်ဒီဥစ္စာကြီးဆိုစိတ်ပညာလည်းမရရင်ဒါဒီအကုန်လုံးထာဝရဘုရားတူကပဲဖန်ဆင်းတာမျိုးလို့အဲ့ဒီထဲရောက်သွားတယ် तू ကံကိုမသိဘူးကံကိုမပြောနိုင်တော့ကဘာမှာကံကိုပြောနေတာကိုရောဘုရားဘာသာပဲရှိတယ်ဆိုကံကိုမပြောနိုင်တာဖြစ်ခြင်းကြောင့်အေးဒီဒါကတော့ဆိုဒါကတော့သာဝရဘုရားတလောက်ပဲသူခံစင်းလို့သူခေါ်သွားတာပေါ့အဲ့လိုပဲနောက်ဆုံးအဲ့ဒီကိုပြန်ကြတယ်ဖန်ဆင်းရှင်မကတ်ဒါပြန်ကြတယ် everything is created by the god ဒါပြန်ကြတို့ကတော့ကံလေးကိုနည်းနည်းလေးနားလိုက်တယ်နဲ့ကျန်တဲ့ရာကုန်နားလည်သွားလိမ့်အဓိကအဲ့ဒါပဲဆိုအဲ့ဒါသိလိုက်တဲ့ပုဂ္ဂိုလ်တယောက်ကနေလို့ထိုင်လို့လည်းရသွားတယ်အမှားတွေလည်းကင်သွားမယ်ပြောရေးဆိုတာဟောကာယကံဝစီကံမနောကံဒီကံတွေကောက်လိုက်တယ်နဲ့ဘဝကောက်သွားတယ်ဒီကံနေဖြောင်းနေဘဝဖြောင်းသွားတယ်သိရင်တော့ပြီကာယဝင်ကဝစီဝင်ကမနောဝင်ကအဲ့တော့ကာယဥစုဝစီဥစုမနောဥစုအဲ့ဒါလေးဖြောင်းနေတယ်နဲ့ကိုယ်ဘဝလည်းဖြောင်းသွားတယ်အဲ့ဘဝတွေမှာကောက်တယ်အဲ့ဒီကံနေကောက်ခဲ့လို့ဒီလောက်သိရင်ပြသွားတယ်ဘူးမှပြစ်မတင်တော့ဘူးဆိုတော့ငါကံနေကောက်ခဲ့လို့ငါတို့လည်းကောက်တာလို့သိလိုက်ရင်ချန်တာ okay တယ်ဟုတ်ပြီနော်အဲ့တော့သူ့အမေကသူ့ဖေကသူ့အာရင်တကလို့ပြလိုက်တယ်ဒါဆိုရင်ဟိန်တကဆိုတဲ့အရာကသူကံကလူတွေတတ်ဖို့ဖြစ်လာပြီးသားကိုအရင်တကလို့ဘေးတွေနဲ့ပြောင်းတယ်ကံကပြောင်းလို့မရတာကံတရားကိုညံများလို့မရတာမရဘူးလေကံတရားကိုဆဲတော့ကံတရားကိုဇန်တရားဖြင့်ကံတရားကိုဇန်တရားဖြင့်တော့မတားဆီးနိုင်လို့ရှင်မမောကလန်ကိုရောမြတ်ကြီးတော့တကူကြည့်ဦးမှာလားမတားနိုင်ဘူးနောက်တော့သူများရဲ့လူသေးသွားတာပဲဆွဲရဆွင်ဘေးတွေကသေးလေးဖြစ်သွားတယ်သေးသေးလေးဖြစ်သွားတယ် very smallest ဖြစ်သွားတယ်သေးသေးလေးဖြစ်သွားတယ် a little ရှင်သာရှင်မောကလန်လို့ရှင်မြတ်ဖရာကြီးတော်မှာနန္ဒဘန္နနဂါမင်းရဲ့ဝေဇင်နဲ့ပြတ်သက်ကိုခြေမနဲ့လှုပ်နေတဲ့ပုဂ္ဂိုလ်မရအောင်။ဘာသူအမေဖေတို့ရိုက်ခဲ့တဲ့ကံရှိတော့သူလည်းရိုက်ခံလိုက်ရတယ်။ဒါလေးတွေဘုရားဘာသာတွေဒီတရားတွေနာနေပြီးတော့မှတရဏဂုံရဲ့ပြင်ပကအရာတွေသိယုံတယ်အဲ့ဒါ။သိယုံတယ်။တရဏဟောစရာကောင်းတာ။သိယုံတယ်သူတို့အဲ့ဒါပဲအဲ့ဒါတွေပဲလိုက်။ဒါပဲဘယ်ဆရာတော်ကဘာဆောင်းနာပေးတယ်။ကုလည်းပြောပြီလေ။တခုဖြစ်လာနော်အဲ့ဒါတွေပဲ။ဆိုအဲ့ဒီဟာတွေတော့ဘုကုကြည့်ကောသလမင်းကြီးရဲ့ဆရာကောဘယင်းကိုသွားပြောတဲ့လိန်ကတက်ပလိုက်မှာပေါ့ဘယင်းကိုဘေးရင်ဟောပိနေဆရာဘာမှဖြစ်စီရပါဘူးဆိုအဟိန်တကပဲပြင်ရသွားတယ်တည်တယ်မဆရာကချစ်တယ်ချစ်တော့မစ္စရိယဖြစ်လာဟောအိဒါမစ္စရိယ
သူသူ့ချစ်လာပြီချစ်လာတော့မိမနဲ့တမုတ်သူကတတ်လို့မကောင်းတော့မင်းဟိုကပညာရှိတန်နေနဲ့လက်ညှိုးတစ်ထောင်ရရင်ပညာအကောင်းစားပေးမယ်ဆိုတော့ဒါနဲ့ကောင်းမှတ်ခဲ့အဲ့ဒီသူများတဲ့တာကျင်တဲ့ဆရာရဲ့အာစရိယဆရာရဲ့အာစရိယမုတ်တိဟဋ္ဌမုတ်တိဟောပြီနော်ဆရာရဲ့လက်ထဲမှာရှိတဲ့ close and fix လက်ထဲမှာဆောက်ကင်ထားတဲ့အဲ့ဒီအာစရိယဟဋ္ဌမုတ်တိကိုတို့ကျင်တဲ့ဒါလေးနောက်ဆုံးဆရာစားလေးအဲ့ဒီဆရာလေးသူ့ပေးမယ်ဆိုတော့ဒီမြေတစ်ဘက်900တဲ့သူတော်မယ်ဆိုတဲ့တော်ခြင်းနဲ့စိတ်အဲ့တော်ရင်ကျွန်တော်လည်းတော်ပါပြီဆရာရဲ့အဲ့ဒါဒီလောက်နဲ့ပဲကျင်နေပါတယ်ဆိုရင်အဲ့လူသားမှုဖြစ်ဘူးမင်းလေဒီတဲ့တော်ခြင်းနဲ့ပညာငါရှိမှရှိတယ်အဲ့ဒါကိုသူများမသိအောင်မင်းကပေးခြင်းနဲ့ဒါပဲသခုရှင်မင်းငါ့ကိုလက်ညိုးလေးတွေလက်ညိုးယူမှတော့သူများသက်ရတော့မှာပေါ့လက်ညိုးတစ်ထောင်တော့ကွာရှာနိုင်တယ်ဘလားအားဘလားလဲကောင်းတယ်ဒါပဲပြီးသွားပြီဒါပဲလက်ထွက်လာပြီစဉ္ညာမရှိဘူးညံနေတာပြောလက်ညိုးတွေပျောက်ကုန်တော့ကျအင်ကုလီနဲ့မာလာလက်ညိုးတွေကိုကျိုးနဲ့တီးပြီး11ဆွဲထားတယ်အဲ့တော့အင်ဂုလီမာလာအင်ဂုလီနဲ့မာလောဘာတယ်လဲအင်ဂုလီနဲ့လက်ညိုးတို့ကိုမာလောမာလာမာလာပုံနေမလို့မာလောလို့ဖြစ်သွားတယ်အင်ဂုလီမာလာမာလာကပန်းကုန်အင်ဂုလီရဲ့လက်ညိုးတွေမလဲပဲဆိုတော့တခြားအောင်ကြံတော့သူစဉ်းစားလိုက်တယ်ဒီနေ့တော့ဖြင့်ဘသူပဲလာလာချမယ်တက်မယ်ဆိုတော့အဲ့ဒီတန်တဲ့တန်ချလိုက်တယ်မြတ်စွာဘုရားကြည့်လိုက်တော့ဩဒီနေ့အင်္ဂလိပ်မှာလာကျွတ်တန်းဝင်မယ်။တန်းတို့ကမေးစရာတွေတခုရှိလာတယ်။ဒီနေ့မှ so we had one question. အမြဲတမ်းဒီ program ဆရာတော့ဆရာတော့ဘယ်လိုတွေးမလဲ။အာလဝကဘလူကြီးလူတွေအကုန်လုံးအများကြီးစားနေတယ်။ဖခင်ကဘာမှမကယ်ဘူး။နောက်ဆုံးအဲ့ဒီအာလဝီပီဘယင်မင်းကြီးရဲ့တားလေးညတော့မှမြတ်စွာဘုရားအဲ့ဒီခလေးလေးချီတော့ကယ်မလို့မြတ်စွာဘုရားထွက်တော်မူလာတယ်။ထွက်တော်မူလာတဲ့ခါမှာသူကမြတ်စွာဘုရားကို complain သူကမေးတော့မှာပေါ့အရှင်ဘုရားဘယင်းရဲ့သားကြမှာကိုအောင်တို့ရဲ့သားလေဥစ္စာလန်သားသမီးကြတော့ဒီစင်းရဲသားတွေကြတော့သေပါစေလားရှင်မင်းရဲ့သားကြမှာကဲတာတော့ this is not fail and fail not fail မမြတ်တော့ဘုရားကိုစဉ်းစားလိုက်ဘာလို့ဒီမင်းလူတွေကြတော့မကဲဘူးလေဘယင်းသားကြမှာလာကဲတယ်ဒါငါတို့ဘုရားကအရှင်မားကောသံလားအရှင်မားတို့ဘုရားရှင်သည်ဒီမင်းတိုင်းသားပြည်သူတွေသေနေတုန်းကထွက်မလာပဲနဲ့ဘယင်းကြီးထိပိယရဲ့သားလေးကြမှာမြတ်စွာဘုရားကဲတာဆိုတော့ဒီ the fail မဖြစ်ဘူး and fail this is not fail ဆရာတော်လည်းတွေးကြည့်တယ်ဘယ်ဟုတ်မလဲဒီကလေးလေးကဒီမင်းလူတွေကဘလူးမြင်နေရှူးရှူးတွေပေါက်နေသေကြောက်နေပြီအဲ့ဒီကလေးလေးကဘလူးလက်တွေထည့်လိုက်တယ်တဲ့ဘလူးကစပြောတယ်ရှင်မယားအရင်တာတကောဒီကလေးစီတတပုံညလက္ခဏောအရာထောက်မကတော့ဘုံလက်ယုံပါလာပါတယ်ဖရာမစားရဘူးတော်တော်လားမစားသူစားလို့မရဘူးသူကအနာဂံတီးမဲ့ကလေးလေးကျန်တဲ့သူတွေကဘလူးစားခံရမယ်သူကသူချိထားပြီးသားသူတို့ရဲ့အကျိုးနဲ့အကြောင်းသိပြီးသားသူကတော့အဲ့ဒီအကျိုးအကြောင်းစက်ဝင်နေရလွတ်နေတယ်ဆရာတော်ကဖရားပဲမြင်တာကံရမကြံတာဆိုတဲ့တို့မမြင်ဘူးတို့ကတော့ဖရားအရာတို့ကဝင်မကြံနဲ့တော့ကုလက်ဒီတိုင်းပဲလူတွေတထောင်ကျော်တတ်နေတာလေအဲ့ဒီတော့ကတော့မလာဘူးလေမြတ်စွာဘုရားခုကြမှာတထောင်ပြည့်ရင်တခြားလူမှလာတယ်လေလမ်းကြည့်လို့ချွတ်တန်းဝင်မယ်နေပဲအဲ့တော့ချွတ်တန်းဝင်မယ်ဆိုရင်ဘလောက်ဝေးဝေးသွားတယ်ချစ်တန်းဝင်ဖို့မရှိဘူးဆိုရင်အနားလေးမှာသင်ငန်းကင်တာလဲမမြင်ဘူးလဲပြီးသွားပြီဟာဖဲမမြင်ဘူးနော်ချစ်တန်းဝင်ဖို့မရှိဘူးဆိုရင်အနားလေးမှာကတ်နေပါစေမမြင်ဘူးလေဖေသူမြင်သူသူကမရှိဘူးမမြင်ဘူးချစ်တန်းဝင်မယ်ဆိုရင်ဘလောက်ဝေးဝေးမြင်ပါတယ်တဲ့မှတ်ခဲ့ပါဗျာမှတ်မိလားအေးဒူရေပြီးအဝေးမှာရှိတယ်မြင်တယ်နမူနာပြောမယ်တဲ့ညမှာပြစ်လိုက်တယ်မြားကဆာရတ္တိညမှာပြည့်လိုက်တဲ့ခိတ္တတရာဆာဒီနေ့ဂဲလုံးလေးညပြည့်လိုက်တယ်ဘယ်နေရာကြာမှန်းမသိဘူးတဲ့ဟိုတောင်ထိပ်မှာမီးလင်းလို့ရှိရင်ဘလောက်ဝေးဝေးမြင်နေအဲ့ဒီဥပမာပဲတဲ့ဘလောက်ကောင်းတဲ့စကားတောင်နီးနီးမမြင်မကြွတ်လို့ဖះရှင်ကတော့အဲ့တော့မှအာလူဤပြည်သားလေးကြာမှာဒီကလေးလေးကြာမှာထွက်တာအခုလည်းမြတ်စွာဘုရားဩအမေဦးအဲ့တော့ယောက်ျားမျက်နှာမျက်ခွက်မျက်နှာမသာမယမ်းနဲ့အိမ်ဝင်လာဘုန်းကြီးဘာဖြစ်တာလဲဒီနေ့မင်းသားကိုဘုရင်က special truth အထူးစစ်သား900နဲ့ဖမ်းတော့မယ်မလွတ်တော့ဘုရင်ကိုယ်နဲ့ထွက်မှာတိုင်းပြည်ရဲ့လူတွေကဝိုင်းအောင်ရှင်မင်းကြီးဒီအင်္ဂုလိမာလာဆိုတဲ့ပုဂ္ဂိုလ်ကိုရှင်မင်းကြီးလှုပ်ပါကာမဘိအကာမနိကမဘိအနိကမနဂရဘိအနိကရွာတွေကရွာမဟုတ်တော့ဘူးအိမ်တွေမရှိတော့ဘူးမြို့တွေလည်းပြက်ကုန်ပြီရှားရီဝေးတွေဆင်းရဲလာတယ်တယောက်တည်းကနေတစ်မျိုးလုံးတစ်နိုင်ငံလုံးဖြစ်နေရင်တော့ရှင်မင်းကြီးဝိုင်းအော်ဒိုရေးအော်လာဟစ်တိုင်ကနေအဲ့ကြလို့ရှင်တော့ရှင်ဘုရင်က special troop 500 people 500 soldiers
စက်သန်း900နဲ့ချတော့မယ်ရှင်းတားပါလားတဲ့ယောက်ျားရဲ့တဲ့ तू ကဘယင်လေးกว่าတဲ့ငါကရှင်ဘယင်ဆရာပဲလေကျမတို့ဖြောင်းပြမလို့မရဘူးတဲ့အဲ့တော့မှဩမာတုမုရုကာအမေရိရဲ့နှလုံးသားနှုတ်တော့ကျမတားမယ်မင်းတားလို့ရမလားရမယ်တားနဲ့အမေဆိုတာလေအမေတန်ရောစင်အမေမြတ်တာနဲ့အဲ့ဒီကလေးပြောင်းတော့တယ်ဥတည်ပြောင်းတော့တယ်ဆိုတော့အမေမြတ်တာမိဘရဲ့မြတ်တာသူလည်း compassion that's a great compassion မဖြစ်ဘူးမြတ်စွာဘုရားရဲ့မြတ်တာမြတ်စွာဘုရားရဲ့ karuna တော့ great compassion great loving kindness ချစ်တယ်တားတယောက်ကိုအမေတယောက်ကချစ်တယ်အချက်မျိုးရှိတယ်အဲ့ဒီချစ်တယ်နှိုင်းစာရှိတယ်သူလည်းအသက်ကိုစွန့်ပြီးတော့ဆရာရရှာမော်စကိုမော်စကိုပါပေါ့သူတို့ပြောတယ်မော်စကိုပါဩဆရာမြတ်သန်းတင်ရဲ့စစ်နဲ့ငင်းငင်းယူငငယ်လေးကတရှိုက်မှမဖတ်ခဲ့ဆဝါရန်ပီးစ်လီယိုတော်စတိုင်းအင်းလူဖတ်တာဟာတကြောင်ချင်းဖတ်မောလိုက်တော့စစ်နဲ့ငင်းငင်းယူတုတ်တိတိတုတ်ထွက်လိုက်အကြာကြီးစောင့်ဖတ်ခဲ့ရဒီနေ့ကျမှပေါင်ထွက်အဲ့တော့ဆရာမြတ်သန်းတင်ရဲ့စစ်နဲ့ငင်းငင်းယူရေးခဲ့တဲ့အဲ့ဒီသူ့ရဲ့ကာဗာပေါ့စာဝဲကာဗာပေါ့ဩဒီနေရာရဲ့ဒီဓာတ်ပုံကြီးပဲဆိုအဲ့ဒါဓာတ်ပုံလေးရုရှားရောက်တော့ကြည့်ကြည့်နေတဲ့3လေးရတော့ဩဒီနေရာလေးကလှမ်းကြည့်တော့ဂေါကီယာဇာဘရင်ကသူ့သားကိုစစ်တပ်နဲ့ဝိုင်းတဲ့ခါမှာဂေါကီရဲ့အမေကဒီဇာဘရင်စစ်တပ်ကိုမနိုင်တော့ပါဘူး။ဒါကသားအတွက်ဆိုလို့စစ်တပ်ရှေ့ဝင်မတ်တက်ရလိုက်တာ။ဩဒီနေရာလေးမှာရက်ခဲ့တာပဲ။မေးဟိုမြက်ဒေါ်တင်လာကိုသတိရတော့မြစ်တာလေးအဲ့နာပို့လိုက်တယ်။ဩဂေါကီရဲ့အမေကတမန်လေသမားရဲ့မိဘတစ်ပါးပဲ။ဒါပေမဲ့အစိုးရကိုဆန့်ကျင်တဲ့ဖြစ်ချင်းရောဇာဘရင်စစ်တပ်လိုက်တဲ့ခါမှာဒီစစ်ခွာရဲ့မြင်းနေရရှိဝင်ပြီးတော့ဝင်ရမှောက်ပြီးတော့သားအတွက်ကာကွယ်တယ်။ဩဒီလိုတော့ဂေါကီရဲ့အမေတောင်းရင်းကိုကိုကြီးဘာသာပြန်ပါလေ။ရှင်းကြရတပြိပါ။ဆိုကလေးတွေကဖတ်ခဲ့တော့အဲ့ဖတ်ခဲ့တဲ့စာဖတ်ခဲ့တဲ့နေရာလေးတွေအလိုလေးတွေ။ဟောနောက်ပြီးဟိုဘက်ကဟောဆိုဗီယက်ခေတ်ဟန်ဂေရီတို့ဟိုဘက်တရောက်တဲ့ check ကြောက်တော့ဩဒင်ညုမြေကမ်းဆိုတာဒါကွန်မြူနစ်စ်တွေရဲ့စီစဉ်တဲ့ဒင်ညု the river ဆိုတော့အခုလည်းအဲ့ဒီနေရာရောက်တော့ဩအင်္ဂုလိမာလာခုနေမြဒီနေရာလေးမှာကွာအကိမြတရားဝေးကြီးတာကွာရုရှားတွေလည်းတရားဝေးတော့တပွဲတော့ဟောခဲ့ပါလေ။ဒီနေရာလေးမှာမြတရားဝေးဟောရရင်ဂေါကီရဲ့ဂေါကီအမေရဲ့ဇာဘရင်ရဲ့ဇာဘရင်ကကောသလမင်းဂေါကီအမေရဲ့အင်္ဂုလိမာလာအမေဂေါကီရဲ့အင်္ဂုလိမာလာအင်္ဂုလိမာလာအဲ့လိုမြတင်စားခေါ်လိုက်ရင်ဒီကောင်ရုရှားကောင်တွေကွာလို့ဘယ်တော့ကောင်းနိုင်မလဲကျေးဇူးမို့သူတို့ငါတို့ story I have story တမေစီတွေရဲ့ထေရဝါဒမလဲအဲ့လိုကောင်းတဲ့ good story တွေတကယ် true story တွေရှိတယ်ဒါတည်းရုပ်ရှင်ပြနိုင်ခြင်းရိုက်နိုင်ခြင်းကဘာကိုတင်ပြနိုင်ခြင်းမရှိဘူးပေါ့နော်မရှိဘူးဆရာတော်ကျိုးတော့ကျိုးစားနေပါတယ်မနေ့ကပဲဆရာတော်အင်္ဂုလိအော်အမတ်ပါဠိဆိုတဲ့ဟာလေးကိုရုပ်ရှင်လေးဖြင့်စညုံတော့ဆိုနည်းနည်းတော့ကြိုးစားနေဆရာတော်နဲ့လည်းဘရူနဲ့မှဘယ်ဒိုက်တာဘယ်မင်းသမီးနဲ့မှလည်းသိအဆင်မပြေဘူးဖြစ်နေဆိုတော့မနေ့ကတော့တွေ့ဖို့ရှိတယ်ဆိုတော့အဲ့ဒါလေးကိုတော့ပြည်သူဒါလေးကိုချပြကြတယ်ဒီအင်္ဂလိပ်အော်နေအပပါလီဆိုတဲ့ဒီမိုကရေစီရှုထောင့်ကြည့်မယ်နှုပညာရှုထောင့်ကြည့်မယ်စာရေးဆရာရှုထောင့်ကြည့်မယ်တမိုင်းရှုထောင့်ရှုတော့နည်းနည်းလေးတော့ရှိတဲ့အဓိကကတော့မူလရှိနေတဲ့ပါဠိတော်တွေအရာတွေဆရာနည်းနည်းပြောင်းတော့မယ်မူလရှိတဲ့ပါဠိတော်တွေအရာတွေပြောင်းတဲ့အခါမှာအရှိတန်ခါနာယကတို့အဲ့ဒါလေးနဲ့ဒီဆက်ကဘာကြီးတွေလိုနဲ့နည်းနည်းဆန့်ကျင်တော့ပေါ့ရှိပြီးသားအရာတွေကိုနည်းနည်းလေးပြောင်းပါပေါ့အဲ့လိုမျိုးအဲ့လိုဆိုတော့အဲ့ဒါလေးကိုရင်ဆိုင်မှုတော့တော်တော်လေးပြင်မယ်ဆိုနမူနာပြောပြရမယ်တကယ်တော့အဲအမတ်ပါလီယာသူ့ရဲ့သားလေးကိုသူ့သားလေးကိုဆွန့်လောင်းတဲ့ခါမှာဝေသာလီရဲ့ဘလူးဘေးယရဏတုံနဲ့ဘာမှမဆိုင်ဘူးဘလုံးမပတ်တယ်ဘူးဆိုတော့ဘာမှမပတ်တယ်ဆိုတော့ရွှေ့ပြီးတော့ဘာဖြစ်လဲဆိုတော့အဲ့ဒီအခမ်းအနားမှာဟောအမတ်ပါလီယာဖုန်းကြီးတွေကိုမုံသွားတယ်ဖះကိုမုံသွားတယ်တရားဟောတော့ဒါတွေမပါဘူးရုပ်ရှင်အမှုပြင်ကြတာမျိုးထည့်ခြင်းလာတရားဟောမှာတော့သူ့ပါဠိတိုင်းဟောရတာရုပ်ရှင်ကြတော့အဲ့ဒါနည်းနည်းပြောင်းတာဖြတ်တာတော့မဟုတ်ဘူးပေါ့အဲ့လိုဆိုတော့ပြဿနာနည်းနည်းတက်နိုင်တဲ့အနေအထားလေးတော့ရှိတယ်ပေါ့ဆိုတော့အမှတ်ပါဠိနဲ့မြတ်စွာဘုရားကိုမကြိုက်ဘူးဖုန်းကြီးတွေကိုမကြိုက်ဘူးမကြိုက်တော့ဘယ်တော့မှဆွန်းလောင်းတာတွေဘာသာရေးခန္ဓာတွေကိုကြောက်ခိုင်းတယ်သူဆရာတို့ခန့်စားလိုက်ဆရာတို့ကကိုစဉ်းစားတာ CAP cap ဆိုတာ C ဆိုတာ creation A က aspiration P က presentation ဖန်တီးမယ်ရရကိုရအောင်တင်ပြမယ်ဆိုရယ် CAP get ဆိုရအောင်ဆိုတော့ကွက်ကို C က creation တော့နုပညာသမားတစ်ခုကိုဖန်တီးလိုက် C A ကတော့ aspiration သူ့ရဲ့ရွယ်ချက်ပို့လိုက် P ကတော့ presentation တင်ပြပေါ့ဆိုတော့အဲ့ဒါလေးနဲ့သွားမယ်ဆိုတော့နမူနာလေးကိုမင်းတို့စဉ်းစားကြည့်လိုက်ပေါ့ဆိုတော့ယရဏတုတ်ကြီးဘလူးဘေးကြီးဖြစ်နေစိတ်ဝင်စားဘူးပါဠိယအဲ့တော့မှယရဏတုတ်ပြီးလဲပြီးရောပေးကြီးဒီဘလူးဘေးတွေပြီးသွားပြီးတော့တန်ခါလေးနဲ့မျက်စွာဖရားလေးနဲ့ဆွမ်းကန်ကြွဆွမ်းကြွလိုက်အခါမှာဟိုနောက်လေးမှာကိုရင်လေးနှစ်ပါးဖန်တီးလိုက်တယ်ကိုရင်တပားကရာဟုလားတပားကအမတ်ပါဠိရသားတခင်မဘုရားတခင်မဘုရားညီတို့ကောက်မှန့်ကြည့်လိုက်ပေါ့ဟဲ့ဘာဖြစ်တာလဲခိုးမလေးဟိုဝေသာလီထဲမှာလေးမြတ်စွာဘုရားတောအဲ့ဒီအဲ့ဒါဆိုနေစကလုံးကကြမ်းပြီတောအဲ့ဒီဂေါရမနဲ့သူ့ရဲ့တပည့်ကြောင့်မကြားခြင်းဘူးဆွဲလို့နေနေတော့စကလုံးကြီးကအဲ့လိုဂေါရမလို့ဘာသူကပြည့်တစားမလေးရိုင်းနေတော့အဲ့လိုလေးတွေသုံးဖို့က
ခွင့်ပြုမပြုဒီနေ့မနေ့ဆွေးနွေးရပါဘူး။တော့အဲ့ဒီဂေါရမနဲ့ဘုန်းကြီးတွေကြောင်းဆိုရင်သူလုံးဝမကြားကြဘူး။ဟိုဂေါရမအကြောင်းနောက်ကမင်းသမီးနေအိုနေရွှေစာတို့စာဦးတို့ဟိုဂေါရမကိုပြောတာမဟုတ်သခင်မစိတ်ဝင်စားမလားမသိဘူး။ခလေးတပည့်နဲ့ကိုနေလေသခင်မရဲ့သားလေးရဒီချင်းရှိရင်ကိုနေအဲ့ဒါဘာဖြစ်လဲ။အဲ့ဒီဟိုနေလေကိုရင်လေးနှစ်ပါးလေးနောက်ကကိုရင်လေးကသခင်မသားလေးများလားဆိုတော့ဒိဆိုဖယားကိုတော့မုန်းတယ်ဟဲ့ဖယားရှင်ရဲ့တပည့်သားကိုရင်ဆိုတော့သူ့ရဲ့သားဆိုတော့ဘမလဲလို့ပြောတဲ့ခါမှာဆရာတော်ကအဲ့ဆိုင်ဆရာကြီးတွေထိုက်တိုင်းတွေပြောတယ်အရှင်မြတ်တော်တော်ဆိုးတာပဲအဲ့မှာမင်းတို့ငါမပေးဘူးအဲ့လိုဘမလဲလို့ပြောတဲ့ခါမှာကိုရင်လေးကိုကြောလေးပြပြီးတော့မင်းတို့ဒီလိုလေးဖြစ်သွားမင်းတို့ငါလောက်မှာတွေးမယ်လေကြံကြောကိုရင်လေးကကြောတိတော့စိတ်ကအဲ့ဒီမှာသူအမတ်ပါတီကဆွမ်းလောင်းနေနေပေါ့ဆရာတော်အဲ့ဒီလိုဖန်သေးခြင်းလဲဒါဆရာ this is my creation ပေါ့အဲ့တော့မှဘမလဲတွေ့တဲ့ခါမှာကြီးစံဒီရှင်ဂေါရမကလေဒီကိုနှစ်သားဆယ်နှစ်သားလေးတို့ဒီကိုရင်လေးတွေကိုကျင်သူတို့မအေတွေသူတို့သားသမီးတွေနဲ့သူဒေါသတွေသူတို့လေလေနှစ်ဖက်ငါဆွမ်းလောင်းမယ်သူ့သားလေးကိုတွေ့ခြင်းတော့ဖယားရှင်ကိုမုန်းတယ်သာသနာကိုမုန်းတယ်သူတို့သူ့သားတန်ရောစင်တယ်အဲ့ဒီမှာရင်မအေရဲ့မြေတားရဲ့မိမသားတယောက်ရဲ့အမုန်းရဲ့အဲ့ဒီဂျားလေးတွေကို image လေးတွေပေးခြင်း symbol english နဲ့ symbol for music symbol for movie အမှုပညာကို symbol သင်္ကေတနဲ့ပေးခြင်းတယ်ဘဲမပြောစသားမပါဘူးဒီအာဆိုသူဒေါသထက်တာပြန်ဝင်သွားနောက်တစ်ချက်သူဆွမ်းကြရင်လေဒုတိယတနေ့လည်းမင်းတို့ပေးမတွေ့ဘူးအဲ့ကြဘုန်းကြီးပရိုပရိုဆိုဆွမ်းကနေကြွလာပြီအဲ့ဒီနေ့ရမှာကိုရင်လေးနှစ်ပါအဲ့ဒီကုနာအတန်းတိုင်းလောင်းမလို့သူကကြည့်ဖရားတွေဆွမ်းသူကသူ့သားကိုတွေ့ကျင်လို့ဆွမ်းလောင်းတာဒီဝိမလကိုရင်ညာလေးကိုလောင်းလောင်းနဲ့ကိုရင်ဟိုဘက်ကဒကမကြီးကြီးသွားလဲဆိုအဲ့ဒီနေ့သူ့နာကြမှာဖက်ဆိုကိုရင်နှစ်ပါရှောင်းလဲဒုတိယတနေ့သူမောမင်းကအဲ့လိုလှုပ်ချင်တာကအဲ့လိုမင်းတို့ဟာဒီလိုဖြစ်လာအောင်နောက်တနေ့ပွဲတွေကိုကြည့်ကျင်လာအောင်ဆိုအဲ့တော့မှဒီယရဏတော့မှဘာမှမဆိုင်ဘူးဆိုတော့ဆိုရင်ထေရဝါဒဗိဒ္ဓကတွေကိုကြည့်ထားတဲ့ပုံကိုယ်ကြီးကွာရဲ့ဆေတော်ဖရားတွေအဲ့ဒါတွေကမဟုတ်ပါဘူးလို့ဟုတ်တယ်မဟုတ်ဘူးဆေတော်ဖန်လေးလိုက်သူပြောင်းလိုက်တာပေါ့သူအဲ့လိုမျိုးဟိုတွေးထားတာလို့တရားပွဲတရားတော့အကေမြတရားတစ်ကြိမ်လောက်ဟောရင်ဟိုရိုးရိုးပါဠိတော်ရဲ့အဲ့လိုမဟုတ်ဘဲနဲ့ဟိုအမှုပညာသဘောမျိုးလို့ဟိုဘယ်လိုပြောမလဲဆေတော်ကတရားပွဲတစ်ပွဲကိုလို့တရားပွဲတစ်ပွဲကိုနောက်ကရုပ်ပုံမပါတာပဲဖြစ်ပြီးတော့ရုပ်ရှင်တစ်ခုကိုပြန်ပြောတာပြတယ်လို့မျိုးတပွဲလောက်တော့ဟောပလိုက်ဟောချက်ဟောလိုက်ကျုပ်ရှင်တရားဝဲဟောမယ်ပါဠိတွေလည်းပါမယ်အဲ့တော့အဲ့ဒီပါဠိတွေပါတာမှာနည်းနည်းလေးပြောင်းပြီးတော့ရှိပြီးသားပိဋကတ်တရားအရာတွေနည်းနည်းလေးရွှေ့လိုက်ရွှေ့မဲ့နေရာတွေကိုအိန္ဒိယတော်မှာသွားပြီးတော့အဲ့ဒီသူသွားဂျိုက်မဂျိုက်ခွင်းကိုသွားလေ့လာရောက်ခဲ့ပြီးဒီနေရာတွေကိုဒိုက်တာနဲ့မင်းသားမင်းသမီးကိုခေါ်သွားမယ်ခေါ်သွားပြီးတော့ကလားပေါ်တယ်အဲ့သူတို့နဲ့ဂျိုက်နေဂျိုက်ခွင်းတွေကိုသွားချိန်ခဲ့ပြီးသွားရောက်လိုက်ရောက်ပြီးအဲ့ဒါမှတ်တမ်းတဲ့ဗီဒီယိုရိုက်ခဲ့တယ်ဒီနေရာမှာဒီနေရာလေးမှာအဲဒီနေရာမှာဗိမသာရနဲ့ချိန်တွေ့တာဒီရေခံလေးမှာဝိဒန်နီဗျမနာကြီးမြတ်စွာဘုရားဒီနေရာဒီတော့ကြီးဖြစ်တယ်အဲ့ဒီစင်းတွေစင်းတွေအဲ့လိုသွားကြည့်ခဲ့တရားဒိုက်တာရဲ့တရားမင်းသမီးရဲ့လေးငါးယောက်ကိုခေါ်သွားပြီးတော့မှအဲ့ဒီဒီလိုဒီစင်းကိုမချိုက်ဘူးလားပကံမှာလည်းတနေရာသွားကြည့်ခဲ့တယ်တပင်ဆိုအဲ့ဒီမှာတယ်ဆရာတော်နဲ့ဆရာချီဦးညိုနည်းနည်းလေးကွဲသွားတာမဖြစ်လို့တာဆရာတော်ကအဲ့လိုမျိုးလှုပ်ချင်လိုက်တယ်လှုပ်ချင်တော့ဟိုမူလရှိတဲ့ဥစ္စာကိုပြောင်းရင်တယ်ပေါ့စင်းပြောရင်ဒါတန်တိရဇပရိသတ်ညဒါဆရာတော်ဖရားရဲ့အကုန်သိတယ်စိန်သမာနရဲ့အမှတ်ပါလေသူတရက်ပင်ရဆရာတရက်ပင်ကိုပြောင်းလိုက်တယ်တရက်ပင်နဲ့ကမရဘဲနဲ့တရက်ပင်ကြားမှာတေသွားတဲ့ကောင်မလေးတယောက်ကိုအစားရောက်တယ်ဆိုပြီးတော့တရက်ပင်ရဲ့ချက်အပင်နေကြတယောက်ကတစုံတယောက်ကပစ်ထားတဲ့ခလေးလေးပြဖန်တဲ့ DNA ကိုရှောင်လိုက်တယ်ပေါ့အဲ့လိုနည်းနည်းဆိုတော့ပါဠိနည်းနည်းဆန့်ကျင်သွားပါဠိတော်ကတော့သူတရက်ပင်ရနေမွေးတဲ့တန်တိရဇစိန်သမာနကမကြီးပင်ရမွေးတယ်ကိုကအဲ့လိုမလုပ်တော့ဘဲနဲ့အဘိပါရစစ်သူကြီးရဲ့ခုနပြောတဲ့မဟာနမင်းကြီးရဲ့ဘာဖြစ်လို့သူ့ဒီစစ်သူကြီးကိုထည့်ရလဲဆိုတော့တချိန်မှာဒီစစ်သူကြီးကဒီကောင်မလေးကိုတောင်းတော့မှာတောင်းမှာဒီကောင်မလေးသည်မဟာနရဲ့သမီးအရင်မဟုတ်ဘူးဆိုတော့သူတို့ပေးတည်တော့အဲ့မှာမိမကြီးတယောက်ကကိုဝင်ဆောင်ကြီးနဲ့ခလေးမွေးကျင်တဲ့ဟာမျိုးဒါဖန်ပြီးလိုက်တာခလေးကြီးနဲ့ပြေးပြီးတော့မှတရက်ပင်တော်ရတဲ့ခါမှာရေရှိတော့ခလေးမွေးဝင်ခလေးရဲ့စရိပ်သေးလဲသေးလိုက်တဲ့ခါကျတော့မှအော်အဲ့တော့မှခလေးလေးကိုတွားပြီးလွှတ်ပြတာကျွန်မလွှတ်ပြတော့တရက်ပင်ချင်းမှာခလေးတယောက်တွေ့တော့ခုနအဘိဘာရစစ်သူကြီးကနာဘူးပေါ့ဗျာအဲ့ကြည်စမ်းဆိုတော့ဖက်ဆိုလှန်ကြည့်တယ်မှာမင်းကလေးဖြစ်တော့မျက်စာပြက်လိုက်တယ်အဲ့ဒါလေးဟိုကလေးနဲ့ထုတ်ခုနတေတဲ့ကလေးလေးကိုတကယ်တော့တယောက်တည်းမွေးတာတမင်တကာလှုပ်လိုက်တာဆိုတော့မန္တန်မင်းကြီးကအနန္ဒဆိုတဲ့ตาလေးတော်တည်းမွေးတာနှစ်ယောက်မွေးလိုက်တယ်ဇက်တော်နဲ့ပြောင်းပြန်ဖြစ်သွားတယ်အဲ့တော့မှအဲ့ဒီကောင်မလေးကိုခေါ်လာတော့ဒီเจ้าယောက်မြင်လာတဲ့တက်သေးကဒီကြုံမဖြစ်ချင်းကြောင့်သူ့ကိုတတ်တော့ပြောလို့တဲ့တော့ရန်နာတစ်ပါးကိုပြင်မာခဲ့တဲ့အမျိုးသမီးအဲ့ဒီအမပါဠိယရဟန္တာထေရီမကြီးကိုပြင်မခဲ့တာအရိယဇတ်ပုဂ္ဂိုလ်မြတ်ကိုပြောတဲ့အဲ့ဒီထေရဝါဒကိုပုံဖော်ခြင်းနဲ့အရိယဇတ်ပုဂ္ဂိုလ်မြတ်ကိုပြောတဲ့ပြစ်စုအညစ်ပုံကြီးမလူရင်ညို့ထိုလ်မျိုးနဲ့ဆယ်မျိုးပြစ်ဒဏ်ရမျက်မှန်ခဲ့အဲ့ဒီဆယ်ဒဏ်ချက်တည်ရတာ
သူ့ကိုစပြိတ္တနေနေမှာလေကျွန်မလေးကအဲ့ဒီကောင်မလေးကိုကောက်ကိုင်းတဲ့ဟာလေးကိုမျက်စပြတော့ဓာတ်နဲ့ခုတ်တက်တေးသူလက်စဖြောက်ရတာအဲ့ဒီနှစ်ယောက်လုံးတာမီးအစ်စင်နဲ့ကျွန်မကိုမြေမြုပ်ပလိုက်တော့ပထမဦးဆုံးစစဦးဆုံးပွဲဆက်စားခြင်းပဲလူတတ်မှုသွေးတွေနဲ့ဖြစ်တယ်ဆိုတာကိုပြကြအရိယာတွေကိုစော်ကားတဲ့လူတစ်ယောက်ကဒီဘက်က this is theravada this is sing ဆိုတာ movie ရဲ့စတာအဲ့လိုတွေပြကြအဲ့တော့မှခလေးလေးကိုဟဲ့ဟိုအဖွားကြီးကနိုးလာတော့မှဖတ်ဆိုထိုးထဲတော့ဟဲ့ခလေးလေးကချောလိုက်တာဆိုပြီးတော့မှအဲ့ခလေးလေးဘယ်ကမလေးဘလို့နာမည်ပေးမလဲဆိုတော့မှခုနတုန်းကတည့်တည့်ပင်ကြီးရဲ့ခြေရင်ရလို့တည့်ပင်ကစောင့်ရှောက်တယ်လို့ဖြစ်လို့အမ်ဘကတည့်ရဲ့ပါလကစောင့်ရှောက်တယ်မိမဖြစ်ရင်အမ်ဘပါလီဆိုတော့မှအဲ့ဒီကြမ်းမှဝေတာလီဆိုတဲ့ဆိုင်းမုတ်ထဲဝင်ပြီးတော့မှအေးချမ်းချမ်းလေးတည့်ပင်လေးကနေဩအရိယာကိုတော့ပြင်မာခဲ့တယ်တရားနာခဲ့တယ်ဇေဒီပထိုးတွေလောက်ခဲ့တာဖြစ်ရင်ဘဝအစတုန်းကသွေးနဲ့ဆွန့်ခဲ့တော့လေဘဝဆုံးသွားတဲ့ခါမှငင်းငင်းချမ်းချမ်းလေးဝင်ရတယ်ဆိုတော့အဲ့ဒီ image ကိုမင်းတို့ပေးခြင်းတယ်အဲ့ဒါ this is ရုပ်ရှင်ပဲဒါရောဒါတရားမဟုတ်အဲ့ဒီရဩစတော့ကတော့သွေးနဲ့တန်နဲ့တေခွဲသားချင်းပြက်ချင်းစီးစိမ်နေမီလောက်ဆက်လာတဲ့သားနဲ့အမိကွဲသွားကွဲသွားပြီတေချင်းတရားနဲ့ဖြစ်သွားပြီအဲ့ဒီကစပြီးတော့မှဝေသားလေးမျိုးတဲ့ကိုဖြည်းဖြည်းလေးအဲတေရပင်လေးတေရသီးလေးနဲ့အေးဆေးဝင်သွားတာဝင်သွားတဲ့ image ဒီဘဝအစတော့ကအရိယာကိုပြင်မာခဲ့လို့အမတ်ပါလီယာဒီလိုဆက်ခဲ့တော့လေမြတ်စွာဘုရားသာသနဲ့တွေ့ပြီးတဲ့အခါမှာငင်းချမ်းသွားတယ်ဆိုတော့ဖြစ်ချင်းလို့အဲ့ဒီဆက်ပရမဖက်စင်းပါတယ်ပထမဆုံးရိုက်ွက်ပါတယ်မင်းတို့အဲ့လိုအသိဉာဏ်ပေးခြင်းဒါ this is theravada this is a movie this is no ပြညာကြိုက်တာတော့ဒါလောက်ဆိုရင်စိတ်ဝင်စားလောက်လာတပွဲလောက်ဟောလိုက်အောင်တော့ဥစားလာနော်အမပါလိဒါဆရာတော့ဒါနာဘူးလို့သိပါတယ်အဲ့တော့ဗုဒ္ဓရှင်ရဲ့တရားတော်တွေမှာဒီအင်္ဂုလိမာလာဇာတ်လမ်းနဲ့ခုနတည်းအမေတားရင်တားရင်လည်းအော်ကျွန်မတွားမယ်ကျွန်မတားမယ်ကျွန်မမေးရဲ့မြင့်တာနဲ့တားမယ်မင်းတားရင်တားရတယ်ဘရင်ကြီးထိဖရာကိုတော့တားလို့မရဘူးဒါနှစ်ခုရှိသွားပြီဘရင်ကောသလရှင်ဘရင်ရဲ့စစ်သား900ကိုတားမရင်ကိုသားကိုတားမယ်ဟုတ်တယ်တွေ့လားနှစ်ခုရှိသွားပြီတချို့ကိစ္စတွေမှာအာမင်းသားအောင်တော့မင်းသားအချိုးတွေငါပြင်လို့မရအောင်တော့ဆိုတားမိသားဖ3ယောက်မေရလည်းတားဘက်ကရှိတယ်ဖေရလည်းသူ့သားကိုပြင်တယ်ပြင်လို့မရရင်အဲ့ဒီခလေးပြင်ရင်ကိုပြင်ကြည့်အောင်အဖေလို့တဲ့ပုံပေါ့ဆိုတော့တချို့ကိစ္စတွေမှာခလေးကိုပြင်ခိုင်းနေပြီးတော့လူကြီးကလည်းမေမေကဘာလို့လဲဒီကိုရီးယားကပဲဒီဘောလုံးကပဲဒီပရီးမီးယားလီးပဲဆိုတော့အဲ့လိုမျိုးကြီးပဲကိုကကြီးပဲစာချက်နေထိုင်နေလို့ဆိုရင်ဒါဆရာတော့ကြောင်းမှကိုင်းနေရှိပါတယ်ဘောလုံးပဲကြည့်မလားဘယ်လောက်လဲဒီနေ့ဘာနေလဲ9နာရီလာမယ်ဟုတ်ပြီ okay ကြီးမယ်လို့ဆင်းခဲ့တနိုင်မိနစ်90ကြီးပြီးရင်မိနစ်90စာပို့ထပ်ချက်မယ်လောလောလေးမကြည့်ရတဲ့ပုဂ္ဂိုလ်ရတယ်လေပုံမှန်စာချက်ချင်း10နာရီရတယ်10နာရီခွဲအိတ်တယ်17နာရီခွဲချက်ပေးမယ်ချက်ပင်ကြည့်ဒါလော given date ပဲအပေးယူလုပ်လိုက်ပြီသားဆက် gap တွေရှိလာတယ်လူကြီးနဲ့လူငယ်ဆရာနဲ့တပည့်ချက်မှာ gap ပြီးဟာတာရှိလိုက်အဲ့ဒီ gap ကိုဖြည့်ဖို့အတွက် given day အပေးယူလုပ်မယ်ကိုရီးယားကသမီးစာကြီးပဲချက်နေလို့မရအောင်ကိုရီးယားကလေးကောင်မလေးသမီးတယ်လီဖုန်းသမီးတနေ့ဘယ်နှစ်နာရီပွက်လဲဘယ်နှစ်ရှိတယ်တယ်လီဖုန်းတနာရီသမီး Facebook တွေကြည့်ရင်တနာရီစာပို့ချက်ပေးမယ်တယ်လီဖုန်းမသိမ်းတော့ဘူးဆိုအဲ့လိုမျိုးမလုပ်ဘဲနဲ့ကိုယ့်ဘက်ကမပြင်မဲနဲ့သူများပဲကြီးပဲဖြစ်နေရင်လည်းမကောင်းတော့ဘူးဒါကြောင့်မလို့ကိုယ့်ဘက်မှာလူတာရှိတဲ့အာနယ်ချက်တွေလည်းပြင်မယ်ငါတို့ငငယ်ချိုက်ခဲ့တဲ့ SK နဲ့မင်းဘက်မှာလိုတာရှိတဲ့အာနယ်ချက်တွေလည်းပြင်နှစ်ယောက်ကအဲ့လိုတစ်ခွဲချင်းလည်းမပြင်နဲ့လေတခါတည်းမှမယုံနိုင်ရင်တော့မှညင်းပယ်ဖို့မကောင်းဘူးတချို့ကိစ္စမယုံတော့မယုံဒါမညင်းတယ်လက်ခံအောင်ခွမုံသွားမှအဲတဆွညင်းလိုက်တာတော့ဘလောက်ကောင်းလဲမယုံနိုင်ရင်တော့မှညင်းပယ်ဖို့မကောင်းဘူးလေကြီးစံသူကစသားကကောင်းတာအဲ့ကိုယ့်ဘက်မှာလိုတာရှိတဲ့အာနယ်ချက်တွေပြင်မယ်မင်းဘက်မှာလိုတာရှိတဲ့အာနယ်ချက်တွေလည်းပြင်တစ်ဖက်ချင်းပဲပြင်ခိုင်းတာတော့မတရားဘူးထင်တာပဲတကဘက်ကြီးဖြီးလို့လည်းမရအောင်ဆရာဘက်ကလည်းပြင်လေအဲ့ဒါဆိုတော့အဲ့လိုနှစ်ခုပြင်ကြည့်တယ်အခုကြည့်သူဒီပုံလေးမှကြီးကမန္တန်ဒီပုံလေးမှစဉ်းစားတာရှင့်ဘရင်နဲ့ရှင့်စက်သားတွေကိုမတားဘူးတဲ့ကျမသားလေးဒီတိုင်းမိတဲ့မွင်အောင်ထွက်အောင်တားမယ်ဟာကောင်းလိုက်တာတွေ့လားတင်ကြတယ်လို့ရောက်သွားပြီဒါတော့တားလေဒါမင်းသဘောပဲအဲ့ဒါဟိန်တကကြီးပြေးတော့ကောသလနယ်ပယ်တွေကလွတ်အောင်ပြေးအမေရဲ့ကွယ်ရာမှာအမေရှေ့မှာစက်သား900ကခုတ်ပြီးပိုင်းသတ်တော့မချိနဲ့မချိရနိုင်ဘူးကွာကိုရှေ့မှာခွေးလေဝတ်တည်ပြီမှာတော့မကြည့်ရနိုင်ဘူး။ဒါကြောင့်တာရီဟင်ကဒီကောသလနယ်ပယ်ရတယ်ပြေးပါလို့သူပြောမယ်။ဆိုဘယင်ကတော့သူတားမင်းဘယင်ကိုတားလို့ရမလားတဲ့။ငါတော့တားရှင်းဘယင်ချင်းမှမတားဘူးတဲ့။ဒါတော့ထိုထဲမှာတော့အဲ့လိုမပါဘူးပေါ့။တားကိုသွားပြီးတော့မောင်းထုတ်မယ်ဆိုတော့ဒါဒီဆရာတော့ဒါဖြည့်ပြောလိုက်တာ။မင်းဘယင်ကိုတားလို့ရမတားဘူး။ချင်းမသားတို့တားမှာ။တာရီမင်းလှိုင်မြွနယ်တဲ့မဝင်နဲ့။လှိုင်မြွနယ်ကမင်းမာရကမင်းဖမ်းတော့မှာ။အမင်းကြီးမင်းနဲ့သွား။လွတ်သွားပြီလေ။သွားပါတာကြီးတဲ့ပြေးဟုတ်လားလူလေးဟာတာကြီးရမရောက်ရန်ကုန်ရောက်မန်းလေးမရမြထိုင်ပြေးကွာလူလေးရလွတ်သွားအေးကဟုတ်ထိုင်နေနေစပြေးကွာတော့ရတော့မှလေအတုသားကိုသူတားမယ်ရတယ်ဒါတော့မင်းသဘောပဲအဲ့တော့မှထမင်းလေးနဲ့ဩတနာစရာလေး
အမေ့မြတ်တာလေမြတ်စွာဘုရားအဲ့ဒီရဲ့အဲ့ဒီရဲ့ scenery ကိုမြင်ဝင်းတစ်ခုလုံးဘုရားရှင်းရှင်းလင်းလင်းသူ့ scope ထဲမှာမြင်နေတယ်ဘလို့ကောင်းလဲဆိုတော့ဘုရားရှင်အဲ့သူ့ television ထဲမှာသူ့ဘုရားရှင်ရဲ့အဲ့ဒီရဲ့ net ထဲမှာမင်းတို့ internet လေဘုရားရှင်ရဲ့ the net of wisdom အဲ့ဒီကရုဏာမဟာကရုဏာကွန်ရထဲမှာ the net of compassion the great compassion next ထဲမှာပေါ်နေတယ်အော်အဖေနဲ့မေဆွေးနွေးနေတယ်ခုဘက်ကလည်းကောသလာလည်း900နဲ့လာတော့မယ်ဒီအင်္ဂုလိမာလာ this is the last နောက်ဆုံးလက်ဘွားဟိုမာတုဒ္ဒသောမမင်းနေရငါပောရိတာတော့ချွတ်ခဲ့တာငါတို့နေရာကြုံပြီးသားနည်းနည်းလေးပြောလိုက်ရင် तू နည်းနည်းလေးဖုံးနေတာအဲ့ဒီအဝိဇ္ဇာလေးကိုလှက်ပေးလိုက်ပြီးသွားမှာဆိုတော့ तू မြင်နေမြတ်စွာဘုရားဟောချွတ်တန်းဝင်မဲ့ပုဂ္ဂိုလ်ကြီးဒါကျင်းစားလေကျင်းကျင်းတန်းတန်းချွတ်ခဲ့တဲ့ပုဂ္ဂိုလ်ဟာပောရိတာတော့ကျန်းလိုက်တာပြီးတော့မှအင်္ဂုလိမာလာအကျန်းကြီးလူကျန်းကြီးအယုတ်ရှိမင်းသားမဟုတ်ဘူး तू အကျန်းကြီးကိုအကျန်းလို့ချွတ်ရတော့မယ်ဩမသူ့မင်းနဲ့တွေ့မယ်တော့မှာကြည့်နေတာဗျာမြင်နေတယ်ဆိုတော့ဒီမာဂရုဏသမပဂရေ12သိန်းဝင်စားလိုက်ပြီဖြတ်ဆိုကြွတာတာရင်အရင်တကမင်းကောသလနယ်ထဲကပြေးဆိုတော့လှန့်ကြည့်လို့ဒီနေ့ဖြင့်ဘသူလာလာလာတဲ့လူလည်းညို့ဖြတ်မယ်တထောင်ပြည့်မယ်999 point လေးပဲကျန်999ရွှေပြောရမှာမဟုတ်နော်990ဆိုတာသမ9ရွှေလေးတစ်ပဲကျန်တော့ရွှေချောင်းပြောရမှာမဟုတ်999လှန့်ကြည့်လို့ဟာအမေတော့အမေပဲဒါပြီဒီနေ့တော့ဘသူလာလာဖြတ်မယ်ဖြစ်ချင်းရောအမေလည်းလိုက်ရမှာပဲကွာဆိုဒါနဲ့လိုက်မလို့အပြင်ဖြတ်ဆိုဖရားကြားဝင်ရက်လိုက်တယ်စဉ်းစားလိုက်တာဗောဆွေမျိုးနဲ့အမေနဲ့ဒဇိန်ဒီဒဇိန်လိုက်မှာဗောလူတွေလေးရောက်တာလားဗါတယ်ကိုရောဗါတယ်လေဟိုခင်ဗျာမျိုးသိပါလားဗမာလေဟိုဆေးလေးတစ်လုံးများရှိရင်လေဆရာတော်ကောတန်လာလေမင်းကဒေါက်တာအောင်အောင်ဒီဆေးကတစ်လုံးနဲ့ရှိတာဆိုတော့အမျိုးသမီးရယ်ဆရာတော်ရယ်တော်တော်ခက်တယ်နော်ဘလူထိုးမှန်းမသိဘူးအမေအဲ့ဒါမဟုတ်မလုံးနဲ့လေကွာဆိုဟာဘာလို့လဲဟမ်ကဲဟဲ့ညီးမထိုးဘူးတဲ့ဟာဘလို့လို့မလို့အိမ်ညံ့တော့ပြတ်တာတည်းရန်တိုက်ပေးရတာအဲ့ဒါနဲ့ဆရာတော်ပသိမ်မှာအဲ့ဒီဥမာလေးပြောတော့ပသိမ်ကဆရာမမှာပဲသူကဆရာတော်တော့ဘာမှမပြောဘူးတရားပဲပြီးတော့တော့သူကဖုန်းကြီးကကွာငါ့အောင်မမေးလို့မေးရင်ငါဘလူဖြေမလဲမိမကိုလည်းမထိုးဘူးဆရာဟိုကလည်းဆရာတော့လည်းမထိုးဘူးဘလူပတ်စံရတဲ့လူထိုးပါလားဟာမဆိုသူပြောတယ်မှန်သားပဲဟုတ်သားပဲဖုန်းကြီးထိုးလဲဖရီထိုးရမှာလဲမိန်းမလဲဖရီထိုးရမှာအဲ့တော့နှစ်ယောက်လုံးမထိုးဘူးဗါတယ်ဘလူထိုးမလဲအဲ့တော့ this is good good answer နော်ကောင်းကြီးအဲ့ဒီမှာမြတ်စွာဘုရားရှင်ရဲ့ဉာဏ်ဝင်ရလိုက်တဲ့ခါကျတော့မန္တန်ဒီပုံလေးမှာကြီးရဲ့နည်းနည်းတက်တာသွားပြီးတော့အင်္ဂုလိမာလာကြည့်လိုက်တော့ဖရားနဲ့ဝါဝါလေးဝါအဖွားကြီးလေဝါဝါနောက်လိုက်တာပေါ့ပြေးပြီဖရားပြေးဆိုတကယ်ပြေးတာမို့နော်အပုံစံလေးပြတာအဲ့ဒါအရင်အင်္ဂုလိမာလာကြီးကသူရဲ့စွမ်းအားနဲ့ဣမံသမဏပဂရိယကိစ္စနသဗ္ဗထာမိနကိစ္စနောနတ်သကောမိပါပုနိတောပြေးလို့မရဘူးလိုက်လို့မမိဘူးမလိုက်တော့ तू ကရပ်ပါဦးတိဋ္ဌတိဋ္ဌသမဏယဉ်ကြီးရဆမ်းပါနတ်ရက်ခိုင်းတယ်အင်္ဂုလိမာလာခြေသားအင်္ဂုလိမာလာအင်္ဂါသည်ထိတော်ရက်နေတယ်တွန်းဆာမင်းသားလည်းတိဋ္ဌရက်ပါနှခွန်းနှခွန်းနဲ့နော်ငါရက်နေတယ်မင်းရက်ပါမင်းရက်ဖို့ပဲလိုတယ် you have to stopand stop me you have to stop me me ya bolo pro kaung na saka le tu sin sa lai le pa ne khmyar chin lo shin ma pye ni da le de khmyar chin lo i me ta tamana ta ja bodhi ya i ta gun me ta yan no mya di tissa wari no tissa parinya aman go pyo so de aman go lak khan de tissa go jin thong ne pogo de ayan tamana gissa thi do an thi do an ga yat ni de lo so de ing ngli ma le min da le မင်းရလို့ဆိုရဲအခုတော့ထူးကြလိမ့်မယ်ပြလားရက်သွားတယ်အဲ့တော့ဂိဇံဝရတိသမဏထိတော်မိမမင်းစာဘျူသည့်ထိတော်မထိတော်တိတရားကောင်းရင်ယူပြီဗျာကထန်ထိတော်တွန်းအားမထိတော်ဩယံကြီးဂိဇံတော်လမ်းလျှောက်နေတယ်မြင်ရပါလည်းနဲ့အဟံငါသည်ထိတော်ရန်နေတယ်လို့ဝရမိဝရတိဆို၏မမင်းစားပြုသည်ထီတော်အာထီတော်ရက်ချင်းပြေးရင်ရက်နေစနဲ့ပြေးနေသူဘာကိုပြောပါ When you are to walk in recluse you tell me you have to stop it. But now when I have to stop it ငညာဘယ်လောက်ကြိုက်တယ်သူကြီး I have stopped it you say I have not stopped it ကျွန်တော်ရက်နေပါနဲ့ခင်ဗျမရဘူးကျွန်တော်ပြောတယ်တဲ့ I ask you now questionly meaning it about the meaning အဲ့ဒီရက်ချင်း तू ပြောအဲ့ဒီရက်ချင်းပြင်းဆိုတဲ့အဓိပ္ပာယ်ကိုပြောစမ်းပါဟာကောင်းလိုက်တာ I ask you about the meaning ရက်တယ်
ပြီးတယ် I have not yet stopped ကျွန်တော်ကတော့ပြီးတယ်ခမရက်တယ်ရက်နေသူရက်သူနဲ့ပြီးနေသူများဆိုတဲ့အဓိပ္ပာယ်လေးကို I ask you about meaning ရက်သူနဲ့ stop နဲ့ walk stopping and so walking ပြီးနေသူများနဲ့ running ပေါ့ဗျာ stop ရက်ပြေးလျှောက်နေတယ်ပေါ့အဲ့ဒီနှစ်ခုကိုသိချင်တယ်မလိုက်တော့ဘူးအမြတ်ဆိုဖရာတွန်းဆက်ပါနေသူအသိဉာဏ်ရတော့ငါဘုရားရှင်ကိုရောမြတ်ကတပ္ပဘာနေသူလုံးစုံများဆိုတော့တတ္တဝါတို့ပေါ်မှာနေတမရှိဘူးလေငါဘုရားရှင်ကနေဓာယဒန်နံဘုရားရှင်ကမျက်ချောင်းလေးတော့မကင်ဘူးတဲ့မင်းကဓာကြီးကင်လာတာလေဓာကင်လိုက်တဲ့ပို့ဓာလွယ်လွယ်သူမျက်စိရှိမှတနက်ကင်ရင်တနက်လို့ပြောမှာပေါ့ငါဘုရားရှင်ကဘာလက်နဲ့မှမကင်ထားဘူးမင်းကဓာကြီးကင်လာတယ်လေဓာကင်တာဘာလို့လူတတ်ဖို့ခုတ်ဖို့ထစ်ဖို့ငါဘုရားကဘာမှမကင်နေဓာယဒန်တံအန်တီတော့ဘာလို့ထီတော့ဆိုရင်သဗ္ဗေသူပါဘူတေသူတက်ရှိတယ်ဆိုတဲ့တတ္တဝါရဲ့ပုံမှာဒန်တန်နေတာရဒန်တန်ဒုတ်မကင်ထားဘူးမင်းဒုတ်လေးတော့မကင်ထားဘူးတောင်းဝေးတော့မပါဘူးမင်းကဓာကြီးကင်ထားတယ်အသိဉာဏ်တော့မင်းဘူးမတနာဘူးမင်းကလက်စက်မှာတတ္တဝါရဲ့ပုံမှာတနာခြင်းမရှိဘူးအဲ့ဒါကိုကြည့်ပြီးတော့ငါကရက်သူမင်းကပြေးနေသူလို့ပြောတာတောက်ဆိုတန်လှက်ပြုတ်ကြတော့ဘလို့ကောင်းချင်လားတခွန်းနဲ့မင်းကဓာကြီးကင်ပြီးတော့သွေးတန်ရဲရဲနဲ့မင်းလိုက်ခုတ်နေလိုက်ထည့်နေတာငါကဒီလိုပကတိပြေးနေတဲ့ရုပ်ကို physical walking physical running ကိုပြောတာမဟုတ်ဘူးရုပ်ပိုင်းဆိုင်ရာတော့မင်းငါ့မျက်စိနဲ့မြင်နေမယ်မင်း image ပါပြေးနေတယ်တန်တကယ် sub mental action ကိုပြောတယ် physical action ကိုမပြောဘူး body ကိုမပြောဘူးရုပ်ပိုင်းကိုမပြောဘဲနဲ့နာမ်ပိုင်းကိုပြောလိုက်တယ်ငါကတတ်လို့တဲ့တိုက်လို့တဲ့နှိပ်စက်လို့တဲ့စေတနာမရှိလို့ရက်တာမင်းကတတ်လို့ဖြတ်လို့ဒီအဲ့ဒီစေတနာမင်းကပြေးတာဒါပြောတာပညာရှိလေအရင်တရားနာဖို့တဲ့တကိဒေဝသုတ္တသမသဗ္ဗယောတိသမဂမောနာခဲ့ဘူးတဲ့တကိဒေဝသုတ္တသမသဗ္ဗယောတိသမဂမောသာနံသင်္ကရိပါလေတိနာသဗ္ဗိဘုသင်္ဂမောလို့မင်းကငါပြောခဲ့ဘူးတဲ့မိပြီလားကွာသုတ္တသမသုတ္တသမမင်းသူမင်းကိုပြောခဲ့ပြီဗျပြောပြီတကိဒေဝသုတ္တသမသဗ္ဗယောတိသဗ္ဗိသူတော်ကောင်းနေနဲ့တကိဒေဝတခြင်းတခါသာလင်သမဂမောပေါင်းပေါ်ဆက်ဆံရခြင်းသည်အတ္တိရှိပါ၏သာသင်္ကတိထို့သူတော်ကောင်းနေတဲ့တခြင်းတကားပေါင်းပေါ်ရခြင်းသည်နန်းတို့ပေါင်းပေါ်တဲ့ပုဂ္ဂိုလ်ပါဠိတိပိစုတ်သံတရာနှစ်တန်ကိုစောင့်ရှောက်နိုင်ပါ၏အာသပိသူတော်မဟုတ်သူယုံမာတို့နဲ့ဘုသင်္ကမောကျိန်ပန်များစွာပေါင်းပေါ်ရခြင်းသည်လည်းအတ္တိရှိပါ၏သာသင်္ကတိအဲ့ဒီသူတော်မဟုတ်သူယုံမာတွေနဲ့လူမိုက်တွေနဲ့ကျိန်ပန်များစွာပေါင်းပေါ်ရခြင်းသည်နန်းအဒီပေါင်းပေါ်တဲ့ပုဂ္ဂိုလ်နာပါဠိတိပိစုတ်ပန်သံတရာဘယ်အရာကိုမှမစောင့်ရှောက်နိုင်မင်းပြောခဲ့ပြီသားသိကောင်းတာပေါ့တဗ္ဗိယောရိသမတိဝသုတဗ္ဗိယောရိသကိရိဝသကိရိဝသုဒ္ဓသမတဗ္ဗိယောရိသမဂမောသာနံသင်္ကရိပါဠိရိနာတဗ္ဗိဘုသင်္ကမောလို့စက်တော်တယ်မမသုဒ္ဓသမစဟောခဲ့ပြီသားဟောခဲ့ပြီသားအဲ့ဒါလေးကပါလာခဲ့တယ်တရားလေးနာခဲ့တယ်အရှိန်ရောက်ရုပ်ပိုင်းဆိုင်ရာပြေးတာကိုတော့မှန်ပြီအဲ့ဒီမှာနန္တရားအနေနဲ့လောဘတွေဒေါသတွေရက်နေတယ်လို့အကြောင်းတရားတွေရက်နေတယ်တတ်လို့တဲ့ဝရကစေတနာဟောတတ်ချင်းဆိုတဲ့ပါဏာတိပါဒကံအဲ့ဒီတတ်ချင်းကိုဖြစ်စေတဲ့စေတနာစေတနာကအကြောင်းတရားတတ်တဲ့အမှုကစေတနာကအကြောင်းတရားတတ်ချင်းအမှုပါဏာတိပါဒဒုစရိုက်ကအကျိုးတရားမှတ်ခဲ့အကြောင်းကျိုးခွဲပြီးမှတ်ခဲ့ကွာအဲ့ဒီဝရကစေတနာတတ်လို့တဲ့စေတနာကအကြောင်းပါဏာတိပါဒဒုစရိုက်ကအကျိုးအဲ့ဒီပါဏာတိပါဒဒုစရိုက်ကြောင့်အပေကြခြင်းတရားရင်ဆိုင်ရတာတွေစသည်ရမြေလောကီလောကီတမန်တော်အကျိုးတွေအဲ့ဒီအကျိုးတွေကအကျိုးဆက်ငါထက်သွားဝရကပြင်ဝရကရဒေါသဒေါသကိလေသာကအကြောင်းအဲ့ဒီအကြောင်းနဲ့ရှင်လိုက်တဲ့ဟောစေတနာကအကျိုးအဲ့ဒီစေတနာအကျိုးကြောင့်ဒုစရိုက်မှုကိုလုပ်ခုနအပေကြခြင်းအကျိုးဆက်ဒါဖြင့်ကံကိလေသာမှာကိလေသာကသမုဒယသစ္စာစေတနာကဒုက္ခသစ္စာကြံတဲ့အရာတွေကဝိပါကဝတ်တွေဒါဆိုရင်ဒေါသကဒေါသသည်ကိလေသာဝတ်တဲ့အဲဒေါသနဲ့ရှင်လိုက်တဲ့ဝရကစေတနာကကမ္မဝတ်ကြံတဲ့ငရဲကြမာတွေဒုစရိုက်မှုလို့ဖြစ်တဲ့ဖန်ခံတယ်အဲ့ဒါတွေကဝိပါကဝတ်သုံးခုဖြစ်သွားတယ်ကိလေသာကမ္မဝိပါကတွေ့လားပြီးသွားပြီဟုတ်လားအဲ့ဒါကိလေသာနဲ့ကမ္မကိုသမုဒယသစ္စာဖွဲ့တယ်ယုံရောက်ခတ်ရောက်မိသားစုတွေစိတ်ဆင်းရဲအပေကြဒုက္ခသစ္စာဖွဲ့တယ်ဒီ
ဲ့အဲ့ဒီဒုက္ခသစ္စာသည်နိဗ္ဗာန်သည်သေမရတာမဟုတ်ဒုက္ခသစ္စာသည်သေမဖြစ်ရမှုယခုသည် in this life မှာလည်းခံစားဒိဋ္ဌိဝဓမ္မိဒီဘဝ in this life only in this life ဒီမှာလည်းခံစားမှာ you suffers အဲ့ဒီ suffering ဒုက္ခဒီဒုက္ခသစ္စာ you suffer in this life ဒီဘဝမှာလည်းခံစားမှာတမလွန်ခဏတာ after life ကိုခဏတာဒီမှာရင်ယုံရောက်မယ်ရှေ့နေကောင်းမယ်ရဲလာပန်းမယ်မိသားစုစစ်စစ်မလေးဖေးကြီးကိုမဖမ်းပါနဲ့တာသမီးတွေငုံမယ်မိရီယာငုံမယ်သမီးဖေးကြီးကိုပြန်လုပ်ပေးပါဘာညာမယ်ရုပ်ရှင်တွေမင်းတို့တွေ့နေတာပဲအဲ့ဒါမျိုးတွေကဲဒီတောကပရိဒီဝါတွေကလောလောဆယ်အကျိုးဆက်တွေဝိပါကဝတ်တွေပါဗျာတွေ့ပြီဒါလေးမြတ်စွာဘုရားဒီလောက်ပြောလိုက်တဲ့ဆိုသူကချက်ပြောလိုက်အဲ့ဒါလေးပြောလိုက်တဲ့နဲ့တတ်သမတ်တို့ယောင်အင်္ဂါသည်ထိတော်မကောင်းမှုတို့စေဆိုတဲ့ကိလေသာဝတ်တွေကမ္မဝတ်တွေယက်နေလို့ဝိပါကဝင်တဲ့တန်တရားမှာပြေးရခြင်းမရှိလို့အကြောင်းတရားတွေယက်လို့ထိတော်ယက်တယ်လို့ဆိုသည်တွန်းမင်းကြတော့ပါဏာတိပါဒတွေလည်းလှုပ်သည်ဆရာကိုလည်းမသိအမေကိုလည်းမသိဓာတ်နဲ့လိုက်သည်ပင်စန်းနန္ဒရိယကံကြီးကိုနည်းနည်းလေးလိုတော့တယ်မလီဖះရှင်များလည်းအမေကိုတတ်အရတ်တဖို့လွဲဟာသွားပြီချစ်စမ်းကံကောင်းတာအမေကိုတတ်လိုက်ရင်ပင်စန်းနန္ဒရိယကံနဲ့ပြီးသွားပြီအရတ်တဖို့ရဲ့ရနေတာကြီးလွဲသွားမှာပစ္စည်းမှာဘူးကကောင်းကောင်းနည်းနည်းလေးပဲမလို့တချို့ကိစ္စမှာဖခင်ကယ်လိုက်ရအဲ့ဒါပဲတရဏံဆိုတာဒါပြောတာကာကွယ်တယ်ဆိုတာအဲ့ဒါပြောတာဟိဘုရားတရဏံကိစ္စမျိုးဈေးအောင်ကောင်းပါစေဘုရားတရဏံကိစ္စမျိုးရာထုတ်တတ်ပါစေ no အဲ့ဒီတန်တရာကံကြီးတွေထိုက်မာတွေအပယ်ချမာတွေကယ်တာကိလေသာပေးစိတ်ဆင်းရဲခြင်းမျိုးကိုယ်ဆင်းရဲမျိုးဒုက္ခတွေပေးအဲ့ဒါပဲကယ်တာအဲ့ဒါတရဏဂုံခေါ်တယ်အဲ့ဒါဖခင်ကိုကွယ်တာဘယ်နဲ့ဖခင်ကိုကွယ်တကူကြွယ်အားဘယ်နဲ့ပဲတကူတွေရခြင်းနဲ့ပစ္စည်းတွေရခြင်းနဲ့ရာထုတ်မဟုတ်ဘူး no မားနေတယ်အဲ့ဒါတည်တည်တည်ရာထူးအာနာပါဝါစိစိများသည်ဇေယောင်ကောင်းတာတွေရာထူးတက်တာတွေပတ်ဆံရတာတွေအဲ့ဒါတည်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 တကယ်တကယ် small things တွေအရင်လောက်နေတော့မကိုးကိုပါမကိုးကိုပါနဲ့ဗျာအရင်လောက်နေတော့ဓမေစီကျောင်းနဲ့မလာခဲ့ပါနဲ့ဖယားသာသနာလေးတင်ကွာစင်းပွင့်လာပြီးတော့ရာထူးလေးခိုင်မြဲဖို့ဇေးလေးရောင်းကောင်းဖို့အဲကျွေးပေးရတဲ့ကျွေးလေးပြဖယားဒီကာရာယွင့်ကျွေးပြန်ရတယ်အဲ့လောက်နေတော့မကိုးဝယ်ပါနဲ့ဗျာညံ့လွန်သွားကြည့်ပါလေဓမေစီဆရာတော်တရားနာရပြကျွေးတွေပြန်ရတယ်အဲ့လောက်နေတော့မလာပါနဲ့ဗျာအချက်ပို့တော့ကောင်းပါလေနော်ဟုတ်ပြီနော်တော့ကားတယ်လေးစီးရတယ်အဲ့တော့တော့မလားပတ်စံကြီးကားတယ်စီးလို့ရပါတယ်ဗုဒ္ဓဘာသာမကိုရတဲ့ကလားတွေလည်းကားစီးပါတယ်စီးလားအဲ့ဒါဆိုလို့ရှိရင်မြတ်စွာဘုရားအရှင်မယားတို့တရားတွေနားလိုက်တာဥစ္စာလမ်းမှာလမ်းနေတယ်ဟိုတရားတွေလို့တဲ့ကားလမ်းကြီးကောင်းသွားတယ်လမ်းကြီးကောင်းတယ်အဲ့တော့တော့မလာပါနဲ့ဗျာစီမင်းသားကောင်းရင်လမ်းကောင်းပါလိမ့်မယ်ဟုတ်တယ်နော်ပတ်စံရှိရင်လမ်းခင်းပါလိမ့်မယ်ဘယ်နဲ့အဲ့တော့ဒီဘုရားရှင်ကိုယ်ဝယ်လိုက်တာနဲ့ပဲဘုရားရွှေချတာနဲ့ပဲကားစီးရတယ်ဆိုတော့မျိုးလုံးနေတော့အဲ့တော့မလာခဲ့ပါနဲ့ဒါဘုရားရွှေမချတဲ့အခြားဘာသာမွတ်စလင်ဘာသာဝင်တွေဘာလို့ကားစီးကားကောင်းတွေစီးနေတာတော့ဆရာတော်ဒူဘိုင်းသွားတယ်လေဒူဘိုင်းသွားတယ်ဆရာတော်ဒူဘိုင်းသွားတာ2008အားလုံးတက္ကစီအားလုံးဒီကင်မရီတွေမတ်ကူးတွေအဲ့ဒါ2009 2008ဆို2009စီးတယ်အဲ့ငနေရစွာလိုက်တဲ့ဟိုတယ်ထဲမှာရေးတယ် No Mercedes No BMW တွေ Rolls Royce နဲ့ Carry လည်းပဲဝင်ရတယ်သေရောအဲ့ဒါအဲ့ဒါနဲ့ Carry လည်းကားငှားလိုက်ရတယ်အဲ့ဒီကားငှားလိုက်ရတယ်မင်းအောင်နော်မာစီဒီမာစီဒီကဂျပန်ကားတော့ဝေရောပဲဟိုတယ်ဝမောင်ရေးတယ် only roll rice only cadillac ပေးသေးတာပဲအဲ့နဲ့ကိုကားစီမြောက်ဆိုအဲ့ဒီ cadillac ကိုပတ်စံဒေါ်လာပြည့်ငှားလိုက်ရတယ်အဲ့ဒီဟိုတယ်ကနေတရားဝတ်သွားတာကိုရိတ်ပါဒူဘိုင်းပြီးသွားပြီသူဆိုဖျားမကိုဝယ်ဘူးလေ roll rice ဆာဖန်ဒီလို့ပါလို့များ2000ဟိုမှာဒီမှာ2008ပဲ2011ကားဟိုမှာထွက်နေပြီတက္ကစီအားလုံးက2009ပဲရှစ်ဆိုသွားလွတ်ပြစ်ပြီးသွားပြီလေဘယ်နှလုံးအဲ့ဒါဆိုလို့ရှိရင်အဲ့ဒါတွေပြောရဲဆိုရင်ဖះမကိုကိုပဲနဲ့ကာကောင်းစီးရဲဆိုရင်သူကဖះကိုပဲလို့ကာကောင်းစီးရဲဆိုသူဖះကိုအဲ့ဒီတွေ့မဟုတ်ဘူးတန်တရာဝဆင်းရဲကဒုက္ခသစ္စာတွေကနေကဲတင်နိုင်လို့ကိုကိုတယ်လို့လှုပ်လိုက်စမ်းပါအမြင့်လှုပ်လိုက်စမ်းပါဟုတ်ဗျာခင်ဗျားတို့တိတိလေးတွေဗျာတိတိလေးနဲ့ဖះအဲ့ဒါတော့နည်းနည်းများတာပေါ့အဲ့မြတ်စွာဘုရားအဲ့ဒါတွေဟောလိုက်တာတဲ့သမတ်တို့ကြောင့်ငါသည်ထိတော်အကြောင်းတရားတွေရဲ့လို့အကျိုးတရားတွေကံကိလေသာတွေရဲ့လို့ဝိပါကကိုရက်ပြီး this last နောက်ဆုံးအယံမဏိမဇာတိတွန်မင်းကြတော့အထိတော့ကံလီလည်းမရက်ဘူးကိလေသာတွေလည်းမရက်လို့ဝိပါကဝတ်နဲ့ပြေအောင်ပဲအဲ့တော့မင်းကိုပြေးနေတယ်လို့ပြောသည်ဟာဘလောက်ကောင်းတဲ့စကားကောင်းလိုက်တဲ့စကားကြည့်စမ်းဟာစိရတံဝတ္တမေမဟိတောမဟေတိ so I have in heart your stanza teaching me the dhamma အဲ့ဒီစကားလေးတကြောင်ဆုံးမလိုက်တာတဲ့ I will indeed renounce the evil forever အဲ့ဒီစကားလေးတခုဆုံးမလိုက်တာအဲ့ဒီ evil တွေ forever တသက်လုံးဆွန့်လိုက်တော့မယ်တဲ့ဟာကောင်းလိုက်တာအဟောစရာကောင်းတခုနဲ့ပြောတာနော်ပညာရှိဆိုအဲ့ဒါပြောတာ So I will indeed renounce the evil forever ဟာအရှင်မရစကားလေးတစ်ချောင်း instance one stanza
ကာရာလေးတကာရာဟောလိုက်တာတဲ့အဲ့ဒီတကာရာလေးဟောတာကိုကျွန်ုပ်ကရှေ့သမျှဟိုမေဇိမနိကေမေဇိမပဏ္ဏသမှာတော့ပဟာယပါပန်လို့ပါဠိရှိတယ်ထေရကာရာမှာတော့သဟတပါပန်လို့သူအဲ့လိုရှိတယ်ပါဠိနှစ်ခု꿰သွားတယ်သဟတပါပန်ထောင်းမောင်း1000 evil deeds အဲ့လိုဆိုအဲ့ဒါပြန်လိုက်1000 evil deeds forever so I will I'm it is renounce 1000 evil forever အဲ့လိုပြန်လိုက်မယ်သူတန်းဆိုရင်ထေရကာရမှာသဟတပပံအထောင်မကသူကလက်ညိုးတစ်ထောင်ကိုရည်ရွယ်လိုက်တယ်ထင်ပါတယ်သဟတပပံအထောင်မကတတ်ခဲ့တဲ့အကုသိုလ်တွေကိုစွန့်လိုက်ပါပြီလို့ထေရကာရဒါမေဇိမပါဏသမှာတော့ပဟာယပါပံလို့ရိုးရိုးလေးပါတယ်ပါဠိနှစ်ခုရှိပါတယ်ကြိုက်တာလောတော့ဒါတော့နောင်တရားဟောခြင်းနဲ့ရှင်ဘုရားကြီးဟဲဥပဒန္တကပဟာယပါပံလို့ဟောသွားတယ်ဟိုဘုန်းကြီးတစ်ပါးကသဟတပပံအဲ့ဒါဘရုဝမနိုးနိုးထေရကာရမှာသဟတပပံလို့ရှိတယ်ကျန်တဲ့အကုန်လုံးပါဠိတူတယ်မေဇိမနိကေဒါတော့ဒီဘန္နကမထေရီပေါ့ကွယ်အဲခုတ်ကဘန္နကခုတ်ကနိကေကိုဆောင်းခဲ့တဲ့မထေရီရဲ့မေဇိမဘန္နကမေဇိမနိကေကိုဆောင်းတဲ့မထေရီရဲ့အဲဒီကဘန္နကဒီကနိကေကိုဆောင်းခဲ့တဲ့မထေရီရဲ့နည်းနည်းတော့ क्वे တယ်ဒါစလုံးလေး क्वे တာအသားမ क्वे ဘူးဆိုတော့ဒီကနိကေမှာတောရိယပုံနာကြီးရဲ့ငွေကို45ဂရီလို့ပြောမယ်အဲမေဇိမနိကေမှာ85ဂရီလို့ပြောနည်းနည်းလေး क्वे တယ်ဒါကသူပိုင်ဆိုင်တဲ့အဲသူ့ဘာလူလင်ရဲ့အဖေတောရီယာပုံနာကြီးပိုင်ဆိုင်တဲ့ငွေကြေးကိုငွေကြေး amount ကိုပြောတာမှာဂရီတွေနည်းနည်း꿰တယ်အဲ့ဒါမျိုးရှိလိမ့်မယ်ဒါရှိလိမ့်မယ် no အဲ့လိုအမျိုးလေးတွေကိုတချို့ကထောက်တယ်ဘယ်ဘုန်းကြီးပတ္တဆရာတော်တစ်ပါးကထေရကာရာကိုကြည့်ပြီးဟောရင်သာသာပါပန်လို့ဟောလိမ့်မယ်အဲမြစ်စိမနိကေကိုဟောတဲ့ဘုန်းကြီးကပဟာယပါပန်လို့ဟောလိမ့်မယ်တူတယ်တူတယ်နော်အဲ့ဒါလေးမှတ်ခဲ့နော်ဒါကျတော့စိရသံဝတ္တမေမေတော်မေသီမဟာဝဏပါပုနိသစ္စာဝါဒီသောဟံစရိတံမိပဟယပပံသောဟံစရိတံမိသသပပံပါဠိနှစ်ခုရှိတယ်အရှင်မယားရေဒီလောက်လေအရှင်မယားဟာပူဇော်ထိုက်တဲ့အရှင်မယားသီလတမာရတပည့်တော်ဟာဒီလိုဆရာကိုလက်ညိုးတစ်ထောင်နဲ့ပူဇော်ခြင်းနာမဟိတော်မဟိတမယရီပူဇတိမဟိတော်ပူဇော်တာတပည့်တော်ဟာတပည့်တော်ဆရာကိုလေလက်ညိုးတွေဖြတ်ပြီးတစ်ထောင်နဲ့ပူဇော်ခြင်းနာမြတ်စွာဘုရားကတော့အကုသိုလ်လေးရှောင်နဲ့သီလနဲ့ပူဇော်ခြင်းဒါမြင့်တို့ကမြတ်စွာဘုရားကိုသီလနဲ့ပူဇော်တာအမျက်ဆုံးတမာရိနဲ့ပူဇော်တာအမျက်ဆုံးပညာနဲ့ပူဇော်သီလေနတမာတိနာပညာယပူစီပူစီတော်လို့စပယ်ရတယ်လို့စတယ်သီလနဲ့ပူဇော်တာတမာရိနဲ့ပူဇော်တာပညာနဲ့ပူဇော်တာအမျက်ဆုံးအဲအာမိသာပူဇာနဲ့ဓမ္မပူဇာနှစ်ခုရှိတယ်အဲ့တော့ကို तू အတိသွားပြီသူ့ဆရာကို तू ပူဇော်ဖို့လက်ညိုးထဖြတ်တာအခုမြတ်စွာဘုရားတော်မဟေသီသီလခန္ဓာတမာရိခန္ဓာပညာခန္ဓာကိုရှာတာသီလကိုရှာတာတမာရိကိုရှာတာပညာကိုရှာတာသီလတမာရိပညာနဲ့ပူဇော်တာကိုလက်ခံတဲ့ပုဂ္ဂိုလ်မသိပြီတဲ့ဟုတ်ဗျာကောင်းလိုက်တာအနာမြတ်စွာဘုရားရှင်ကိုရမြတ်ကြီးကခရီးဒေသာကြီးကြွမလို့အနာတမင်တတိယရောက်လာမြတ်စွာဘုရားရဲ့တပည့်တော်ဆုံးကတ်လို့တော့မဝါသေးဘူးဗျာဝါကျွတ်ပြီလေသွားတော့မယ်လေစသည်အပြည့်သူမဝါဦးဘာလို့ဝါမဆိုခင်ဒီသစာကြီးကြွမယ်ကြွတန်းဝင်မဲ့သူရှိကြွရတော့ဘာဆိုလာလေးဘာဆိုလာဇန်းလေးဘလို့မှတားမရဘူးကောသလမင်းတားလည်းမရဘူးဝိသကတားလည်းမရဘူးနာရဝေသရီကပြန်လာပြီးတော့မျက်နှာကြီးပုတ်သွိုးပြီးတော့မျက်ခွက်မင်းနဲ့မตาမရနဲ့ထိုင်းနေတယ်ပုံနာဆိုတဲ့ဂျုံမာလေးကဖခင်တထေးကြီးဘာဖြစ်တာလဲနေသားမဟာလူစိတ်ရင်နေရရတယ်ဟိုသမီးကူညီရရှိရင်ကူညီခြင်းလို့ပါတယ်နင်းလို့ဂျုံမာဘာကူညီနိုင်မှာလဲတဲ့သူလူရမနော်ပယောစိတ်လေပယောစိတ်တတ်တိရှိတယ်မှတ်ခဲ့မှတ်ခဲ့အဲ့ဒါဒီမှတ်ခဲ့ချင်းသေးကြီးကိုလောင်ညာကြီးမိတာတဲ့ကြွက်ကလေးကအဆွေတော်သုံးတော်အုပ်စုတဲ့ချင်းသေးမင်းခင်ဗျာတဲ့အဲ့ငါစိတ်တုံနေတာငါမိတာလို့စိတ်တုံနေတာမဟုတ်ပါဘူးတဲ့ကျွန်တော်ဗာမြန်အကူညီပေးနိုင်မလို့လာကြည့်တယ်ပါအောင်မလူကြလက်သေးတော့မရှိတဲ့ကောင်းမများထင်မသေးနဲ့ don't look down anybody သူကလည်းသူရှိတယ်ခင်ဗျာကျွန်တော်အထင်သေးတာကိုတဲ့ဒီလိုကိစ္စမျိုးကကျွန်တော်တို့မှရတာကြိုးကြိုက်နေတာကြွက်လေအဲ့တော့အဲ့ဒီမှာတခါတည်းသူကသူ့လောက်တဲ့ကြိုးလေးကိုကြွက်ကကိုက်ပေးလိုက်တော့အပေါက်လေးဖြစ်ထွက်သွားတော့ဩအေးအေးမင်းပြောတာတဘာဝကြတယ်သိလားကြွက်ကလေးကကိုက်မှအဲ့ဒီခုနကတုန်းကကြိုးတွေကချင်းသေးမရဘူးလေချင်းသေးရကြိုးကြီးလောက်လို့မရဘူးလေအဲအခုလဲပုံနာကြုံမာလေးသွားမလုံနဲ့လေမဟုတ်ပါဘူးတဲ့ဖခင်တထေးကြီးက58ဂရီသောအတပြားကြီးရေထဲမျောသွားတော့လုံးဝစိတ်ပြက်တဲ့အမူအရာမတူဘူးဒီနေ့အမူအရာကဂရေပေါင်းထောင်ချီတောင်းချီဟဲ့အဲ့ဒါတဲ့တန်နေဟာတဲ့မြတ်စွာဘုရားနဲ့တန်ခါတော်ကြီးအနန္တလည်းရှောင်မရဘူးအခုသင်္ကန်းနေယုံထားပြီးခီးကြွားတော့မဲတဲ့ငါတားတာတားမရလို့တဲ့သမီးများတားရရင်ဘာပေးမလဲဟာ
နင်းကဘာမလို့လဲဘုရားပြောလေအကေမြတ်တိုက်ရမင်းကိုတမီးဖြစ်မွေးစားပြီးတော့လေအမွေစားမှုခံနေငါတမီးကျွန်းကလွတ်စေပြီးစေနော်ဂရိတီစေရောက်ရောက်သွားနောက်ကအသာလေးမြတ်စွာဘုရားသင်ငန်းယုံမြတ်စွာဘုရားဘယ်ကြွမလို့လဲတမီးပုံနာရတယ်တိတယ်ရမ်းတာလောင်းတမီးတဲ့တို့ဟိုဥစ္စာလန်းကြွမလို့မြတ်စွာဘုရားဘုရားမြတ်စွာဘုရားနဲ့တန်ဃာတော်များမကြွခင်တမီးဒီတဝရင်းလုံးကို၈ပါးသီလစောက်တည်ပြီးဥပုသ်တင်စောက်တည်ကြပါတယ်။သီလနဲ့တောင်းတာလေ။အနန္တဘုန်းကြီးတွေကိုပြောလိုက်တယ်ပြန်တန်ငန်းယုံဖြတ်လိုက်တော့ကျေးဇူးတရားနဲ့မေးလိုက်သေးတယ်ဟဲ့တဝရင်းလုံးဆိုနင်ကဘာတွေလှူနိုင်မလဲတဲ့။ဘာတွေမှတော့မလှူနိုင်ပါဘူးဘုရားအရှင်ဘုရားတို့သိပါတယ်သူများအိမ်မှာကြွမာလေးပါဘုရားတဲ့။ဒါတပည့်တော်သီလနဲ့ပူဇော်ပါမယ်တဝရင်းလုံး၈ပါးသီလရ90စောက်တည်ပါမယ်။အနန္တဘုန်းကြီးတွေပြောလိုက်တယ်မကြွတော့ဘူး။နာရဘိန္ဒရီတထေးကြီးဟဲ့ဟဲ့ဘာဖြစ်လဲမြတ်စွာဘုရားနဲ့တန်တော်တွေမကြွတော့ဘူးဟင်ကောသလဘယင်ဝိသာခအနာရဘိန္ဒတထေးတွေမျိုးဒီကြုံမာလေးလျှောက်တာရမြတ်စွာဘုရားအဲ့ဒါဘလို့ဖြစ်တာလဲဖေဟာဘာဖြစ်ဘူးလေတဲ့ကြုံမာကြတဲ့စကားကြတော့အရှင်ဘုရားကြုံမာဘာလျှောက်လဲမင်းသိလားဒီတဝါရင်းလုံး၈ပါးသီလစောက်တည်မယ်တရားကျင့်သုံးမတရားနာမယ်ဩပစ္စည်းလေးပါးနဲ့လျှောက်တာကိုအာမိသပူဇာဓမ္မပူဇာနဲ့လျှောက်တာပြီးတော့တမီးရဲ့ကဲမဟာသူဘာသာဆူလာသူဘာသာလို့သမီးလေးကိုပုံနာလေးကိုအနာရင်တထေးရတထေးသမီးဘွဲ့နဲ့မင်းကိုဒီနေ့ငါ့ကိုသမီးအဖြစ်မင်းကိုငါပြီးပြီးတော့တထေးရတို့ပေးပါမယ်ဆိုတော့ခွင်လေးတစ်ခုလောက်တောင်းနေတယ်ဘလောက်ကောင်တော့ဆရာမြတ်စွာဘုရားသာသနာ့ It's a very rare story This is a true story ဘလောက်ကောင်ကြီးလားကဲကဲသမီးတောင်းတော့ကြိုက်တာတောင်းပေးမယ်ဖះပြန်ကြွရင်ပြီးရော၃ရက်ရက်90လုံးဒီနေ့ပဲသမီးကိုဘိတ်ခွနီမာလေးလုတ်ခွင်ပေးပါလားဟာတထေးသမီးမလိုချင်ဘူးကျွန်ဆိုတော့ဘုန်းကြီးတော်ဒီကျွန်းဆိုတော့ကိုရင်ဝင်ရမ်းခံလို့မရဘူးဆိုတော့အဖေလုပ်တဲ့ပုဂ္ဂိုလ်ကအေးကျွန်းပြက်ကနေပြီးတယ်ဆိုတော့မှမြတ်စွာဘုရားတပည့်တော်မှဘိတ်ခွနီမှာဟောဖတ်ဆိုရမ်းတာဖြစ်သွားပြီးသွားပွဲသိတယ်ဒါကိုမြင်တယ်ဆိုဖျားရှင်ရဲ့ညံကိုတို့မသိဘူးဇာနာမိလို့နောဇာနာမိတို့မသိပဲတော့ဖျားရှင်ရဲ့ညံကြီးလို့နာမည်မသိဘူးလေရမ်းတာလောက်အဲ့ဒါပဲဆိုတော့ဩတီလာနဲ့တိလာကိုရှာတဲ့ဖရာတမာတိကိုရှာတဲ့ဖရာပညာကိုရှာတဲ့တိလာနဲ့ပူဇော်ပါ ਈ ဖရာငါ့ကိုကြည်စမ်းလက်ညှိုးမဖြတ်ခိုင်းဘူးတိလာစောက်တီခိုင်းတာဓာကြီးလွတ်ကြခိုင်းတာပန္နရီပါဒဝရုံတိခါပရံတုတ်ခိုင်းတာမလီတတ္တဝါတွေကိုတနာခိုင်းတာဟောကြည်စမ်းဗျာပါဒကိုနိုင်တာမေတ္တာဝိသောနိုင်တာကရုဏာအရတိကိုနိုင်တာမုဒိတာရာဂကိုနိုင်တာဥပေက္ခဟောဆေးလေးပေးတယ်အရင်ဓာလေးပေးလိုက်တယ်ဟောဟာမှန်လိုက်တာရေကြည့်စမ်းရာဂတပါဏပါဏယရာဂကိုပယ်ဖို့အတွက်ဥပေက္ခနှလုံးသွင်းဗျာပါဒတဒေါသကိုပါဏယပယ်ဖို့အတွက်မေတ္တာစေတောဝိမုတ်တိမေတ္တာစိတ်ကိုနှလုံးသွင်းဒါပါပဲမေတ္တာဝိဟိန္တယသူများကိုညှင်းဆဲနှိမ့်ဆက်တဲ့အတွက်ကရုဏာကိုနှလုံးသွင်းကရုဏာစေတောဝိမုတ်တိကရုဏာစိတ်လေးနဲ့ဩနေရတဲ့မပျော်ဘူးကွပြင်းနေတဲ့မုဒိတာတွေပွားကွလိုချင်တတ်မှုများရင်ဥပေက္ခပွားကွအော်မိန်နေလားအရှင်မရရေဒီလောက်ကောင်းမြတ်တဲ့ဆရာတော်ဖခင်မြတ်စွာဘုရားကသောဟံစရိတံမိပါယပါပံမာဝနံပါဖို့အရှင်မရရေဒီလောက်ကြာမှာဘလို့အင်္ဂုလိမာလာရေအကြောင်းဆိုင်မှာလာလို့ရတာလေမင်းမေယောဓာတ်နဲ့မလိုက်ရင်ငါလာလို့မရဘူးရှင်မရဒီလောက်ကြာကြီးဘာမှကမရောက်လာတာလေတပြို့လို့ရှင်မရကြာလာပြီတဲ့ဘာလို့ကမရောက်လာတာလဲတဲ့အကြောင်းဆိုမှာ depends on situation အဲ့ဒါပြောတာအကြောင်းလေးတိုက်ဆိုင်မှာအဲ့ဒီအကြောင်းတရားမှာအမြဲတမ်းမှီပါတယ်မိပါတယ်အကယ်၍အမေမဟုတ်ဘဲနဲ့ကိုအောင်ဆိုရင် तू ကကိုအောင်လိုက်မှာဖះလိုက်မှာမဟုတ်ဘူးလေမနိုင်ဒီဇင်လည်းမဖြစ်တော့ဘူးနားလိုက်ပြီလားမြတ်စွာဘုရားကအခု तू ကမင်းမေုံမင်းဓာတ်နဲ့လိုက်တဲ့နေချာမှာငါလာလို့ရမှာလေအခြားလူတယောက်ကိုလာကိုအောင်ကိုလိုက်တယ်ဆိုရင်မြတ်စွာဘုရားလည်း तू ကဖះကိုခွေးစမကိုအောင်လိုက်မှာဘလူးလိုက်မလဲကိုအောင်မိမကိုလိုက်မှာဒါပဲ तू အမေနဲ့ဖះနဲ့ရှင်တော့မှာအမေရဲ့စာရင်တော့တစိမ့်တက်မယ်လို့လိုက်မှာလေမဟုတ်ရင်ဒီမင်းလူနဲ့ဆိုရင်အဲကိုလာကိုအောင်ဆိုတဲ့လူတယောက်တွေ့တယ်မြတ်စွာဘုရားတွေ့မြတ်စွာဘုရားဂိမှုဆိုင်ပါဦးဒါရှင်မင်းနဲ့ကောသလတို့ဗိမသာရတို့ကိုဝယ်နေတဲ့ဖယားလိုက်လို့ရှိရင်ပြတ်တန်တယ်မဆိုလူတမန်လူရိုက်မှာဘောကွာကြက်ကွာစဉ်းစားလေရက်ကွက်တဲ့လူတယောက်ကရက်ကွက်အုပ်ချုပ်မွေးရိုက်ဆိုအုပ်ချုပ်မွေးမရရဲဘူးလေကဲအုပ်ချုပ်မွေးနဲ့တမရဘလူရိုက်မလဲအုပ်ချုပ်မွေးရိုက်မှာဘောနည်းနည်းငွေရောတာနည်းနည်းတယ်လေဟုတ်လားဟုတ်လားဘာနိုင်မို့နဲ့နှစ်ရက်ကွက်အုပ်ချုပ်မွေးရိုက်ကွာပါလားမသိပါလားပါလားတော်သေးတာဘောသွားเสียรอดยายคันโยยตั้วไม่ลงเนาะเหี่ยวธรรมกุญาลีเปี่ยงนี้หมดตัวจ้ะอุ๊ยเฉยมุสยายกว่า100ล้านเนี่ยยายตําระยายเบยอ่ะมะโลซอซอเมียเนี่ยพยาพยาไล่มาบ่ถ้าเมียเมียไม่ไล่ไม่ใช่งาลาลงไม่อยากกูถ้าเปล่าสิระตังวะตะ
ရှင်မရရဲ့စိရသံဝရမေအကြာကြီးကြာမှရှင်ဘုရားလာတာတော့မင်းမေကိုလိုက်တဲ့နေစောင့်နေတာနားသဘောပေါက်ပြီလားအဲကြာမှဩအေးနည်းနည်းလေးခုနပြောအောင်အင်္ဂုလိမာလမွေးတဲ့နေ့မှာလက်နဲ့တွေအယောင်ထွက်တယ်ဟုတ်တယ်နော်ကုံဒလကေတီဆိုတဲ့ကောင်မလေးနဲ့ညမ်းမဲ့တတုကတထေးကြီးအဲ့ဒါလည်းဘရင်ဆရာပဲသူမွေးတဲ့နေ့တုန်းကလည်းလက်နဲ့တွေအယောင်ထွက်တယ်အဲ့ဒီနှစ်ယောက်ကဒေါသအစွမ်းကြောင့်လက်နဲ့အယောင်ထွက်တာမှတ်ခဲ့နော်ဘာအစွမ်းလဲဒါမင်းလက်နဲ့တွေအယောင်ထွက်တိုင်းတိုင်းမီမပြည့်စည်ဘူးမခဲ့လားလက်နဲ့တွေအယောင်ထွက်တယ်နောက်တယောက်ဇောတိပါလာအရှင်နာကဒေနာမိလိနာနဲ့မိလိနာပညာမိလိနာမင်းကြီးကိုဖြေမဲ့အဲသူတို့မွေးတော့လက်တွေအယောင်ထွက်တယ်ပညာအစွမ်းကြောင့်ထွက်တာဟောကွာသွားကွာသွားပြီတော့ဘီရင်ဆိုတဲ့သဘောနက်ခတ်ဆိုတဲ့သဘောလက္ခဏာဆိုတဲ့သဘောကဆိုဘီရင်ထွက်တာဂဏိတာလို့ခေါ်တယ်ခေါ်တာကိုဖလိတာလို့ခေါ်တယ်ပါဇက်ကခေါ်တာရေရာချီတာကိုတော့တန်ဟိတာလို့ခေါ်တယ်ဂဏိတာထွက်တာတော့တွက်လိုက်ပြီလေအခုအင်္ဂုလိမာလာနဲ့တတုကတထသခိုးကြီးတွေတော့သူတို့ကသခိုးကြီးတွေဖြစ်မယ်မှန်သွားတယ်ဟိုမှာနာဂသေနနဲ့ဇောတိပါလာသူတို့ကြတော့ဟာတဆရာအဲ့မပြောဘူးလက်နဲ့တွေအယောင်ထွက်တယ်မပူပါနဲ့တဲ့ကျွန်တော်အိမ်ကသားလေးမွေးတာတဲ့ तू ကဟာဒီတလောကလုံးပညာအယောင်နေပေးမှာတဲ့ဟောဇောတိပါလာတို့မာခေါ်ဝင်တာဆက်နာအရှင်နာကသိန်းနာဂသေနသူတို့သားလေးမွေးတဲ့ခါမှာလက်နဲ့တွေအယောင်ထွက်တယ်ဇောတိကတထေးမွေးတဲ့ခါမှာလက်နဲ့တွေအယောင်ထွက်တယ်အဲ့ဒါပုံညအစွမ်းကြောင့်ဒါဖြင့်ဒေါသအစွမ်းကြောင့်လည်းလက်နဲ့တွေအယောင်ထွက်တတ်ပါတယ်ပုံညကောင်းမှုအစွမ်းကြောင့်လည်းလက်နဲ့တွေအယောင်ထွက်တတ်ပါတယ်ပညာအစွမ်းကြောင့်လည်းလက်နဲ့တွေအယောင်ထွက်တတ်ပါတယ်ဒါဖြင့်ဘေးရင်ဟောဖို့အတွက်ခက်သွားပြီနော်ဟုတ်ပြီနော်ဒါပဲဟိုဖက်ပင်ဆရာတော်ဘုရားဘေးရင်ကျွမ်းကျင်အခုခက်ကောက်အဖေပြောတာပါဖေကဘေးရင်တွေပို့ချတော့ဦးစင်းနေဖုန်းကြီးနေလာလာဘေးရင်ဟောတော့ तू ကဇလန်းလေးတွေဝတ္ထုတွေပြုတ်ပြပြတယ်ဥသမရကျွန်တော်ကငငယ်လေးကိုလဲလိုက်ဘေးရင်လိုက်ပို့ဦးစင်းနေအပား60လောက်အဲ့ဒါအပား60လောက်80 80လောက်အဖေကဘေးရင်နေသင်ပေးအိမ်မှာအဲတရားသင်ပေးတော့6ပါးပဲလာဟိုဖုန်းကြီးများလေတရားသင်ပေးတော့6ပါးပဲလာအဟောဆရာကောင်းတရားလာဆရာလေးဦးသမရရှိကတရားလေးဟောဖို့ဟောနေလေးပါဝိပဿနာလာလက်သင်တော့6ပါးလာတယ်ဘေးရင်ကျတော့60ကျတော့လာအဟောဆရာကောင်းတာနော်အဟောဆရာကောင်းတာပြောတာပါအဲ့ဒါမှာဆရာတော်ကဘုရင်ရဲ့ပုံတော်ကြီးဘုရင်ရဲ့ပုံတော်ကြီးဘေးနားမှာတဲလေးလာထိုးကြောက်ဖုံးကြီးကြောင်းနေဆိုတော့ပုံတော်ကြီးကသူ့ရဲ့ဘေးနားဟဲ့အဲ့ဒါအဲ့ဖုံးကြီးဘာလုပ်တာလဲဘေးရင်ဟောမလို့တော်တော်ပေါ်တဲ့ဖုံးကြီးပဲတဲ့ငါလို့ဘေးရင်ဆရာပန်နေပုံနာပန်နေကြီးရဲ့နေရာမှာဘေးရင်ဟောလို့သူ့ချီဘ ᱹ လူသွားဟောဘ ᱹ လူသွားမေးမလဲတဲ့ဘာမေးမမေးလားဒါတော့အကြော်မွန်နားမှာလာပြီးတော့လေလာတော့တုံးတဲ့ဖုန်ကြီးဒီမနေ့ကသွားကြောင်းဆောက်တယ်ပြီးတော့ကြောင်းဆောက်တော့တဲ့ဘေးရင်လာဟောတယ်ပြီးသွားတယ်တလားလောက်ကြတော့အဲတဲလေးကနေတုံမိုးလေးဖြစ်သွားတယ်သူတပြီဟေးဟိုဖုန်ကြီးကဘယ်လိုလဲအခြေအနေကောင်းတယ်ဗျာတဲ့ဖုန်ကြီးကတဲလေးကနေကိုတုံမိုးလေးအေးပါလေဒီလောက်တော့ဖြစ်မှာပေါ့ကွာလူတွေကလည်းခတ်ကြောင်ကြောင်နေပေါ့ကွာဥစားလန်းလူတွေလူပေါ့လှိုင်မြို့နေရလူတွေတိတ်မကြောင်တော့တိုက်ကလေးဖြစ်လာဟာနည်းနည်းများသွားပြီကွာတိုက်ကလေးဖြစ်လာဒီပါဒီလောက်ကတော့ကွာသူလည်းသူ့ခေသူ့ခါပေါ့ကွာတော့ချက်သူကပြတ်တက်တော့ကြောင်ကြီးဖြစ်သွားတာဟာနည်းနည်းများသွားပြီအဲ့မှာအဲ့ဒီပုံနာကြီးကိုယ်တိုင်ဆင်းပြီးတော့ဘာဒီများဟောလို့အောင်မြင်လာလဲတနေ့အတွင်းတနေ့အတွင်းမှာပြတ်တက်ကြီးလို့ကြောက်ကြီးဆောက်လို့သူကသွားပြီးတော့ကိုရင်လေးတစ်ပါးရှိတယ်ကိုရင်နဲ့ရှင်များလို့ဆရာတော်ဂျိမ့်နေတယ်ဗျာတဲ့တပိတော့နည်းနည်းလေးပြကြမှာတဲ့အဲ့နဲ့ဆရာတော်နောက်သွားပြီးတော့ခြေတော့ဆရာတော်ကဒုက္ခလေးဖုံပေးပြီးတော့သင်္ကန်းကိုခြေတော့လေးဖုံတော့ခြေတော့လေးဖြတ်ဆိုလှမ်းပြီးတော့ခြေတော့ခြေလက္ခဏာပါရလက္ခဏာခြေလက္ခဏာလေးကိုဘယ်နေ့မွေးတယ်ဘဏ္ဍာကြီးဆိုတော့ချက်ချင်းသိတယ်ပုံနာကြီးကအဲ့ဒီလက္ခဏာလေးဘယ်ရင်တွက်ပြီးတော့ဇာတာလေးဖွဲ့ပြီးတော့အရှင်များတို့ဘုန်းကြီးနိုးလို့ရှိရင်တပည့်တော်ရဲ့ဇာတာလေးကိုစစ်ပေးပါလို့ပုံနာကြီးတယောက်လာတယ်ပြောပါဆိုလို့အဲ့ဒါလေးကိုဒီလက်ဖိပံလေးနဲ့ဖိထားပေးလိုက်တယ်ဆရာတော်နေကင်းကြတဏ္ဍာရောက်ကြတော့နိုးလာတယ်ကိုရင်ဘဲတယ်လာတယ်ဒီနေ့ဘယ်သူမှမလာဘူးခင်ဗျာတဲ့ပုံတော်ကြီးတယောက်တော့လာတယ်ဟုတ်လားတဲ့ဘာပြောသွားလဲဆိုတော့ဆရာတော်ဘုရားတဲ့သူ့ဇာတာလေးစစ်ပေးပါဆိုပြီးတော့တင်သွားတယ်ဆိုတော့လှမ်းကြည့်လိုက်တဲ့ခါကျတော့ဩဆရာတော်ရဲ့မွေးနေ့မွေးရဲ့အကုန်သိတယ်ဘယ်နိုင်မလို့ဟောသူကငါ့ကိုပညာဆန်းသွားတာ။အဲ့တော့ဆရာတော်ရဲ့ခြေတော့ကလက်တွေကဘယ်လိုမှမမေးဘဲနဲ့သိတယ်ပြောကြင်တာ။ကိုရင်လေးတဲ့သူ့ဘယ်နေကပြန်သွားလဲမင်းဒီပစီပဲလဲပဲမလဲရသေးဘူးခင်ဗျာတဲ့ဒီနေရာပဲဆိုတော့ဆရာတော်ကြည့်ပြီးတော့အဲ့ဒီသူ့ရဲ့ခြေရာကြည့်တော့ဇာတာဖွဲ့လို့ပြန်ထိုးထားတယ်။ညနေကျတော့အဲ့ပုံတိုင်းရဲ့လာတယ်။ဆရာတော်ဘုရားတဲ့တပည့်တော်ဇာတာဟောပြီးပြီလားဖေဟာတဲ့
ဩဘရုဇာတာမှမသိဘူးတဲ့ဇာတာဆောင်တော့ဆိုတော့အဲ့ဒါခမရဟာလာပြန်ကြည့်တယ်မလို့ပြန်ကြည့်တော့မဘယ်နေမွေးတယ်ဆိုတော့မှဩခြေလက္ခဏာကိုမကြည့်ပါရလက္ခဏာမကြည့်ပဲနဲ့ခြေရာလေးကြည့်ပြီးတော့မှပြောနိုင်တဲ့ဆရာတော်ပဲဆိုတော့ထိုင်ကြတော့တာအရှင်မယားတပည့်တော်ကဘယင်ဘိသိက်ဆရာပုံနေတော်ကြီးဒီနေရာမှာကြောင်းလာဆောက်တာမမားမမားမမားဘူးလားတဲ့မမားဘူးတဲ့မင်းကျတော့တထောင်လောက်နဲ့သွားမယ်တဲ့ငါကဥစားလန်းလို့နေရတယ်ဆိုငါ့ကို50တရာနဲ့မင်းကလူတယောက်တထောင်ငါလူ10ယောက်တထောင်လေဗယ်ကျတယ်တဲ့သူဆင်းရဲသားအများစုကြည့်လိုက်တဲ့အခါမှာသူတို့ငါ5ရက်10နဲ့ဟောပေးတာတဲ့အဲ့ဒီနဲ့ကြောင်းကြီးဆောက်တာဟာအရှင်မယားအဟောနဲ့အပြောနဲ့တွက်တာနဲ့ဘယ်ဟာပူကောင်းနေလဲတဲ့ခဏနေဦးမော့ကွာအဲ့ဒီချိန်မှာမိမနှစ်ယောက်ကြောင်းနဲ့ရေးလာခတ်မှမိမနှစ်ယောက်ကြောင်းနဲ့ရေးလာခတ်တယ်တဲ့ကျောင်းနဲ့ရေလက်ခန့်နဲ့နှံ့ကြည့်တော့ဟဲ့ဘယင်းဆရာပုံနာကြီးလည်းရောက်နေတယ်ဆရာတော်ဘုရားဥကောဟိုဖက်ဘယင်းဆရာတော်ဘုရားလည်းရှိနေတယ်ဘေးရင်မင်းရင်ကောင်းမလားလို့အပြောမှာခွတ်ဆိုရေဦးကြကွဲတော့ရေဦးကြကွဲတော့ကျောင်းအဲ့မိမနှစ်ယောက်ကျောင်းမတက်လာခင်ဗျပုံနာကြီးအရင်ခေါ်ပါဟဲ့ကလေးမားတဲ့မင်းယောက်ျားခီးထွက်သွားတော့လားဟုတ်ပါတယ်မင်းယောက်ျားမလာတာပြန်မပြန်လာနှစ်ချီသွားပြီမှန်ပါတယ်အေးမင်းယောက်ျားဆုံးသွားပြီကောင်မလေးကငိုတော့သူပေါ်လိုက်အဲ့ဒီခါလဲကြာကျော်ဆရာတော်ဆိုတော့တမီးတဲ့မင်းယောက်ျားဘာတွေကြိုက်လဲတဲ့တပီးတော်မယောက်ျားငဖယ်ချစ်ချီကြိုက်တယ်ဗျာတဲ့ကစွန်းရတူစရာငဖယ်ချစ်လေးဝယ်ပြီးတော့ကစွန်းရတူစရာငပိနဲ့ပြင်ထားတယ်ညနေ6နာရီအိမ်ရောက်လိမ့်မယ်ဇလန်ပြပြပြသွားအဲ့ဒီမှာလည်းကောင်းနှစ်ယောက်ပြန်သွားပြန်သွားတာပုံနာကြီးတို့လင်ပုံနာကြီးနဲ့ဆရာတော်ဆွေးနွေးတုံပါတယ်အဲ့ဒီသူ့ယောက်ျားပြန်လာပြီးတော့ဆရာတော်လာကြတော့ဆရာတော်ကမှန်သွားတယ်ပေါ့အဲ့ဒီမှာပုံနာတော်ကမေးတယ်ဘလူကြောင့်လဲတဲ့အရှင်မယားရေဦးဆိုတာသူ့ခေါင်းပေါ်ရှိတာလေဖေကခေါင်းပေါ်ရှိတာကို့လင်လေဖေကအဲ့ဒီရေဦးကအောက်ကျကွဲသွားတဲ့ခါမှာဒါကွဲကွာသွားတာသေတာပေါ်တဲ့မှန်နေတဲ့အေးငါကတော့အဲ့လိုမယူဘူးကွာတဲ့ရေဦးကခေါင်းပေါ်ရှိတာသူ့ယောက်ျားအဲ့ဒီအိုးစီမြေအိုးကွာတဲ့မြေကြီးကလာတယ်တဲ့မြေကြီးကလာတဲ့အိုးကခေါင်းပေါ်နေအောက်ပြန်ကျတာပြောမြေကြီးမြေကြီးပြန်ပေါင်းတာတဲ့ပြီးတော့ကျကွဲတဲ့အိုးကရေဦးဖြစ်ချင်းကြောင့်ပတ်စံနေရှိပြီးတော့အိုးအပြည့်နဲ့ပတ်စံအပြည့်နဲ့ပြန်လာမယ်ရင်းချမ်းလာမလို့နမိတ်ယူတယ်ဆိုင်ဆက်ယူတဲ့ဆရာဝန်မူတီတော့ပြောင်းသွားတာဆိုတော့ဘယ်အရာကိုဘေးရင်ယူမှလဲလို့ခေါ်တဲ့သူကပြောင်းသွားပြီလေအော်ကြည့်လေကိုကဲနှစ်ယောက်လုံးကအမလေးကိုအဖန်ခွက်ကြာခွက်သွားတယ်အမကောင်းဘူးအဲကားတိုက်တော့မယ်ဟောသူမလဲကိုလေမြေဦးကြရေဦးကြာခွက်သွားတယ်ဆရာတော်ကကြာတော့အေးချင်းချင်းပြန်လာမယ်လင်မယားပြန်ပေါင်းမလို့ယူစေတယ်ဟိုဘုတ်ကွာကြာတော့သေမယူစေတယ် why အဲ့ဒါအကေရွေးများဆရာတော်ရှိမရောက်ဖက်နဲ့ပုံနေတော်ကြီးနဲ့ဆိုရင်မင်းတို့ငိုရီဦးမှလေဒါပဲအရင်ကဇလန်းနဲ့ပတ်သက်ပြီးနည်းနည်းလေးပဲပြောလိုက်ပါတယ်ဟုတ်တယ်နော်ကံကဗရဏကြပါတယ်ဆရာခိုင်လို့ရှိကိုနောက်ဆုံးလူတစ်ယောက်ဘေးရင်လာခေါ်တယ်တနေ့ကိုဆိုတော့30ခေါ်တယ်ဆိုရင်နောက်ဆုံးတစ်ယောက်စောင့်အဲ့ဒီလူကသူ့ကိုသူတေမဲလို့သူကသိထားတယ်အဲ့ဒါနဲ့ဆရာခိုင်လို့အိမ်ကိုရောက်လာဆရာတို့ရှီမှာဒီစောင့်ကြီးလည်းရှိပါတယ်အခုတော့ဘယ်လိုလဲမလေ့လာတော့ပါဘူးဆို The language of palm ဆိုတာလက်တည်းရဲ့ဆိုကဘာကျော်ပုပ်ကူတွေအကုန်လုံးခိုင်ရဲ့နောက်ဆုံးရေးသွားတဲ့စောင့်ဆရာရှိတယ်အင်္ဂလိပ်လိုဆိုအဲ့မှာဗာရေးထားတယ်ဆိုတော့အတူကဘင်းလာဟောတော့ဆရာလက္ခဏာလာကြည့်တော့ဆရာတေချာတွက်ပေးလိုက်ပြီးလုံးဝခင်ဗျမသိဘူးဆိုပြီးတော့ဟောပေးတယ်အဲ့ခေါ်စရည်ထိတ်ပြန်သွားတာပြန်နောက်ဆုံးပုံကူဖြစ်ချင်းရောပြီးသွားပြီသူပြန်သွားတော့လမ်းလေးလျှောက်ပြီးထွက်သွားလမ်းမှာကားတိုက်တဲ့သေးသွားပြီတော့မစ္စတာကိုင်ရိုကဆရာကိုင်ရိုကလမ်းလေးလျှောက်လာလူတွေကကားတိုက်တယ်ကားတိုက်တယ်ကွာသေးသေးဆိုဟောဖြစ်တယ်ဆိုတော့သူကသွားကြည့်တော့ခုနသူ့ရှိမှာဘင်းရင်ဟောသွားတယ်ပုံကူဖြစ်နေအဲ့ဒါနဲ့ပဲဟာတဲ့ဒီလူကဘယ်ရလူလဲမသိဘူးဆိုတော့နိုင်ငံသားမှာတော့သူတို့မှာကတ်ကလေးတွေရှိတယ်ဒီခန္ဓာသွေးသူ့ခန္ဓာကိုသိရင်ဘယ်ဟုတ်လှူပါလို့အဲ့လိုမျိုး donation ကတ်လို့ခေါ်တယ်အဲ့ဒါလေးများရှိရောမလားလိပ်စာများရှိလို့ဆိုအဲ့ဒီကဆွဲထွက်တော့ဟာဆရာကြီးကန်လို့ရှိမှဘေးရင်ဟောတော့တာကွာလေလုံးဝမသိဘူးလို့ခေါ်ထားပါလားဆိုတော့အဲ့ဒီအချိန်မှာဆရာကန်ကနောက်ရောက်ဒါနဲ့ပဲသူ့ခေါ်တဲ့လည်းခုနခေါ်တာကြီးမှာ9မိနစ်တောင်မကြာသေးတဲ့ခါမှာဖြတ်ဆိုအဲ့လူရဲ့လက်ကိုကြည့်လိုက်တော့မှသူ့ရဲ့အာယုလေခါကိုလမ်းကြောင်းတစ်ခုကဖြတ်သွားတယ်ဩလက္ခဏာပညာများသည့်ကံကိုမကျော်လွှားနိုင်ပါလားပြည့်ပြည့်စုံသောအရာမဟုတ်ဘူးလို့မစ္စတာကိုင်ရိုလိုဒီနေ့မြန်မာပြည်ကိုင်ရိုရဲ့နီးစနစ်နဲ့ဟောပါလေဆွဲကိုဆရာကိုင်ရိုကိုယ်တိုင်ကလက္ခဏာပညာများသည့်ကံကိုမတားဆီးနိုင်မဟောနိုင်ဘူးလို့ယူဆရဲ့မင်းတို့ကမနေ့တနေ့မှလေ့လာတာလေပြီးသွားပြီလေမူရင်မူရင်ဆရာရဲ့ထုတ်ပတ်ဒီဖတ်လိုက်ဦးအဲ့ဒီကသူကသိသွားပြီခုနကသူ့အိမ်လာတော့မှအဲ့ဒီပုံစံမရှိဘူးလမ်းအလား9မိနစ်မှာတယ်ဟော9မိနစ်တွင်းမှာတယ် within 5 minutes တွင်းမှာလူတွေရဲ့ကံကြမ္မာသည့်ပြောင်းလဲတတ်တယ်ဆိုတာအဲ့ဒီပြောင်းလဲခြင်းကိုလက္ခဏာမလိုက်နိုင်ဘူးလို့သိလိုက်ပြီဘာလို့ချင်ပါသေးလဲအကျွန်တော်ဆရာကိုင်ရိုရဲ့ဤပညာနဲ့ okay okay ဟုတ်တယ်ကိုင်ရိုရဲ့တအုံလုံးကိုမျိုးလိုက်ဦးအဲ့ဆရာကြီးကိုမင်းတို့ဥစားလမ်းကိုပင့်လိုက်ဦးပြီးသွားပြီပြီးသွားပြီလေဒါသူကိုယ်တိုင်ပြောတာပဲတို့ပြောတာမဟုတ်အဲ့မှာသူလက်ကလေးကြည့်တယ်ဩပြီးသွားဟုတ်တယ်နော်အဲ့တော့တ
တမိုင်းတစ်ယောက်လုံးရှိခဲ့ပါတယ်သူ့ရဲ့သူ့သားကိုသူဘေးရင်ဟောလိုက်တယ်ဘယင်ကဘယင်သားအဲ့ဒီဘယင်ရဲ့သားဒီအဲ့ဒီနိုင်ငံတောဝက်လေးတွေတောဝက်ကိုကိုးကွယ်တယ်မင်းကြီးအရှင်မင်းကြီးဖေဟာအရှင်မင်းကြီးရဲ့သားဒီတောဝက်အစွယ်နဲ့သိရပါလိမ့်မယ်ဘနဲ့နဲ့16နှစ်ပြည့်တဲ့နေ့အဲ့ဒီဘေးရင်ဆရာမှောက်အောင်လုပ်မယ်သူဖမ်းတာခင်ဗျပြန်ပြင်ဟောင်းတော့တယ်မဟုတ်ပြင်မဟုတ်ဘာသာသူကကျွန်တော်ဘေးရင်ကိုဆိုတာတဲ့သူ့ကံကြမ္မာကိုကြည့်ပါတယ်အဲ့ဒီမှာတဲ့ဘေးရင်ဆရာတွေနဲ့ပေါင်းပြီးတော့အဲ့ဒီခေါ်လိုက်တဲ့ပညာရှိရဲ့စကားကိုမှားအောင်ဆိုပြီးတော့ဘေးရင်ဆရာတွေလှုပ်အဲ့ဒီကောင်လေးအိမ်ထဲမှာထည့်ထား16နှစ်တိတိတော့အပြင်မထုတ်နဲ့ပြီးသွားပြီပြီးသွားပြီလုံးဝမထုတ်နဲ့16နှစ်ပြည့်မထုတ်မယ်ဘယ်တော့ရလာမလဲမြားတွေနဲ့စောင့်ဒေးတွေနဲ့စောင့်ပြောတာတော့ဝက်အစွဲလို့ပြောတာတော့ဝက်အကောင်လို့ပြောတာမဟုတ်ဘူးအဲ့ဒါနဲ့ပြီးတော့16နှစ်ပြည့်နေကြမှာသူ့သားကိုကဲအေရှိဥပဒေနဲ့ဘင်က16နှစ်ပြည့်တဲ့12နှစ်တိတိမှလို့သူပညာဦးနေရအတိတ်တပောင်သိတဲ့ပညာရှင်ကပြောပါတယ်သူကအဲ့ဒီကံကြမ္မာနဲ့သိဖို့ရှိတယ်အဲ့ဒီမှာခုနကတော့ဘေးရင်ဆရာကြီးကမှားအောင်လုပ်တယ်12နှစ်ပြည့်တဲ့ခါကျတော့ခလေးလေးကအပြင်းအထန်ထွက်လာအလကားဇံဘရင်ရတဲ့ပုဂ္ဂိုလ်ကကန့်ဆိုတော့ဘာကန့်ယုံရမှာလဲအဲ့လိုပြောတဲ့ချိန်မှာမှုန်တိုင်းဒီမှုန်နှင်းလို့ပြီးတော့သူတို့ရဲ့အမှတ်တင်ကြတဲ့ကတော့ဝက်အကောင်ကိုအတုလို့ပြီးတော့အစွဲနဲ့သူရဲ့သူတို့ရဲ့အိမ်ပေါ့ဗျာသူတို့နန်းတော်ပေါ့အဲ့ဒါလဲလိုက်ပြီးတော့လဲဘင်းဆိုင်တယ်ပေါ်ခြင်းပြီးတည်တော့တည်တဲ့အချိန်ကျတော့12နာရီဖြစ်နေတယ်ကံကြမ္မာရဲ့တဘာဝကိုပြောတာဆိုတော့အဲ့ဒီကံကြမ္မာရဲ့တဘာဝတွေဟာဒီကံနေရဒါနဲ့တည်ဖို့အရာကိုပြောင်းလဲလို့တော့ရာခဲတယ်နော်မှတ်ခဲ့ကိုကြီးအာရင်တကအဲ့တော့ဇောတိကပုံညတ်စွမ်းကြောင့်အယောင်တွေထွက်တယ်သောတိပါဠနာကတိနာပညာအစွမ်းကြောင့်အယောင်တွေထွက်တယ်ဟုတ်ပြီနော်ပညာအစွမ်းအယောင်တွေထွက်တယ်အင်္ဂုလိမာလာဒေါသအစွမ်းကြောင့်အယောင်တွေထွက်တယ်အဲ့ဒါနဲ့အင်္ဂုလိမာလာကြီးဘုရားရှင်ရဲ့ဘဝကိုဘိက္ခုဘဝကိုခံယူပြီးတော့မှအော်လူမိုက်နဲ့လူလိမ္မာနဲ့ဘလို့ကွာလဲခုနကပြောပြီလူလိမ္မာတွေရာအဲ့ပြောပါတယ်ကဘာကြီးရတဲ့လူမိုက်တွေကြောင့်ကဘာကြီးရမငြိမ်းမချမ်းဖြစ်တာမဟုတ်ပါဘူးတဲ့ပညာရှိတွေကငြိမ်နေလို့ပါသူတို့တွေကပြောပြောပြဆိုအမှန်တရားနဲ့အမှားတရားဖြစ်တဲ့ခါမှာဆရာတော်ကဆရာတော်မိမရှိနေတယ်ပြောရင်တကယ်သိတယ်ဟာမရှိပါဘူးကွာလို့ပြောပြရမယ်မိုက်တဲ့ကောင်တွေကဆွတ်ဆွဲမယ်မှန်တဲ့သူကပြောပြရမယ်ဆိုအဲ့ဒီမှန်တဲ့ပညာရှိတွေကဘာမှပြောငြိမ်ပေးလိုက်ခြင်းဒီအဲ့ဒီလူမိုက်တွေအားကိုးရများဖြစ်သွားတယ်Set the world suffers a lot. Not because of the violence of the bad people. Kabayiya, dini dhukha di khanzaniya di. Taromiyamiya da dhukha khanzaniya jindi. Lumai du jok maho baare. But, damalu, because of the silence of the good people, lukau niya niyamayam dhukha niyamayam sayi maho kwa. So, karati po ma. Ka chao nong gong dhukha lue thai ni jare. Adi ko, anna, dhukhu ne, thaiswa kong yae da, kwa so yae da. ပင်းရတော့ငါနဲ့မဆိုင်ပါဘူးသူကသူတို့ရန်သူရန်ညဖြစ်လို့ပါအဲ့ဒီတွေကတားရမှာလေအဲ့တော့အဲ့ဒီဒုတိယလူကိုထပ်ပြီးချော့ခွတ်သူချော့တတိယကောင်လည်းသူနဲ့မဆိုင်ပါဘူးပထမအိမ်မီးရှို့လိုက်တယ်သူနဲ့မဆိုင်ပါဘူးဒုတိယအိမ်ထပ်ရှို့တာပေါ့အဲ့ကားတစ်စီးလုံးကအဲ့ဒီကောင်တယောက်တည်းရိုက်သွားတာပြီးတော့မှအေးငါနဲ့မဆိုင်ဘူးပြောရင်တို့လိုလူမိုက်တွေတဲ့သိကောင်းနေတယ်ကားတစ်စီးလုံးရိုက်တယ်ပထမရိုက်တယ်ဒီကောင်ငါဘာလို့မလဲချင်းဝင်ငါနဲ့မဆိုင်ပါဘူးသူတို့ရန်သူချော့ခွတ်တော်တော်တတ်ချော့တစ်စီးလုံးရိုက်သွားတယ်တယောက်တည်းရိုက်သွားဟုတ်ဗျာအဲ့တော့ရောမလို့မှန်လိုက်တဲ့စကားဗျာပြီးလူမိုက်တွေကြောင့်လောကကြီးရဲ့ဒုက္ခခံစားရတာနည်းနည်းပါတဲ့ Sabbath because of the silence of the good people လူကောင်းတွေကငြိမ်းနေတယ်မပြောဘူးကိုယ်နဲ့မဆိုင်ဘူးဆိုပြီးနေတာတွေများလို့အဲ့ဒီကြောင့်မလို့ဒုက္ခကဘာကြီးဒုက္ခရောက်တာများပါတယ်တဲ့ကိုကြီးအင်္ဂလိပ်မာလာကြီးဆိုနေတယ်ဖခင်ရှင်ကတွားတားတယ်လေဩတွားသူ့ဘယင်နဲ့သူပဲအဲအင်္ဂလိပ်မာလာကလည်းဒါဘယောပုံသားကြီးရဲ့သားပဲမြတ်စွာဘုရားကောသလမင်းကြီးကလည်းစက်သား900နဲ့သွားတာပဲသူတို့ချင်းချင်းပဲတရားဝတခိုးတရားဝဘယင်မချကွာကိုယ်နဲ့မဆိုင်ဘူးအဲ့ကိုယ်နဲ့မဆိုင်ဘူးဆိုတဲ့လူတွေကဘာမှမရဘူးဒါ because of silence of the good people the bad people တွေကြောင့် the world suffers a lot ကမ္ဘာလောကကြီးမှာခံစားရမှာ not because of the violence of bad people survival of bad people so အဲ့ဒီလူဆိုးတွေကြောင့်ကျန်တဲ့မှုတွေခံစားရမှာမဟုတ်ဘူးလေလူကောင်းတွေကငြိမ်နေလိုက်တယ် silence of people good people သူကဒီတိုင်းမအေးပါဒါကွာလေကွာဖုန်းကြီးပဲလေမဟုတ်ဘူးလေအဲ့ဒီမားနေတဲ့ຢာတကူဝင်ပြောပြတာပဲငြိမ်နေတာဆိုအများစုအဲ့လိုရှိတယ်ဆရာတော်ငငယ်ကမေတို့နဲ့တွေ့ဆိုခဏခဏဓမြတိုက်ခံတာပေါ့
မမေမမေသေးတယ်အဲ့ဒါအမေကိုလာကြော့တယ်တော်တယ်လားအပေါ်ဝကောင်ကကိုကတော့ငေလို့ပေါ့အပေါ်ဝကောင်ကဝတ္ထုစာအုပ်ဖတ်တယ်တိုင်းစာအုပ်တက်ဖတ်တယ်ဟိုနေနေမှာဟိုခေါင်းနေနေမှာအဲ့ဒီရဲရဲသူရဝဲရသွားတာအခုလောက်ရှိသေးမလားမသိဘူး तू ကဘာမှမလုပ်ဘူးတဘုံကချတော့ကရင်တွေကဖောင်းဖောင်းချထဲပြည်သူတွေရှိကဘာမှမယူသွားဘူးအစိုးရဟိုတုန်းကငွေ3,000ဆိုတော့တော်တော်တိုက်တယ်ဗျာအဲ့ဒီပတ်စံပေါ်ထုတ်လာတာဒေးဒေးရောအဲ့ဒီကိုဘဥပရွှေတဲ့ပိုက်ကြီးရွှေရွှေနဲ့တရုတ်ကြီးဝင်ရမောက်ပြီးတော့ပေးဆိုအကုန်ပတ်စံနေယူသွားတာကရင်လေးတွေမျက်စိရှိတယ်မယ်အဲ့ရဲတွေပြက်တယ်ရဲကဒီကိုတရက်ဖောက်ဒီထွက်သွားငြိမ်းပြီးဟိုတဲ့တဘုံတွေကဆင်းသွားပြီအဲ့ဒီဝိဇာလဝိဇာသံဝိဇာမြဝိဇာအောင်ဝိဇာထွန်းငငယ်တဲ့စီးဘူးလားပိုင်ရှင်ကကိုဘလာတဲ့ဒေးဒေးသားပိုင်ဥပိုင်ပိုင်ရှင်ကသူလည်းဆင်းရဲသွားရှာတယ်အဲ့လိုယောဓမြတိုက်တာတွေတင်းမောမောက်တော့နေယောရင်းယောရင်းနဲ့ကိုဘလာတယ်ဆေတော့ထမင်းတူတူတူစားဘူးတယ်အဲ့တထေးနဲ့ဝိဇာအောင်ဝိဇာလာဝိဇာမြဝိဇာတန်ဝိဇာထုံးတော့ခုနှစ်စီးရောက်ချင်တင်းမောလေးမှတ်မရအဲ့ဒါဒေးဒေးသွားလူတွေသိတယ်ဟောဓမြတိုက်ခဏတိုက်အမေနဲ့သွားဘလူးမှာပါမလို့ညိမ့်တယ်အဲ့ဒါနဲ့အဲ့ကောင်အဲ့လူကလေမျက်စိနဲ့မြင်နေတယ်လက်လက်တို့ရက်တာလာဘူးသူမသိဘူးပေါ့နော်အမေမေးကဲတော့အမေဟဲ့ဒီခရီးကစရတားကြီးရတယ်တားရှာရှိတာတခါများတွေဓမြတွေကပြစ်တော့ဟာသွေးချင်းချင်းနေနေတာမသိဘူးကျောတရားရမယ်လို့မကိုသိတယ်အဲ့ဒါဟောဒီခလေးရဆိုအမေကတော့တောက်နေနိုင်တာပေါ့တနက်ပြစ်တာမြင်မှုညလို့ကြည့်တယ်ခြေစမ်းတွေရွှိခြေစမ်းမေးခြေစမ်းထိုင်းလို့ညီဦးနော်အဲရှာမတက်ထကြည့်တာမမှန်ဘူးပြရွှိရွှိလို့သွားတာသွေးတွေချင်းချင်းနေကုန်တာပြစ်တာတင်အဲ့လိုပြရွှိရွှိနေဟာရှေ့ကထောင်လိုင်းကြီးကအင်းကြီးအဖြူနဲ့ဟာသူ့မသွေးတွေစီးနေတာလားဟာငါမတက်ထကြည့်တာဗျာအဲ့ဒါကြည်စံเนี่ยလေဝင်းน่ะကတ်သွားတာမထီးဘူးလားအဲ့ဒါမီးဟဲမသဘောနေနေအဖေပြန်လာလိမ့်မာမီးဝဲခုမသူတို့ဆင်းသွားပြီလေဟိုတနာပါတော့ရဲကဲဆိုအဲ့ဒါနဲ့အဲ့တော့မိန်းမတစ်ယောက်ကထအော်အမေနဲ့ပါတော့ရှင်းတော့လေယောက်ျားတွေပြည်လို့မဟုတ်မေးချက်တည်အသေးနေရတွေ့လားအဲ့ဒါတော့ silence because of silence of good people အဲ့ဒါနဲ့အမေကအာဘောနဲ့တို့နမနစ်ဆိုတဲ့ဆေးရဒီလှိုင်းလှိုင်းကဟိုဝဆရာဥမောင်ကိုဆိုသူ့ရှေ့ကယူတဲ့နမနစ်အာဘောနဲ့လို့ခေါ်တယ်အဲ့ဆေးရကိုင်းရတဲ့ပါးစပ်တည်းတွေပိတ်ပေးအခုရှင်သွားတယ်ရှင်သွားမလို့သိတယ်ဆိုတော့နောက်တော်တော်ကြာတော့သူကအမေကိုလာတော့မေးစမ်းပြီးလာကြောတယ်ဆရာမကြီးတားကိုကယ်လိုက်တာလေအခုတားတက်ချက်ကြီးဖြစ်သွားပြီရဲချက်ကြီးဘဇက်ကတော့ဒီပြန်ချုပ်ထားတာရှင်သွားတယ်ဗျဒီမိကောင်တော့သိသွားတယ်သူကရှင်သွားတယ်ခိုးလုံးကခက်ကတော့မရဘူးလေအမေကတချို့ကောင်တော့မရတော့ဘဇက်ပောက်သွားတဲ့ကောင်တော့ကိုွင့်ရဲနဲ့ခုနအဲ့နမအဘောနဲ့တိတ်ပေးတော့ဘဇက်ကြီးပြေသွားရှင်သွေးစေးပေါ့ရှင်သွားတယ်ခလေးနဲ့ခလေးနဲ့လာကြောတာမှတ်မိရအဲ့ဒါမျိုးလေဆိုဘယ်ကောင်နဲ့မဆိုင်ဘူးဆိုညင်းနေတယ်။ဟိုမှာလူကဒါမို့လို့အဲ့လိုမိပြီးတော့လေခေါ်တက်တဲ့ဘေးကြောင့်တကင်ကချပြတယ်။ကုံလာရဲတယ်။ခဏခဏကင်နေပြစ်တယ်။နောက်ဆုံးကတော့အသက်18နှစ်သာ16နှစ်လား။အနောက်ဆုံးတွေ့လိုက်တာ။အဲ့ဒါလည်းဝိဇာအောင်ဓမြတိုက်မအိပ်ဘူး။ဒီတစ်ခါတော့တင်မောသားတွေအကုန်လုံးတွေကဒုတ်တွေထားတယ်အကုန်ယူခဲ့တာ။ဆိုကိုဝင်ဆောင်မိမကြီးကိုကိုဝင်ဆောင်မိမကြီးကိုပြပြမိနဲ့ထိုးပြ။တော်တော်တော်ပောင်းနေမှာစောင်းနေမှာလေလူတယောက်ဆရာစိတ်ထဲတော့နေသိလိုက်တယ်မေးအဲ့ဒါဒညာဒညာတိုက်မလားမသိဘူးဟဲ့နေစောဘာလို့ဆိုခုနမှာလို့ဟိုခြုံထဲမှာလက်နေတံမီးနဲ့ခြံအောင်ချင်ကြိုက်တော့ तू ကခြံအောင်နဲ့အိတ်နေတာဒါမှမဟုတ်ဓမြတွေပဲဒီရွာမဟုတ်ဘူးတင်းမောကတ်ပေးလိုက်တမင်းကသိလို့ကတ်ပေးတယ်အဲ့ဒီရွာတိုက်လို့ကတ်လဲကတ်ပဲဟိုကလုံးတဲ့နဲ့ပြစ်တာဗော3-4ယောက်လဲတေးကြတယ်အဲ့ဒီမှာအဲ့တင်းမောဘောအတက်မှာမိမတော့ယောက်ျားတွေရတင်းမောသားတွေဝိုင်းဓာတ်နဲ့ခုတ်လာအဲ့ကောင်အဲ့ဒီမှာနောက်ကြတော့စုံသွားတော့ခဏခဏကြုံအမေနဲ့သွားဓမြတော့အဲပါပဲဟိုတော့ဒေးဒေးရဲ့ကြိုက်လက်ကြုံတဲ့သွားဟာတန်မအဲပါတခါမှမကြောက်ခဲ့ဘူးကိုတော့ဟိုထကြည့်တာတတနဲ့နဲ့ပြင်တော့ကရင်ကကားပေါ်နဲ့ပြင်တယ်ဝင်နေမှာကမ်းပေါ်ပြင်တယ်ဆိုလို့ဆိုတော့လူစိုးတွေရနိုင်ငံရောက်ကိုမလူမျိုးတယောက်မှရဲတယောက်ထိနေတယ်ဘယ်သူမှကူညီဖို့လည်းငိုတို့လေညိတော့ဒါတင်မောတစ်စင်းလုံးနဲ့နှစ်ထပ်တင်မောတစ်စင်းလုံးမေးကယ်လိုက်ပါဆိုတော့မှ because of the silence good people လူကောင်းတွေကညိနေတယ်ဒီတိုင်းပဲအဲ့လိုငြိမ်းမနေပါနဲ့ကိုနဲ့မဆိုင်ဘူးဆိုရင်မနေပါနဲ့လို့ပြောချင်တာ။ဟောမြတ်စွာဘုရားအဲ့လိုငြိမ်းနေလားမနေဘူး။အင်္ဂုလိမလာကျိုဖြတ်ဆိုကြွလိုက်တယ်ဒါပြောချင်တာ။ဟောအင်္ဂုလိမကဘုန်းကြီးဝတ်လိုက်ပြီ။ဘုန်းကြီးတော့အဲအကောသရမင်းကြီးကအဲ့ဒီလူ900နဲ့ရောက်လာတယ်။ပြီးသွားပြီဘုန်းကြီးဝတ်သွားပြီ။ဟိုတို့လေထိုင်းနေတယ်။ဟိုတို့လေထိုင်းနေတော့ကောသရမင်းကြီးရောက်လာ။မင်းကြီးဘယ်ကလာတာလဲ။အရှင်မယားအလွန်ဆိုးလာတဲ့အင်္ဂုလိမာလာဆိုတာသခိုးကြီးသွားဖမ်းတာဗျာမတွေ့ဘူးဗျာအဲ့ဒါအဲ့ဒီကောင်ဘယ်ကြောင်နဲ့ကတ်နေလဲမသိဘူးသူ့ဖမ်းတာတပိတော့တွေ့ရင်တော့ဒါ7,500နဲ့သူ့ဥသာပါလိမ့်မယ်
မင်းကြီးတဲ့အခုနေမြဲအဲ့ဒီအင်ကုလီမာလာဆိုတဲ့ဘုသူကငငယ်တုန်းကမတွေ့ဘူးလိုက်တာလေအခုနေမြဲအဲ့ဒီအင်ကုလီမာလာဆိုတဲ့ပုဂ္ဂိုလ်ကိုအရှင်မင်းကြီးရဲ့ရှေ့မှာမြားဖုန်းကြီးဝင်တဲ့တွင်ဟာအရှင်မသိကောင်းတာပေါ့ဗျာမဖြစ်နိုင်ဘူးဗျာတော့တတ်နေတဲ့ကောင်အဲ့လိုမြားဖုန်းကြီးတို့တပည့်တော်ဗျာဆွန့်သင်ငန်းကြောင်းစေးလေးတွေသောပစ္စည်းနဲ့လှူဒန်းမှာပေါ့ဗျာတဲ့သိကြလားသိကြတာပေါ့တဲ့အဲ့ဒါအင်ကုလီမာလာပဲဆိုတော့မှအကောင်းကြီးအကြီးဆိုလန့်မှာဘင်းကချွေးတိတိကြတယ်တယောက်တည်းဝမ်းမိုင်ဝမ်းဖြစ်သွားပြီလေတယောက်တည်းဖြစ်သွားအကြီးအကောင်ကြီးကြီးအောင်ဆင်းမြောင်ခုနှစ်စီးအားပါဆိုဘယင်ကိုလက်ညှိုးနဲ့တောက်တောင်သေးတယ်မရှင်မင်းကြီးတဲ့အခု तू ကဘာမှမလုပ်တော့ဘူးတဲ့ကာယကံလည်းယဉ်ကျေးသွားပြီဝစီကံလည်းယဉ်ကျေးသွားပြီမနောကံလည်းယဉ်ကျေးသွားပြီအဲ့လိုယဉ်ကျေးသွားတဲ့ပုဂ္ဂိုလ်ကြီးငါဘုရားနာမှာထိုင်နေတာဖြစ်ခြင်းကြောင့်အရှင်မင်းကြီးကိုဘာအန္တရာယ်မှမပေးတော့ပါဘူးတဲ့အဲ့ဒါဆိုနတ်ဘင်္ဂတပိတပိတော်ရဲ့နန်းတော်ကိုဆွမ်းခံကြွားပါတော်ပြီတဲ့အရက်တကာပဲလှည့်ဆွမ်းခံကြွားတော့မယ်အဲ့ဒီမှာဆွမ်းခံအထွက်မှာညဇောဘုရားကျောင်းနေဆွမ်းခံအထွက်မှာဒီအင်္ဂုလိမာလာဆိုတာအကောင်ကြီးကကြီးတော့ထင်ရှားတယ်လေတို့ရဲ့အဖေတို့ရဲ့အကိုဂဲနေဝိုင်းချတယ်ဟာကောင်းနေသွေးတွေနဲ့ဆွမ်းမစားပဲနဲ့ပြန်လာဆရာတော်ငငယ်ရအခုရှိပါသေးတယ်တောင်းကလာမှာမောင်မောင်စိတ်မောင်းသူရိုက်သွားတယ်ကြီးကြီးသေးနဲ့ကို85 90နာကပ်ပြီအခုရှိသေးတယ်မသေးသေးဘူးမောင်မောင်စိတ်မောင်းနဲ့ကြီးကြီးသေးနဲ့ရိုက်တယ်အဲ့ဒီမှာအင်္ဂုလိမာလာကိုရိုကြီးကမောင်မောင်ဥစိတ်မောင်းကြီးကသူဆုံးကံကြွားလာသူနဲ့တော့အကောင်ကထွားထွားကြီးလေအဲ့ဒါဆုံးကံကြွားလာခါကျကြည်ကြီးသေးကသူ့ရဲ့ကြီးစားပေါ့ဗျာဆွန်းလောင်းမယ်ဆိုပြီးတော့တပိတ်ကလေးတဲ့ဆွန်းလေးလောက်ထဲအဲ့အချိန်မှာတရားကဂဲနဲ့ချတော့ခွတ်ဆိုခေါင်းထိပြီးတော့တပိတ်ကြီးထိပြီးတော့ဆွန်းနေကွဲတော့အဲ့ဆွန်းလုံးလေးတွေကိုကောက်နေတယ်ပေါ့ကိုကြီးမှတ်မိသေးတယ်အဲ့ဒီမှာကြည်ကြီးသေးကဩဟိန္ဒကရဲ့ဆိုးတော့ကလည်းဆိုးလိုက်တာတဲ့သီးခံတော့လည်းခန့်တီဖြစ်တော့လည်းသွေးနဲ့သွေးသံအလေးလေးထမင်းလေးကိုတလုံးချင်းကောက်နေတာပါလားသူကြည်ပြီးမြိတ်လေးကြားတဲ့ပုံလေးအမလေးကောင်းလိုက်တာဆိုအဲ့တော့ဆိုတော့အဲ့ဒါလေးကြည်ပြီးပြန်လာတော့မြတ်စွာဘုရားက तू ဘိနေနသီသင်နလောဟိတေနဂလန္တေနဘိနေနပတ္တေနဝိပါလိတာယသံဃာတိအသင်္ကန်းတွေပြဲတပိတ်တွေကွဲပြီးပြန်လာတယ်အဲ့ဒီမှာမြတ်စွာဘုရားကအဝကနေတွေ့လားအိုးသူကနဲ့သူခန္ဓာလေတို့နဲ့မဆိုင်ပါဘူးလို့အဲ့လိုမနေဘူးပညာရှိဆိုချက်သာအရိဝသေတွံပြမနာအရိဝသေတွံပြမနာမင်းသီခံမင်းလှောက်ထားတာနဲ့ပြန်ခံစားတာနဲ့နည်းနည်းလေးရှိတယ်သူများတထောင်လောက်တတ်ထားတာခုမှတရက်ပဲခေါင်းခွဲသေးတာအဲ့လိုပြောလိုက်တာဘုရားရှင်ကချက်သာအဲ့လိုတော့မပြောဘူးမင်းလူတွေအများကြီးတတ်ထားကွာမင်းတို့ပြန်ချခံဖို့ကွာမပြောမနဲ့ချက်သာတဲ့ကမ္မတဝိပါကေနဒီမင်းလောက်တဲ့ကံရဲ့အကျိုးတရားတည်တွေ့လားဘယ်တော့အန်ဆိုကောင်းလဲမင်းလေသူများကြတော့မင်းတထောင်လောက်ရိုက်ထားတာလေတတ်ထားလေပြန်ခံဖို့ဟဲ့ကောင်မရဲ့ညီတို့တော့မပြောဘူးမင်းလောက်ထားတဲ့ကံကဘူနိဝတ္တန်နိဝတ္တတရာနိဝတ္တတတန်နိနှစ်ပေါင်းရာထောင်တောင်သိန်းနိရယပစ္စယသိမင်းလောက်တဲ့ကံကဟိုကလေးသားခြေတော်မပြောဘူးနော်ကိုအောင်ရဲ့မိမအောင်ဆရာတော်ရိုက်ဆရာတော်ပြန်ရိုက်ခံတယ်မပြောဘူးအရှင်မင်းရိုက်ခဲ့တဲ့အမှုပါလေငရဲကြနိုင်တာပါလို့အဲ့ဒီနှစ်ပေါင်းရာထောင်တောင်သိန်းကြနိုင်တဲ့ငရဲနဲ့စာရင်ဒီနေ့ဆုံးလေးတနက်ငါပြီးခေါင်းခွဲတာတည်တည်လေးပါကွာဟိုသီခံပြောသွားတယ်ဩဆိုပြီးတော့သူတို့အပေါ်မှာလည်းမေတ္တာတရားကိန်းသွားတယ်ဟာနောက်နေ့ခံနဲ့ခြတာပဲတနေသားကြတော့မသိတဲ့အချိန်ပဲအဲကိုအောင်မိမအမလေးကိုအောင်ကလည်းခရီးသွားမကလေးကမမွေးနိုင်ဘူးအဲ့တော့ငါတပိတ်ကလေးနဲ့တနာသွားတယ်သူအဲ့ဒီဟာတွေမသိဘူးလူတွေငိုတာတွေရှိတယ်သူမသိဘူးသူသူများကိုတတ်ဖို့တော့မသိတာမိမတယောက်ခလေးမွေးပြီးတော့ခလေးမွေးရတဲ့ဒုက္ခကပ္ပမူလကဒုက္ခကိုဟောဗျာမိမတွေအဲ့လိုမွေးတာတနာလိုက်တာဘာလို့ကောင်းမပြန်လာမြတ်စွာဘုရားတစ္ဆာသွားဆိုဆိုတော့မှရှာတော့ဟန်ဘဂိနီတစ္ဆာတွေဆိုရည်ရည်အာဒကာကြီးတို့ဒကာကြီးဦးအောင်ရဲ့မိမလားဟုတ်ပါတယ်ဥကောသနာပါကျုပ်လေဟာအဲ့ကောလူသားသမားပဲသွေးဆွနဲ့လက်ကြီးမဟုတ်ဘူးနော်ဘုန်းကြီးကမင်းသူ့ကိုခဲနဲ့ထုတယ်သူဘာမှပြန်မလုပ်ဘူးနော်အရင်အငုံးနေမှလားမဟုတ်တော့ဘူးမနေ့ကလေမင်းလေကိုအောင်ရဲ့အကူကလေမင်းနှစ်တင်နေမင်းခြေထုတ်ရတာခြေထုတ်ကြီးကျွဲသွားတာဟုတ်လားဟုတ်တယ်မြစ်တာတရားတိခိုင်နေဂေါရမဖယားရှင်နဲ့တွေ့ပြီးတော့ဒီကိုတော်ကြီးပုံစံပြောင်းသွားပြီဆေးဝါးလည်းမရှိဘူးလေအိုကြီးလည်းမအထားဘူးလေယောက်ျားလည်းမရှိတော့ကဲကွာပိတ်ကြီးလေဆိုတော့ပိတ်ထိုင်ပြီးတော့မှရတော့ဟန်ပိနိဇာတိယသနာပိဇာနဲ့တင်စားဝါပါပြုတ်လိုက်ပြီအဲ့ဒီပိရေတက်ဖတ်ဝါဆိုခလေးလေးအဲ့လိုអော်ထဲတော့ဟာခလေးမွေးသွားပြီအခလေးမွေးသွားတော့ဒီကိုတော်ကြီးကမေတ္တာတရားကြီးလိုက်တာဆိုပြီးတော့ဆွန့်လေးကတ်တော့နောက်တနေ့ကြတော့လေဗါတယ်လေအာရှင်မြကိုအောင်ရဲ့ဒူမဗျာအာတနေ့တော့ไอ้ကိုဝင်းဆောင်นี่ခလေးမွေးနေไอ้เจ้าမပြန်တော့ဆွန်းစားနောက်ကြကုန်ပြီလေအင်းဦးနေမလားဘယ်လိုဖြစ်လဲခလေးတွေလိုက်မွေးပေးနေလို့အဲ့ဒါဘယ်ရသွားလဲဒါတော့မို့နိသိဏဌာနဒောဝနံတဲ့က
ကဲအဲ့လိုဆိုရင်ဒီမှာကိုအောင်မိမကိုရွတ်တဲ့နေရာရေဆေးအဲ့ဒီရေလေးနဲ့ရေမန်းလေးတိုက်မွေးဟာအိုပီးကွဟာတာဝတ်တိလူတွေများတာအဲ့ဒီကိုကြီးလို့တာဟေးဘလောက်ခလေးမွေးမခက်ဘူးဟေးဥကသနာရှိတယ်မပြီးသွားပြီရေတိုက်အဲ့တော့နေသိန်းဌာနဒေါဝနန်နဲ့အဲ့ဒီထိုင်တဲ့နေရာလေးကိုရေဆေးပြီးတိုက်တော်မှအဲ့ဒီမိမခလေးမွေးတယ်ဟေးဟာတော့ဟောက်တော့အဲ့တော့အင်ကူကြီးယောက်ျားတွေယူအင်ကူကြီးမှလာပရိတ်ရှိတယ်မကြောက်နဲ့ဟုတ်ကဲ့ပါတယ်လေပါတယ်မကြောက်နဲ့မကြောက်နဲ့တော့မြန်မာနိုင်ငံလူကြီးရဲ့နဲနေတာဟုတ်ပြီအဲ့တော့လူကြီးကနဲနေတာလူကြတော့မွေးကိုအောင်ခဏယောက်လေအမွေးအင်းဦးနေမှာလာပေးရှိတယ်အမွေးရမွေးအဲ့ဒါနဲ့မြတ်စွာဘုရားကသွန်အဲ့ဒီတော့မြတ်စွာဘုရားဘာဖြစ်လို့ပရိတ်တွေပေးတယ်လဲဆိုတော့အဲ့ဒီသွန်ကိုအကြောင်းပြုပြီးတော့သူတရားမရဘူးဩငါကကိုအောင်တို့အမျိုးတွေကိုတတ်ခဲ့တာကွာတောင်းကိုအောင်မိမငါ့ကိုခဲနေထူတာကွာအဲ့ဒါတွေပြင်ပြီးတော့မိစ္ဆာဓမ္မယုံတွေပေါ်နေဓမ္မယုံဥပါဒနာခန္ဓာတွေသူနှိမ့်ဆက်အမြတ်စွာဘုရားကဆေးပေးတာမဟုတ်ဘူးအဲ့ဒီဓမ္မယုံဥပါဒနာကဘာလို့ပေါ့သူငါသူများတွေကိုတတ်ခဲ့ကိုကောက်ကိုတတ်ခဲ့တယ်ကိုခတ်တတ်ခဲ့တယ်ကိုကံအာအေဒီဘီတို့ဒါတွေပြန်ပြီးတစ်ထောင်လုံးပြန်ပေါ်နေတော့တရားထုတ်လို့မရဘူးအဲ့တော့မှပေးလေးပြလိုက်တဲ့ခါမှာဆွန်ကောင်းကောင်းလေးဖုံးပေးသွားတော့ဘောဇနာတတ်ပါရရသွားတယ်ဓမ္မသဝနာတတ်ပါရတယ်ဟောဝိမုတိသူကပရိသံဝေဒီအဲ့ဒီမှာယန္နာဖြစ်သွားပြီယန္နာဖြစ်ခန်းလေးရအဲ့ဒီကိုကမိမကိုဆွန်လေးအာရှင်မြတ်ကလေဥက္ကသနာလေးဟဲဥကောသနာမစိုးဘူးတော့ကိုကမိမကိုလေအသာလေးခလေးမွေအောင်လုပ်ပေးခဲ့တာရေလေးတိုက်လိုက်ရေလေးတောက်လိုက်တာတော့နဖူးလေးတောက်လိုက်တာဟုတ်လားဆွန်လေးကပြန်လာပြန်လဲပြန်လာတော့သူကလမ်းမှာလေထဲမှာမြောင်းထဲမှာရေလေးတွေတွေ့ဩနေတိကလေသမားတို့စီဥရကန်ရေကိုနေရင်တမင်ဩရေလေးတွေတွေ့ပြီးတာတခါကြီးဥအောင်အဲ့ဒီရေကအသက်ရှိလားဘယ်ရှိမှလဲအရှင်ဘုရားလဲဘုရားရေပဲအရှင်ဘုရားအသက်ရှိစရာလိုလားအသက်မရှိပဲတော့လည်းပဲအဲ့ဒီချောင်းနေမြောင်းနေကနေလူရရောက်အောင်တွန်းနေတာတွန်းနေတာဗောဖေ။ဩဩရိယန်နေနေဩရိယန်နေဓမ္မယန်နေနိတိကာဥတုကာရဓမ္မယန်နေတေသနံဒါယုံဓမ္မယန်နေတေသကအတ္တနံဓမ္မယန်နေပန္တိတာဒါပါပဲတရား။ဩအသက်မရှိတဲ့ရေတော်မှလူရရောက်နေတာအင်းကိုဟိမ့်တကားမင်းလေမင်းရစိတ်ဝင်ခြင်းရှိတယ်ဘာလို့မင်းနေဗံရအောင်မလုပ်နိုင်ရမှာလဲတစ်ချက်နောက်တနေ့ရသွားတော့အာဥတုကာရံလေးသမားတို့သည်တေဇနံကွေးနေကောက်နေတဲ့မြားကိုဓမ္မယန်ဒီဖြောင်းပြလိုက်ကြဘူးလေးသမားတွေမျက်လုံးလေးမှိတ်ပြီးတော့မီးပေးနေတာတခါကြီးဟောဗာလဲဗျဟိုခမရတို့အဲ့ဒီလေးတွေကလေဟိုပြည့်လိုက်လို့ရှိရင်ဒါဘာလုပ်တာလဲဟာရှင်မြလိုရာရအောင်ဖြောင်းပေးတာလေဗျာကောက်မကောက်အောင်ဗောဗျာအဲ့ဒီဟိုတသားတွေကစိတ်ရှိတာဟာရှင်မြမြားစိတ်ရှိမလားဗျာစိတ်မရှိတော့လဲလူအောင်ရအောင်လုပ်နိုင်နေဖေဗျာဟောစိတ်မရှိတဲ့မြားတော့မှဖြောင်းအောင်လုပ်နိုင်ရင်မင်းဘာလို့ဖြောင်းအောင်လုပ်နိုင်ရမှာလဲနောက်တနေ့ကတော့လက်သမားတွေရေပေါ်ထိုးနေတာဒီတော့မျိုးတက်သားလေးတွေကဒဇင်းလေးတွေနဲ့ကျိုးလေးပြီးတော့ပါရေပေါ်ထိုးနေတာတခါကြီးကရေပေါ်ထိုးတာဗျတစ္ဆကရှင်မဒီပြင်းများတွေကအကောက်တွေကိုရေပေါ်ထိုးရင်ဖြောင်းလားတခါကြီးတို့ဖြောင်းတာပေါ့ဗျာဩတော်ပြီဒီနေ့ပဲအပီးအထုတ်တော့မယ်တစ္ဆကဒဇင်းသမားတို့ဒီဝတ်လက်သမားတို့ဒီဒါတော့ကောက်နေကိုင်းနေသောတက်သားများကိုဓမ္မယန်ဒီဖြောင်းအောင်ရေပေါ်ထိုးနိုင်ကြကုန်ပန္နိတံကြောင်းကျိုးမြင်သည့်ပညာရှိတို့သည်အတဏမိမိစိတ်ကိုဓမ္မယန္တိနိဗ္ဗာန်ရောက်ဖြောင်းအောင်လုပ်နေရကုန်၏လို့အဲ့ဒါလေးပြတပိတ်ကလေးချတရားလေးပတ်ဖြတ်စို့သီလပြည့်စုံနေတဲ့စုပိုင်ဘောဇင်တိုင်းသည့်လိုကြပြီတတိတံပစင်စိတ်ဉဏ်ဝန်းလောက်ကိုကိုဖြောင်းမှတတိကလည်းပေါ်လက်ဥပါဒနာခံရုပ်နဲ့နံကိုအဲ့ဒီမှာပေါ်လာတဲ့ဥပါဒနာခံတဲ့အိဋ္ဌာဒုက္ခလောက်တာဟောဆုံးမဖုံးမကင်ဖြတ်စို့အရတ်ပြအရတ်တခုရောက်ဘာလဲအဲဝိမုတိတုကပရိသံဝေရီဝိမုတိသူကအရတ္တဘုချင်းသာကိုခံစား၍နေနိုင်ပါပေတော့တည်းဆိုသာရုအေးအဲ့ဒီကြတော့မှယောကျင်ပုဂ္ဂိုလ်သည်ပုပ်ပွေးဝရှေ့တုန်းကပမေစိတ်တော်မေ့လျောက်ရေပစ္စသောနာပမေစရိနောက်တော့မမေ့တော့ပါအရှင်ကဖရာကိုလည်းမေ့ခဲ့ပါသည်တရားကိုလည်းမေ့ခဲ့ပါသည်သံဃာကိုလည်းမေ့ခဲ့ပါသည်သောမန်လောကပပါသတိအဘံဘုဒ္ဓဝဆန္ဒီမှာအရင်တုန်းကအမိုက်တိုက်တွေအဝိဇ္ဇာတွေဒိဋ္ဌိတွေတဏှာတွေနဲ့အဲ့ဒါကတိန်တိုက်တွေလံမင်းကြီးဟူသောမြတ်စွာဘုရားကြီးဟူသောမြတ်စွာဘုရားကြီးဟူသောအဲ့ဒီတိန်တွေကိုလေလေးနဲ့လွတ်လိုက်တာ။ဩသူ့ရဲ့မနောဝိညာဉ်တဲ့ဆိုတဲ့မက်ဆိုတဲ့လံမင်းကြီးပေါ်ခဲ့ပါပြီ။ယတပပံကတံကမ္မံကုသလေနပိရိယတိ။ဩတိန်တိုက်ကမကောင်းတဲ့ကံလံမင်းကြီးကကောင်းတဲ့တရားတိန်တိုက်တွေကိုလေမကောင်းတဲ့ကံတွေရဲ့အေးလံမင်းကြီးဆိုတဲ့အရတ္တမဲ့အရတ္တဘုမက်စိတ်ကိုအကုသိုလ်တွေပိတ်ထားတာ။ယတပပံကတံပါကမံကုသလေနပိရိယတိအခုတော့ပြိတ်လိုက်ပြီသောမန်လောကံပပသတိအခုတော့အဘမုတော်ဝဆန္ဒီမှာလမ်းမင်းကြီးထွက်လာပြီဟောယောဟဝေတေရောပိကုယုံနေတိဗုဒ္ဓသာသနေဒီသာဤမေဓမ္မကတံသူနန်တို့တရားရတော့ကြည့်စမ်းရန်သူတွေကိုမြစ်တာအရင်ပို့တာနော်ကြည့်တာ
မင်းငါဤဒိသာယံသူတို့သည်အယက်လေးမျက်နှာမှရှိကုန်သူတတ်ခဲ့တဲ့ယံသူတွေဓမ္မကထန်တရားနာရတရားစကားကိုသူနန်းသူနားထောင်းနိုင်ကြပါစေသူရဟန္တာဖြစ်သွားပြီငါရဲ့ယံသူတွေတရားသူတရားမျက်တွေနားနိုင်ပါစေဒိသာဤမေယုံစံသူဗုဒ္ဓသာသနာငါရဲ့ယံသူတွေမြတ်စွာဘုရားသာသနာမှာလေဒါနကထာသီလကထာသမာဓိကထာတွေအားထုတ်နိုင်ပါစေဟောဒိသာဤမေတေမနုဇပဇံတို့တရားကိုစောင့်တည်နိုင်ကြပါစေငါယံသူတွေတရားတွေ့ကြပါစေသူတော်ကောင်းတွေထံချင့်ကနိုင်ကြပါစေမေငါဤဒိသာယံသူတို့သည်တန်တော်ဓမ္မမေဝဝါရပယနိတရားရှိတဲ့သူတော်ကောင်းတွေဖြစ်ကြပါစေငါမိုက်ခဲ့ပြီးပြီငါလို့မမိုက်ကြပါစေနဲ့အမွဲကောင်းလိုက်တာဒိသာဤမေခန္တီဝါရိနံငါယံသူတွေဘုံမှာခန္တီသီးခံမဲ့အဝိရောဓပတန်တိနံမေတ္တာကိုချီးကျူးတဲ့စကားပြောတယ်ဗျာတရားစောင့်တည်ကြပါစေဟုတ်ဗျာမေတ္တာစကားကိုအကျဉ်းချင်းချီးကျူးတဲ့စကားတွေအခါကနာကြနိုင်ရပါစေဟော तू ကဒေါသတွေကြီးခဲ့တာဖြစ်ချင်းအောင် तू နန်းသူဓမ္မံကာလေနသင်လျော်တဲ့အချိန်နှင်းချိန်နဲ့တရားဝဲကြီးတွေဆောင်ရွက်ပြီးတရားနာကြပါစေတင်စားအဲ့ဒီခန္တီတရားမေတ္တာတရားမေတ္တာဖို့တရားတွေရဲ့နောက်ကိုအနုဝိရိယံတို့အစဉ်လိုက်နိုင်ကြပါစေခန္တီနှလုံးတွေကျင့်သုံးနိုင်ပါစေမေတ္တာနှလုံးတွေကျင့်သုံးနိုင်ပါစေဓမ္မနှလုံးသားတွေနဲ့အစဉ်ကျင့်သုံးနိုင်ကြပါစေဟောဗျာကောင်းလိုက်တယ်ချီးစမ်းအဒန္တကိနေဓမ္မယန္တိအင်ကုသေကတာယိစ။ဟောရှင်ဘယင်းနေရလက်နဲ့တွေနဲ့စင်စရာမြင်းစရာတွေကဟောကျိန်လုံးနေနဲ့နွားဟုဆိုရင်ဆင်ဟုဆိုရင်ချုံးနဲ့မြင်းနေနွားတွေချိန်နဲ့လောက်ရတယ်။အဒန္တေနအသတ်တေနအဟန္တံနောမိတာရိနာမြတ်စွာဘုရားကတော့သီးခံခြင်းတာရိကုန်နဲ့ငါ့ကိုယဉ်ကျေးအောင်လုပ်တာဒုတ်လည်းမဆောင်ဓာလည်းမဆောင်လိုက်ပါလား။ဟာချက်ကောင်းလိုက်တာ။ကောင်းလိုက်တာ။အဟိန္ဒဂောရိမေနမဟိန္ဒကတပုရိသတောငါ့နာမည်ကအဟိန္ဒကအဖေရဗေဒနီးနဲ့မူလကငါအဟိန္ဒကမငင်းစေဘူးတဲ့ဟောဗျာငါ့ကိုမငင်းစေဘူးတဲ့တကယ်တော့ငါငင်းစေတယ်တဲ့ရှင်းတော့မကြိုက်ဘူးတဲ့ငါဖေရပေးတယ်အဟိန္ဒကောဒီပုရိအဟိန္ဒကောဒီမေနမဟိန္ဒကသပုရိသတောကြည်စမ်းပါဦးအဖေကတော့ဗေဒင်ဆရာပုံနာတော်ပုံနေတော်ကြီးဗိသိစေတဲ့ပုဂ္ဂိုလ်ကြီးလူသက်မာတွေတွေ့လို့ငါ့ကိုအဟိန္ဒကလို့ပေးတယ်အဲ့ဒီဗေဒင်မရှိတော့မရှိတော့အခုကြမှာအဇဟံသစ္စာနာမောမိနာနဟိန္သာမိကိဉ္စီနံအခုမြတ်စွာဘုရားနဲ့တွေ့သာသနာသာသနာတွေ့ထေရဝါဒသာသနာတော်အောက်ကိုရောက်မှာအဟိန္တကဆိုနာမည်အစစ်အခုမှ real name the true name ပြပါလေအရင်ကအဖေပေးခဲ့တယ်အဟိန္တကငါလူတွေတတ်တယ်ဟိန္တကအခုကြမှာမြတ်စွာဘုရားသာသနာတွေ့တော်မှာငါကဟိန္တကကနေအဟိန္တကအစစ်ဖြစ်တာသစ္စာနာမစောရဟံပုရိအာသိအင်္ဂုလိမာလောတိဝိတုတောဘုံရှမန်တော်မဟောဂိနာဗုဒ္ဓံတရဏမာဂမသွေးစွန်နဲ့လက်ရှိခဲ့တယ်အင်ဂုရိမာလာလို့ထင်ရှားခဲ့တယ်ကိုးဝယ်ရမဲ့ခဲ့တယ်တန်တရာရင်ရော့မှနင်မျောခြင်းနဲ့မျောခဲ့တယ်ပြီးပြီအခုမြတ်စွာဘုရားဗုဒ္ဓံတရဏမာဂမမြတ်စွာဘုရားကိုကိုးဝယ်စီကဲလဲလို့တန်တရာနင်မျောခြင်းနဲ့လည်းရက်ဆိုင်ခဲ့ပါပြီကိုးဝယ်ရလည်းရှိခဲ့ပါပြီသွေးစွန်နဲ့လက်လည်းမေတ္တာတွေနဲ့ထုံမွန်းခဲ့ပါပြီထုံမွန်းခဲ့ပြီဘဝနဲ့ဒီသမုဟာတာဘဝကဒုက္ခသစ္စာဖြစ်ပြဖြစ်ပြဖြစ်နေတဲ့ဒုက္ခသစ္စာအဲ့ဒီဘဝကိုကြိုးကင်ရတဲ့သမုဝတ္တအဲ့ဒီသမုဝတ္တကြီးကြိုးကင်ရတဲ့နိတိဘဝကိုကြိုးကင်ရတာတဏ္ဍသမုဒယသစ္စာမြင်သွားပြီဘဝကဒုက္ခသစ္စာဖြစ်ပြဖြစ်ပြဒုက္ခသစ္စာအဲ့ဒီရှင်ဘယင်ရဲ့ဆရာဖြစ်ခြင်းနဲ့တက္ကသိုလ်မှာသူများတဲ့တာခြင်းနဲ့အဲ့ဒီတာခြင်းနဲ့ဆိုတဲ့ဖြစ်ခြင်းတဲ့အရာတွေဆန္ဒတွေဟောဘဝဖြစ်ပြဒုက္ခသစ္စာဖြစ်ခြင်းနဲ့တဏ္ဍနိတိကအဲ့ဒီကြိုးကသမုဒယသစ္စာဟုတ်ဗျာတွေ့ပြီတာရိသံကမ္မံကတ္တဝနာအဲဒီသမှုရိယသစ္စာရဲ့နောက်ကိုကောက်ကောက်ပါအောင်လိုက်ခဲ့တဲ့ဖြစ်ပြသံသယံရင်ညွန်မှမျောနေတဲ့ငါဒီလောက်ဆိုးရတဲ့ဗဟုံဒုက္ခိကာမိနံဖယားရှင်နေမြတ်မတွေ့ခဲ့ရင်ဘဝကဘာပေါင်းများစွာခံစားရမယ်ဒုက္ခသစ္စာတရားကိုလှုပ်ပြီးပြီဖုတ်တော့ကမ္မဝိပါကေနအဲ့ဒီကံကြီးနဲ့လည်းတွေ့ပြီးပြီဟာသူများတွေတတ်ပြီးတော့လေအဲ့ဒီတတ်ပုံနာတရားကိုတတ်ပြီးတော့ထမင်းစားအဲ့စာသမယာတွေကကျွေးတွေတင်လိုက်တာတဲ့အနနောဘုံစာမိဒီနေ့ကြတော့အရိအကုသို့ကာမဝိပါကကိလေသာဝတ္တေငြိမ်းတာဖြစ်ခြင်းကြောင့်တိုင်းသားပြည်တွေဆုံးကအနနောဘုံစာမိဘောဇနံအချိန်များစွာအပယ်လားစေတဲ့အကုသို့တွေငြိမ်းသွားလို့ဒီနေ့စားတဲ့ဆုံးကအဲကျွေးကင်းပါတယ်မက်စေတနာနဲ့ဖြစ်တဲ့ဆုံးကိုစားလို့ကျွေးကင်းပါတယ်ဒါကြောင့်အရှင်မယားတို့အရှင်မယားတို့လည်းမှားလိုက်မယ်ပမရံမနုဇန်ဒီဘာလာဒုံမေရီနောစင်နာလူမိုက်တို့ကမေ့လျော်ခြင်းဟောပမာရကိုလက်ကင်တာတဲ့ကာမရတိလိုချင်စရာတွေမှာမွေ့လျော်တယ်
ကာမကာမဂုဏ်တော့မှပျော်နေတယ်ပမာရနဲ့ तू ကဘယ်တော့တန်တရားသွားမလဲအပမာရတရားတတိတရားဘယ်သွားမလဲသာသနာထဲမှာနေမနိဗ္ဗာန်သွားမလဲရှင်မြအဲ့ဒီသွားပါတဲ့မာပမာရမနုယုံစေတဲ့မာကာမရတိတန်တော်ဟောအပမာရံသမေဓာဝီထီပေါလို့ထီလက်မှန်လေးကိုသိမ့်ထားတယ်လို့ပဲတတိတရားလေးကိုသိမ့်ထားပါတဲ့အပမတ်တော့မမေ့မလျော့ပဲနဲ့ဝိပုလံဒုက္ခမမေ့ခြင်းသီလမမေ့တဲ့သမာဓိပညာသီလအဲ့ဒီတရားတွေမှာသီလသိက္ခာသမာဓိသိက္ခာပညာသိက္ခာတွေမှာအပမတရားအပမရတရားနဲ့မမေ့ရင်ဝိပုလံဒုက္ခမြောင်းများစွာသောချမ်းသာကိုပတ်ဘောဓိရောက်ပါလိမ့်မယ်တဲ့ငါလေးအရင်တုန်းကတောထဲမှာအရင်ကြီးတို့ကမူလီဝါပပ္ပရိသုဝါငါတောတွေတောင်းနေဂူဟာလှန်ကောင်းနေမှာနေခဲ့တယ်တဲ့တနည်းမှာတတ်ထတ်တတ်သေးဝအတ္ထာတိဥပ္ပိကမာနသောထိတ်လန့်ခြင်းကြောက်လန့်ခြင်းနဲ့နေနေရတာဒီကနေ့ဒုက္ခသင်ယမိထာယမိဒုက္ခကပ္ပိမိဇီဝိတံဒီနေ့ငါချမ်းသာသွားပြီ So the good people sleep much better at night than the bad people of course the bad people enjoying the waking hour much more အမြဲတမ်းပဲအာနိုးနေတဲ့ကိလေသာတွေနဲ့နိုးပြီးလောဘတွေနဲ့နိုးဒေါသဆန္ဒတွေနဲ့အာအဲ့ဒါတွေနဲ့နေ့စဉ်နိုးနေရတဲ့အိမ်မပျော်ဘူးအိမ်မပျော်သောညတွေအသင်ချေးဒါပဲဒီငါတို့ငယ်ငယ်ရအိမ်မပျော်သောညတွေအသင်ချေးတူတွေ့နေတဲ့ကောင်မလေးမြင်တွေ့နေတဲ့ကောင်မလေးဘယ်စီရောက်နေဆိုအိမ်မပျော်ရင်းညတွေအသင်ချေးဟာမောင်ဆွေနဲ့ရေးတာလေကိုတင်လိုက်အိမ်မပျော်သောညတွေအသင်ချေးဒါဘယ်မှာဘယ်မှာအိတ်ဆေးရှိပါမလဲမင်းတို့ပဲပြောတာလေအိမ်မရောတကောင်ကျော်အိမ်မရချစ်တီလွမ်းဆိုတကောင်ကျော်လည်းအိမ်မရဘဲရမလဲငင်းငင်းတဲ့တရားယဉ်နေမလို့အိမ်မပြောဘူးအိမ်မပြောဘူးအိတ်ဆေးတွေတောက်နေရတယ်အိမ်မပြောဘူးအိမ်မအသိချေအဲဒီမှာလေးပြီ The good people sleeps much better at night than the bad people လူကောင်းတွေကအမြဲတမ်းပဲအိပ်ပျော်ပါတယ်တဲ့သူကံတရားမိချမ်းရသာသာအိပ်ရတယ်တဲ့ဒါဖြင့်ယင်ချမ်းရသာသာအိပ်ရပြီဖြစ်ရင်ငါကလေအဩရိစ္စပုံနာမျိုးမှာဖြစ်တာအဖေလည်းဘယင်ဆရာအမေလည်းတထေးမျိုးသို့တော်သောအစ္စပုတ်တော်သူကရတဓမ္မရာဇာတတ်တော်ဒီကနေ့မြတ်စွာဘုရားရဲ့တားတော်ဖြစ်ခြင်းကြောင့်အေးဝဝအဲ့ရပြီတဲ့ဘာဖြစ်လို့ငါကထာဝရယက်တည်နေတာလဲဘာလို့ပြေးတာလဲမေးပြီဗျာဘာလို့ယက်တာလဲဘာလို့ပြေးတာလဲမေးပြီယက်သူရဲ့ဖွင့်ဆိုချက်လာပါဗျာဒီကုန်းချုပ်ပါပြီအေးဝိတ္တတနောအနာတနောဂௌတံတွာရောသုတံဟုတော်အကမူလံဝရိတ်တွနာပတ်တော်မေအသောခယောပရိစိန်တော်ကြော်လိုက်မယ်ဗုဒ္ဓတာသာသနာကတံဗုဒ္ဓတာသာသနာဟောပရိစိန်တော်ဒုက္ခသစ္စာကိုသိပြီးပြီဒုက္ခရဲ့အကြောင်းသမှုရိယကိုပယ်ပြီးပြီနိရောဓသစ္စာကိုမျက်မှောက်ပြုပြီးမဂ္ဂသစ္စာကိုပွားရပြီးရင်ကတံဗုဒ္ဓတာသာသနာပြုပြီးတာဖြစ်ခြင်းကြောင့်တိတ်သောဝိဇ္ဇာဝိဇ္ဇာသုံးပါးသို့ရောက်တယ်ဝိဒတ္တနောတဏ္ဏကင်းတယ်အနာရဏောဥပါဒအစွဲလည်းမရှိဘူးကုဒ္ဒရတော်အိန္ဒြေတွေလုံးကျုံတဲ့သုတံဝတော်သီလသိက္ခာစောင့်နေတဲ့အကမူလံမကောင်းမှုရဲ့အရင်အဝိဇ္ဇာကိုပယ်ထားတယ်အာသောတရားတွေကုန်တယ်အဲ့ဒါယတ်သူရဲ့ဒါပဲဟောလာပြီလူကြီးမှုဆန္ဒတဏ္ဍာတွေကိုကင်းသွားတယ်ဥပါဒံအစွဲလန်းတွေကင်းတယ်ဘယ်မှာအစ်ဆေးရှိပါမလဲမလို့ရှိမလို့တော့ဘူးကုဒ္ဒရတော်အိန္ဒြေတွေလုံးကျုံတဲ့သုတံဝတော်သီလတွေရှိတယ်အကမူလံတန်တရားရဲ့အရင်မြင်အကုသိုလ်ရဲ့အရင်တွေကိုပယ်နှုတ်ပလိုက်တယ်။ပတ်တော်မင်းအာသဝကင်ကာမသောဘဝသောအာသောတရားတွေကုံရာကိုစိတ်လေးရောက်နေအဲ့ဒါရက်သူပဲတဲ့။အဲ့ဒါတွေမရှိရင်လူချင်းမှုတွေနောက်လိုက်နေတဲ့ပြေးရတယ်။အစွဲလမ်းတွေနောက်ရှိတဲ့ပြေးရတယ်။အိန္ဒိတွေမလုံးညံမှုပြေးနေသူတွေ။သီလမရှိဘူးပြေးနေသူတွေ။တန်တရားရဲ့အစဖြစ်တဲ့အကုသိုလ်ရဲ့အရင်ဖြစ်တဲ့လောဘဒေါသမောဟမရှိဘူး။မလုံနိုင်ဘူး။သူကပြေးနေတယ်။အာသောတရားကာမသောဘဝသောဒိဋ္ဌာသောရှိတယ်ပြေးနေတယ်။တော်ရက်သူနှင့်ပြေးသူများပြေးနေသူများလို့တရားကောင်းစဉ်ပေးခဲ့ပါတယ်အင်ကုဒီမာလတုတ်တံကိုထုံမွန်းပြီးတော့အဲ့ဒါကွက်ကိုရွေးမယ်တို့တွေပြေးနေတာတွေဒီတရားလေးနာပြီးတော့ဩရက်တင်ပြီလို့ရက်သူဖြစ်တင်ပြီလို့ဆိုလို့ကျမတဲ့တောင်ရက်သူနှင့်ပြေးနေသူများလို့တရားကောင်းစဉ်ပြုပြီးအင်ကုဒီမာလတုတ်တံကြီးဒီကိုဥပပါပြီအလုံးသောတရားနာယူတဲ့ဥစ္စာလမိသားစုများသည့်ပြေးနေသူများဘဝမှာအ ਨੇ ဆုံးတော့ဆူလာတော်တာပံတော်တာပံလေးဖြစ်ရင်ခုနှစ်ဘဝရှစ်ဘဝထွက်မှာရက်သူများဖြစ်ပါလိမ့်မယ်။တော့ရက်သူများဖြစ်နိုင်ကြပါစေကုန်တော့တည်း